ပေးစားတဲ့မင်းကလေးကိုယူမလားမင်းအိမ်ကဆင်းမလားဖွာကျွန်တော်ဖွာပေးစားတဲ့မင်းကလေးမယူနိုင်ဘူးဒါဆိုအိမ်ကဆင်းလေမင်းကိုရွေးဖို့လမ်းတစ်ခုပေးထားတာပဲဒါဆိုကျွန်တော်အိမ်ကဆင်းမယ်ပေါ့ဆင်းအခုဆင်းမေကျွန်တော်သားကိုအိမ်ဘဝမှာဆင်းခိုင်းပါလားဟုတ်ပါတယ်မေကြီးရဲ့နွဲ့တူလေးကိုအဲ့လိုထိမရက်ဆက်ပါနဲ့အေးညီတို့မနေနိုင်ညီတို့ပါလိုက်သွားကြငါစကားကိုနားမထောင်ငါအိမ်မှာတွန်းမထားဘူးမေကြီးရဲ့တော်ပါညီပြောမနေစမ်းပါနဲ့တော်စမ်းပါဘယ်နဲ့တော်ငါကတော့မြည်ကလေးတယောက်တည်းဆိုအလိုလိုက်လိုက်ရတာအခု तू ကငါ့ကိုအလိုလိုက်မိုက်စော်ကားဖွာကျွန်တော်မသိတော့မေးပြစေအဖွာဒီကောင်မလေးနဲ့ကျွန်တော်ဘာလို့လက်ထပ်စေချင်နေရလဲကျွန်တော်ဒီကောင်မလေးကိုကြီးမြပါဆိုမှအဖွာအိမ်ပေါ်ခေါ်လာကျွန်တော်အပြစ်ပုံတော့အဖွာရဲ့အပြစ်အမေ तू အမြငါ့ကိုအပြစ်ပုံချနေသေးတယ်ဒီမင်းကလေးကိုမင်းကဘာလို့တော့မုန်းရတာလဲဒီမင်းကလေးမှာမျိုးရိုးဂုံတိတ်ခါအိမ်ဒီအားလုံးပြီးပြည့်စုံနေတာငါကခေါင်းခောက်ပြီးရွေးထတာမင်းဘာမှညင်းစရာရှိလို့လဲရှိတယ်အဲ့လိုအားလုံးပြည့်စုံနေလို့မာနရဲ့စွတ်ကြီးနေတာပေါ့ဖွာရဲ့ဖွာဒီလိုမိန်းကလေးမျိုးကျွန်တော်လုံးဝမယူနိုင်ဘူးတော့ဖွာအမလေးဘယ်တော့မှဒီမင်းကလေးကိုတော့အမြင်ကတ်နေတာလေမင်းအခုလို့ပြောလိုက်တော့ငါမျက်နှာကြီးကဘယ်သွားထားမလဲအခုလိုလုံးဝအေးမှာဖွာရဲ့အဖွာရဲ့မီးဆိုပြီးတနက်ဖမ်းကျင်နေတယ်အများကြီးပဲအခုတော့ခိုင်းလန်နေပြီရောပြက်ရောပြက်ဟေးပြက်ငါ့ကိုသူကဘာပြောသွားတယ်မှတ်တယ်လေဒေါ်စင်ဦးမြင်းမဟုတ်ကဲ့လားတဲ့ဟင်ငါမဆုံးမဘူးဆိုသွယ်ဝိုက်တဲ့မီးနဲ့ငါ့ကိုပြောသွားတာဒီမှာမောင်မင်းကြီးသားငါကလက်နဲ့ရေးရင်မင်းကချီနဲ့ဖြစ်တယ်အဲ့တော့ငါစကားနားမထောင်မနဲ့လှုပ်ချင်ရလှုပ်မယ်ဆိုအိမ်မောအခုစင်းမယ်ဖွာရဲ့ဆင်းမယ်မျိုးတွေကဘာလို့အဲ့လိုဒေါသကြီးနေတာလဲအကိုလည်းအိတ်သေးတာမဟုတ်ဘူးပြီးတော့ဒီကောင်လေးတွေတော့ကြနေဆိုပြီးမောရက်သွားလိုက်မယ်ထားလိုက်စမ်းပါဘာလို့ထားရမှာတော့မနေ့ကလည်းငါသွားပြောမယ်လို့တော့မင်းကတောင်းလို့ငါမပြောလိုက်ရဘူးဒီနေ့လည်းငါစောင့်ကြည့်နေရမလားဆိုပြီးတော့မရဘူးထုံးတဲ့နဲ့မစူးနေတာဘယ်ကပေါက်လို့ပေးစားတွေပြောင်းလာမှမသိပါဘူးကွာခဲပါကိုရဲ့နောက်နေ့မှပြောင်းလာတာဘသူတွေလဲဘရလဲလို့ယူဆုံစမ်းပြီးညညမစူဖို့မြစ်တာရက်ခလိုက်မယ်ဟုတ်ပြီလားအခုတော့ပြောင်းလာတာချင်းအင်းကြီးတွေနဲ့ရံမဖြစ်ပါနဲ့ဟာကလေးကချီဆိုတာရုပ်ရည်ကြည့်ပြီးဆုံးဖြတ်လို့ရတာမဟုတ်ဘူးပြောပုံဆိုပုံနေပုံထိုင်ပုံအကျင့်စရိုက်စဉ်းစားဆင်ခြင်တဲ့ဉာဏ်အဲ့ဒါကိုကြည့်ပြီးဆုံးဖြတ်ရတာဟင်အခုကြည့်လေညရင်မို့ကျစူပူတောင်းညမ်းနေတာသိစားတယ်လုံးဝလူရင်ချင်းမဟုတ်ဘူးကလေးကချီတွေကလေးတွေပဲကိုရဲ့ခွန့်လို့လိုက်ပါငါခွန့်လို့အောင်မယ်ဘယ်တညရှိပြီလဲငါတော့စပ်ပြီးတီးမခံနိုင်ဘူးတခုခုတော့လုံးမရမယ်အခုဘာလို့မလဲဘာလို့ရမလဲဂုံးရှာပြီးနားတဲ့ဂုံးဆိုပြီးအိတ်မလို့လာဟိုဘက်ကတော့ငါတို့အားပေးနေပြီဟုတ်တယ်ရောအေးငါတို့အမှုပညာကိုတော်တော်လေးစားကောင်းဝင်ရတယ်ပြငါတို့ကတော့ဆက်ဆွဲအောင်ဆွဲကွာကဲတော်တော့ကွာဒီနေ့တော့ပဲရက်လိုက်ကြရအောင်သူတို့ပြောတော့ငါဆက်ဆူနေမယ်ဆိုရမ်းကြောက်ပါလိမ့်မယ်ရမ်းကွာမင်းရတယ်ငါတို့ရမ်းတဲ့သူ့ကြောက်ရကြပါအောင်ဟောငါတို့ထပ်ဆွဲမရအောင်ဒီလက်ခတ်ပြင်းပြဆွဲငါစောထုနာနာတော်တော့ငါဆက်ဆူလို့ရတယ်ကွာသူတို့ငါတို့အေးစေးလာတောင်းမှမယ်ဆိုရင်ငါတို့ရက်ပေးလိုက်လို့ရတယ်အခုကသူတို့ကငါတို့အင်မော်တက်ကစပြီးရိုင်းတာသူတို့ရိုင်းနိုင်ငါလိုက်မရိုင်းနိုင်မင်းရတယ်ကွာကြီးကျယ်နေတယ်ဟဲ့ငါတို့ကလူငယ်တွေလွတ်လပ်နေကြတာဒါတော့လူကြီးရမင်းငေါ်တယ်အဲ့လိုမင်းငေါ်ကဘယ်တော့မှသွားမရွှင်နဲ့ငါ့မှားသွားလိမ့်မယ်ငါကလောကကြီးဘယ်တော့မှမရွှင်ဘူးကြည့်ပါတကယ်ကြီးတိတ်နော်ခွေပဲကြည့်တိတ်ပါအဲ့ဆိုလဲတောက်မှန်တယ်နော်ဟာတိုးလိုက်တာကွာရှင်မင်းတောင်းမှန်တာအရန်အောင်တိုးလုံးလုံးပြောနေတာနည်းနည်းမှဖော့ဖော့တဲ့နဲ့လေးတောင်းမှန်ဘလို့တောင်းမှန်မှာလဲဟုတ်မင်းမသိဘူးဆိုရင်ငါဆိုပြီးတော့လိုက်စကျမကဟိုဘက်ချန်ကကိုကြီးရှိမှမသိလို့ဟိုဘက်ဘာကိုကြီးလဲရွယ်ရူလောက်ပဲရှိတဲ့ဟာခေါ်နိုင်မအောင်မင်းကတော့တောင်းမှန်နေရလေဆရာကြီးဆိုလည်းခေါ်မှာပဲကိုကြီးဆိုလည်းခေါ်မှာပဲရှင်နော်မခေါ်နိုင်ပါဘူးဘာလို့ခေါ်မှာအဲ့ဒါဆိုငါမကျေနပ်ဘူးနော်မင်းတို့အိမ်ကလူကြီးကိုလာပြီးတော့ငါတိုင်လိုက်မှာဂျင်းနဲ့ပတ်ပြီးရန်စနေပါလေလို့ဟာရန်မစပါဘူးဟောမမလူရှိမှမသိလို့ပတ်မိတာပေါ့ပြီးတော့အဲ့ဘအိမ်ကိုလူတက်တယ်ပြောင်းလာမှရှင်းမသိပါဘူးရှင်း
တော်ပြီတောင်းလဲတောင်းမှပြီးသွားပြီသွားမယ် ဒီမှာမင်းကမကျင်းတတ်သေးဘူးနော်မင်းနာမည်ပြောပြရင်ပြောပြမပြောပြလို့ကငါခြံကြော်ပြီးလူကြီးကိုလာတိုင်ပါနော်ရှင်းစွာတော့မင်းနာမည်ဖြစ်တော့ပါမင်းနာမည် ခင်လေးရှင်ဆိုတာအတော်ကောက်ပြောတာကလေးမှာပဲမောင်ပင်းကြီးတာ ရှင်းသမောင် ဘာလဲ မင်းကငါနာမည်ဘယ်တော့သိ ဘာလဲပြောနေရလဲမသိပါဘူး မင်းမဲခုနမောင်မင်းကြီးသားလို့ခေါ်လိုက်ပြီးတော့ငါနာမည်ကမောင်မင်းကြီးသားလေ ဟုတ်လို့လားဟုတ်လို့မဟုတ်ပါနဲ့ ဘာလဲမင်းကငါ့ကိုမယုံဘူးလားငါအဖေနာမည်ကဦးမင်းကြီးကမွေးတဲ့သားမောင်မင်းကြီးသားပေါ့ဒါမှမင်းငါ့ကိုမယုံသေးဘူးဆိုမှတ်ပုံနေပြရမယ် ရှောက်ပြောနေတာဟုတ်လို့မဟုတ်ပါနဲ့ရှောက်ပြောမလားကဲတော်ပြီအိမ်ထဲဝင်တော့မယ်ဟုတ်လူကြီးတွေတော့မတိုင်းနဲ့နော်တော်ပြီမောင်မင်းကြီးတိုင်း ညပျက်စီးပန်းကားမှာနော်ဟာအိုင်စီမစီဘတ်ကားပဲစီးမယ် မင်းပုတ်ခဲ့ရတယ်ကွာငါယူထားတယ်မသိ ဘတ်ကားစီးရယူထားလားအဲ့ဒါမင်းပြောချင်တာဘတ်ကားစီးနေတဲ့လူတွေပုံကယူနေပြီကိုရှော့ပေါ်ကိုရမ်းမယ်ဆိုပြီးတော့အိမ်ဘွားဆင်းလာတာပတ်စံများမှဒီကောင်ဟုတ်ပြီဒီကားမယ်နော် ထုံးကြရတယ်လက်ပြရတယ်ဗျာပေါ့နေတာကြောင်လိုက်တာသိလို့လားသွားကြောင် မင်းသိဘူးလား ငါကမသိဘဲနဲ့နှုတ်ဆက်ပါမလားကွာနာမည်လေးတော့သိပြီခင်လေးရှင်တဲ့ ဟာဘယ်လိုသိပါလဲ အေးဘယ်တော့သိရလဲဆိုတော့မနက်ကသူရေလောင်းနေနေငါ့ကိုလာဆန်ကွာအဲ့မှာစပ်သိသွားတာဩ ဘယ်ရလဲကွာ ဟိုဘဝင်ယူကြီးရဲ့တူမလားညီမလားသမီးလားမသိဘူးကွာ ဟင်ငါတို့တော့မပြောဖတ်တာကြာမင်းကဘယ်တော့မှပြောမှာလဲပြော ဟောမင်းတို့ကနေဖင်ထိုးအောင်ထားတာမဟုတ်ဘူးလေအဲ့နေပြီးတော့ကိုပြင်းတဲ့ကိုပဲဟုတ်မယ် မလေးတရားစီစောလေးစားပြီးတော့ဗာလေးစားပြောတယ်လူများနေတိုင်းခါရတယ် ကြည့်ပါမလားဇော်တို့ရမင်းကြည့်တယ်လို့ဒါဒေါ်စိန်ဦးရဲ့ညီငါဝါရှော့မှာအလုံးဝင်လုပ်တယ်ဆိုတော့ဘယ်လို့မှဖြစ်နိုင်ဘူး ဦးလေးမောင်ကျွန်တော်အကြောင်းကျွန်တော်ပြောပြီးသွားပြီလေအခုချိန်မှာကျွန်တော်ဒေါ်စင်ဦးရဲ့ညီမဟုတ်တော့ကိုချောင်းပေါ်ကိုရက်တည်နေတာမှန်လူတယောက်ဖြစ်နေပြီအဲ့တော့အလုပ်ခန့်မှာဦးလေးမောင်ရဲ့ဟိုကျွန်တော်ခိုင်းတာအကုန်လုပ်ပါမယ် မင်းတို့ခက်တော့တာပဲကွာမခက်ပါနဲ့ဦးလေးရာဒီမှာဒီကောင်ကျွန်တော်နားပူတော့လုံနေကြာပြီကျွန်တော်လည်းနားပူမခံနိုင်တော့ဘူးဦးလေးဝါရှော့မှာလုံးမြလဲဒီကောင်တခြားဝါရှော့သွားလုံးပါအဲ့တော့ခက်လိုက်ပါဗျာဟေး ဟုတ်တယ်ဦးလေးတခြားမှာသွားလုံးမဲ့သူဦးလေးစီမှာဆိုရင်တော့ဇော်တို့ကတက်ခိုင်းပါပဲဆိုပြီးတော့ဒီကောင်ခေါ်လာတာကဲဦးလေးမောင်ခိုင်းလိုက်ပါဗျာဒီကောင်ဘယ်လောက်ထိခံနိုင်မလဲဆိုတာကြည့်ရတာပေါ့ ဦးလေးမောင်ကျွန်တော်အလုပ်တစ်ခုရမှာကိုဖြစ်မှာနော်ကျွန်တော်ကကားအကြောင်းဆက်အကြောင်းလည်းနားလေကိုနိုင်ဒီနိုင်ဆိုလည်းရတယ်ဟိုကျွန်တော်ကဘာမှတက်တက်ညာခိုင်းစံမလို့ပါဦးလေးမောင် ကဲတားလို့မရတယ်လုံတော့ဟေးလုံတော့ပြီ ကျေးဇူးကြီးမလားပါဦးလေးမောင်ရဲ့ဟိုကျွန်တော်ခိုင်းစရာရှိရခိုင်းပါနော်ဒေါ်စင်ဦးရဲ့မြည်ဆိုပြီးအားနာပြီးမခိုင်းမဲမနေပါနဲ့ဦးလေးမောင်ကျွန်တော်မခိုင်းဆိုရင်နော်ကျွန်တော်တွေးသမျှမြင်သမျှအလုပ်တွေအကုန်ရှောက်လုပ်ပြင်ပါဟိုပြီးတော့ကျွန်တော်လေအလုပ်ရှင်တွေလို့မဆက်ဆက်လို့ပဲဆက်ဆက်လို့ဟုတ်ပြီ ကဲဟုတ်ပြီကဲမင်းဘယ်နည်းအလုပ်ဆဆင်းမယ်ကြိုက်တဲ့ရက်ကိုဆင်းတော့ ကျွန်တော်ဘယ်နဲ့လို့စဆင်းကောင်းမလဲဆိုတော့ကျွန်တော်ဒီနေ့ပဲလို့စဆင်းပါမယ်ကျွန်တော်မှာအဝတ်စားရေးပါလာဦးလေးမောင်ဟိုကျွန်တော်ကရေဆေးစီထိုးလုပ်မှာဆိုတော့ဒီဝတ်စားလေးနဲ့ဆိုဒီအဆင်ပြေဦးလေးမောင်ဟုတ်ကျွန်တော်လဲလိုက်တော့မယ်နော် ကဲလဲဗျာလဲမင်းဒီလောက်ဆန္ဒရှိနေလဲတော့ ဒီကောင်တကယ်စရိုက်ပဲကွာ အေးကွာဘလို့ဖြစ်လို့ဒေါ်စိန်ဦးမီးဖြစ်နေတာလေတကယ်ပိတ်လေကွာနော် ဘာပဲဖြစ်ပေါ့ကွာလုတ်ချင်ကိုင်းချင်းစိတ်ရှိတဲ့လူကတော့ချီးကျူးရမှာပဲယောက်ျားဆိုတာဒီလိုပဲတောင်ကြပြသက်စီရှိရမယ်မင်းကလေ ဟာဦးလေးကအယူပုံမြောက်လုံနေပြန်ပြီ ဘာယူပုံမျိုးလေဟဲ့ပြောချီးကျူးထိုက်တယ်လို့ချီးကျူးရမှာပဲမင်းတို့လိုစံကုန်မြေလေးမဟုတ်ဘူးနော်လက်ကြောလက်တင်းတာမဟုတ်ဘူး ရမင်းကရှေ့အဲ့လိုမျိုးလေးလုပ်ကြဘာလို့နှစ်ယောက်စံကုန်မြေလေးတွေဖြစ်ကုန် မင်းတို့ကိုเจ้าကိုသိနေပြီးရတယ်တကယ်ချင်းတော့ငါအလုံးနဲ့ကိုင်းနေဖြစ်သွားပြီအဲ့တော့မင်းတို့ပြန်တော့နော်ငါအလုပ်စင်မမင်းတို့လာတွေ့မယ် ဟုတ်တယ် သွားမယ် ထမင်းလျှော့စားမြေပေါ့အောင်လုပ်ပြမယ်ကွာ ကဲမောင်မင်းကြီးကအခုကစပြီးအလုပ်ဆင်းတော့ဟိုမှာကားစီးရှိတာမတွေ့လားအေးအဲ့ဒါစစီးလိုက်နော်မောင်မင်းကြီးကလေးတော့ကြည့်မယ်နော်โอเคကျူးရေကျူး
ဘက်တန်းကလေးကလေးလုံးပုံကြည့်အောင်ဟင်း ဟာလို့ ဟာမီးရှုပ်နေတာလေမီးလောက်ကြီးနေတာမဟုတ်ဘူးတရောက်ကမီးလောက်ကိုဘယ်နဲ့လုံးမလဲတရောက်ကလုံးမီးလောက်တိုက်တွင်းနေလားမသိဘူးဒီကောင်းလေး အခုကလည်းသူ့ချန်နယ်မှိုက်ပြီးရှိတာဘာဖြစ်လဲ အမိုက်မီးရှုပ်တော့မပတ်ရလို့ပြောနေတာပေါ့အဲ့လိုအမိုက်မီးရှုပ်မယ်ဆိုလို့ချင်းဘေးကရေအိုးတွေရေကွက်တွေရေပုံးနဲ့ဆင်းနေအားရတယ်ပြီးလေတင်ကမချိုးပါဘူးဒီအောက်ကိုမီးပွားဆွဲနေဘာမှနားမလဲဘယ်နဲ့တောက်ရမ်းရှုံနေတာမဖြစ်သေးပါဘူးသွားပြောပါပြော ဟုတ်ပြီအတီး哎，高丽，哎，高丽，干嘛呢？干嘛呢？高丽，哪个人？高丽，高丽。哎，你那个公鸡，哎，你哪里瓜？ ဘာဖြစ်လို့လဲကိုကြီးอ่ะကျွန်တော်ကကျွန်တော်ချန်နယ်မှာမိုက်မီးရှိရမယ်ကိုကြီးကဘာဆိုင်လို့လဲ ဟမ်မင်းတို့မစင်မကြီးလောက်တာလေမိတော့ဒီနေတာကြီးမဟုတ်ဘူးအခုသက်အကောင်လုံးလောင်းကောက်လိမ့်မယ် အကောင်လုံးလောင်မရှို့နေရပဲလေကိုကြီးကလည်း ဘာပြောတယ် ဟာဦးမဟုတ်ကိုကြီးအမိုက်ရဲ့အကုန်လုံးလောင်မီးရှို့နေတာလို့ပြောတာ ဒီကမင်းစကားကိုကမပြောနဲ့နော်မင်းတို့တမင်သက်လုံနေမလားမင်းတို့ငားရင်ဘက်ကိုတမင်အညော်ရောက်အညော်တိုက်နေတယ်မလားပြောငါသိတယ် ကိုကြီးအဲ့ဒါကိုကြီးနည်းနည်းဖောင်းသွားပြီနော်ကျွန်တော်ကဘာကိစ္စနဲ့ကိုကြီးအိမ်ဘက်ကိုညှော်တက်ရမှာလဲအဲ့လိုလို့ကျွန်တော်တို့ကဘာအကျိုးရှိသွားမှာမလို့လဲ ရမင်းတို့စစ်တယ်မင်းတို့ပဲသိပါပေါ့မင်းတို့ကလေးခေစိတ်တယ်ကိုမင်းတို့မသိပဲငါမသိဘူး ကိုကြီးစကားပြောဆင်းကျင်နော်ကျွန်တော်ကမိကောင်းဖခင်သားသမီးတယ်ဂလေကချေတရားအောင်မှမပါဘူး ကိုကြီးကျွန်တော်တို့အားလုံးကလူငယ်တွေကြီးပဲလွတ်လွတ်လပ်လပ်နေတယ်လွတ်လွတ်လပ်စားတယ်ဘယ်သူ့မှမစော်ကားဘူးအကိုကြီးကကျွန်တော်တို့ခြံရှိကိုလာပြီးစော်ကားနေတာ အောင်မမင်းရဲ့မြန်ငါ့ကိုပြန်ပြောရဲတယ်ဟဟလားမလောက်လင်းမလောက်စားကောင်က အခုကလည်းစိတ်ကြီးပါမောင်လေးမမလေးဂျားလေးတောင်းမှမှာလေနော်မောင်လေးတို့တောင်းမှတယ်ဒီလားနော်တောင်းမှမှာလေ မဟုတ်အခုလိုပြပြနေပြောကြကျွန်တော်မိတော့ကျွန်တော်ညင်းပေးပါဟုတ်ဗျာလာတဲ့ကွာသောနဲ့မောနဲ့ကျွန်တော်တို့ခြံရှိမှကျွန်တော်တို့ဂရေချလို့ပြောသေးတယ်ကျွန်တော်ကပြန်ပြောမှာပဲဟုတ်အမကကျွန်တော်အားနာပါကျွန်တော်မိဖို့ကျွန်တော်ပြန်ညင်းပေးပါ ကျေးဇူးပါပဲကွယ် မင်းတို့မပြောချင်လို့ကြည်နေကြပြီသိလားညဆိုအတန်သေးတဲ့ညောင်းလဲအော်လားအော်ရဲ့ဂီတာတီလာတီရဲ့အခုမီးရှုပ်လားရှုပ်ရဲ့မင်းတို့ဘောင်းဝင်းကြီးနှောက်ဆွဲမှုနဲ့တရားဆောက်ရတယ်နားလည်လားမင်းတို့ ကိုကြီးအကိုကြီးယူရန်နေရကျွန်တော်ရဲ့ခြံရှင်အကိုကြီးကိုပိုင်တဲ့ကျူလို့မို့အတရေဖြတ်မှုနဲ့တရားစွဲလို့ရဆိုအကိုကြီးသတိထားလိုက်အောင်အောင်မင်းကမြန်ကတော့တခုံးမကြံပြန်တော့လေဟဟလားဟင်ဖုံးပြေကွာတပြေတည်းရှိတယ်မင်းဘာလို့ရှိနေပြောမင်းတို့ခြံတော့ငါမကြောက်ဘူးဂယူလည်းမကြောက်ဘူးနားလည်လားမင်းကမ်းနေစမကွာမင်းတို့တွေ့ဦး ။ရောက်လေကြည်နေငါတို့ကိုခြံစောင်းနေဆိုပြီးပြောသွားရတယ်ဗျာ။ဒါကြီးတော့ဟောသွားတယ် အဲ့လူကြီးသောတာခင်းနေရတယ်ခင်လေးရှင်ကသူ့ရဲ့သမီးလားညီမလားဆိုတော့မေးလိုက်ရအောင် ။ဩမင်း နောက်မှပေးပါကွာမီးကိုညဲတော့တော့ငါတကားပေးလိုက်တော့အော်ဒီချင်းနေရ ခင်ဗျားတို့ရဲ့စင်နာမြစ်တာတွေ service ကောင်းလို့ဒီမှာပဲလာပြီးတော့ခါဟုတ်လုပ်နေရတာမျိုး ကျေးဇူးတင်တယ်ကိုဟုတ်ကြီးရာ ဦးကောင်ကခင်ဗျားဝတ်ရှုံမှာလုပ်လို့လေဟဟလား ဘယ်ဒီလဲကိုဟုတ် ဥမာလေးကြောက်ကားစင်းနေတဲ့ကောင်လေ ဩမောင်မင်းကိုပြောတာလားကိုဟုတ်ကြီးသူ့သိလား မသိပါဘူးဒီကောင်ကျုပ်ထံပြီးအချန်ဆောင်မလုံးမလုံးနေသေးတယ် မဟုတ်ကိုဟုတ်ကြီးလူမားနေပြီ तू ကမောင်မင်းကြီးသား မောင်မင်းကြီးသား ဟုတ်တယ် ဒီကောင်နာမည်မောင်မင်းကြီး မောင် သား မင်းကြီးသား နာမည်လည်းကြီးကြီးကျယ်ကျယ် မောင်မင်းကြီးသားနောက်ပြီးတော့တသေးသားကိုဟုတ်ကြီး ခင်ဗျားလည်းမပြည့်နိုင်တာဗျာ ကိုဖုံးပြည့်ရဲ့တသေးမှနေနေရရတသေးမဟုတ်ဘူးမန္တလေးကတီတီတူတမသိကြီးဒေါ်စိန်ကတုတ်တီတော့မြည်တာ တိတိတူတူမဒင်းကြီးဒေါ်စင်ဥဆိုတာတုတ်ပြီးတယ် အဲ နော်စိတ်တက်ကိုကြီးပိုင်တာ ဟုတ်တယ် စိတ်တို့တင်းတဲ့တောင်းနဲ့ရှိပြီးတော့ချမ်းသာတာ ဟုတ်တယ် သူ့မြည် ဟုတ်တယ် လုံးဝမဖြစ်နိုင်ဘူးခင်ဗျားကိုလာပတ်တာခင်ဗျာခင်ဗျားမယုံနဲ့နော် ကိုဖုံးပြည့်ရဲ့ဒေါ်စိန်မြည်မှဒေါ်စိန်မြည်အစ်စ်ကျုပ်တူရဲ့တငယ်ချင်းတသေးသားပဲနဲ့ဗျာအလုံသမားတွေနဲ့လောက်တာဒိုးတူတူပေါင်းတဲ့ဒီလိုတသေးသားမှုကိုရှားတယ် ရှားတာမဟုတ်ရှိကိုမရှိတာခင်ဗျားသူပြောတဲ့ယုံနေလေခင်ဗျားကိုလာပြီးပတ်နေတယ်လိမ့်နေတာ ကဲကိုဖုံးပြည့်မယုံကျွန်တော်သူနဲ့မိတ်ဆက်ပြီးမယ်ကဲ မလို့မလို့လေဒီကောင်နဲ့ကျုံနေတယ်ကြောက်တဲ့တာမဟုတ်ဘူးတော် ယူသားပါလေကိုဖုံးပြည့်ရဲ့ကျွန်တော်တော်တော်ယူသားတဲ့ကောင်ကျွန်တော်ဆိုင်မှာဟောပြောင်းဆိုရင်လာပြီဟိုမှာ ဆရာကျွန်တော်စင်းနေရကဆရာကားလားစောရင်တော့ဆရာစောင်းနေမှမသိလို့ကျွန်တော်အေးစစ်တိုက်ဆိုဒါလေးကဆရာကားပဲ ဟောမမီကိုဖုံးပြည့်ကငါတို့ရဲ့ဆိုင်ရဲ့ဖောက်တယ်ကြောက်ကိုဖုံးပြည့်လို့ချန်ပီယံနေကြတယ်သူဒေါ်စိန်ဦးရဲ့ညီးဆိုဘာလို့မပြောတာလဲ ဦးလေးမောင်လေပြောစရာမလိုဘူးလေကျွန်တော်ကမောင်မင်းကြီးသားပဲဥစ္စာဆရာကျွန်တော်ရဲ့နာမည်ကမောင်မင်းကြီးသားပါဆရာတော်တော်များများကတော့မောင်မင်းလို့ခေါ်ကြပါဆရာ ခ
ဟဲ့မင်းကဆရာလို့ခေါ်ကြတောင်းရှိဘူးငါမင်းဆရာမဟုတ်ဘူးမင်းဘာဆရာမှမဟုတ်ဘူးနော် မဟုတ်ဘူးလေကိုရဲ့အကိုကဒီ workshop ရဲ့ဖောက်တယ်ဆိုတော့ကျွန်တော် commission နဲ့ကျွန်တော် commission ကိုကျွန်တော်ဆရာလို့ခေါ်တာတကယ်လို့အကိုကမကြိုက်ဘူးဆိုရင် မကြိုက်ဘူးကွာငါမင်းဘာဆရာမှမဟုတ်ဘူးမရမင်းကငါတို့ခြံပြီးခြံတော့မလားဟမ် ဟုတ်ပါရဲ့ကိုကျွန်တော်ကခြံဆောင်ပါလေကို ကဲမောင်မေဒီကြီးကိုမလိန်နဲ့လေ ကျွန်တော်မလိမ္မာဘူးဦးလေးမောင်ရဲ့ကျွန်တော်အဲ့ဒီခြံကိုစောင့်တော့ကျွန်တော်ခြံဆောင်မယ်လေဟုတ်ပါရဲ့ကိုကျွန်တော်ခြံဆောင်ပါ ဟဲ့မင်းကကျွဲနေရလား ဟုတ်ကျွန်တော်မရပါဘူးကိုကျွန်တော်အမှန်တိုင်းကိုပြောပြ ဟုတ်ပါရဲ့ကိုဘုန်းကြီးဒီကောင်မာနကြည့်ရဗျသူ့ဖွားနဲ့စိတ်ကောက်ပြီးတော့သူ့ကြည့်တော့ကောင်ကသူရက်တည်မယ်ဆိုအိမ်မောနေစင်းလာ အိမ်မောကဆင်းလာတော့ဟုတ်ရဲ့လားဗျာအိမ်မောနှိမ့်ချခံရတာဖြစ်မှာပေါ့ဒီကောင်ရုပ်ကစိုးမဲ့တည်မဲ့ရုပ် ဟုတ်ဒါကျွန်တော်ရဲ့ personal ကိစ္စပါအကိုနဲ့မဆိုင်ဘူးခင်ဗျာ ဟာမင်းတကားတဲ့ကြီးတယ်လိုက်လားဟမ်ဒီမှာမင်းတို့လူငယ်တွေကလေလူကြီးတို့အမျိုးမျိုးဆင်းဆင်းအောင်လုပ်မယ်ပြီးအိမ်မောကဆင်းမယ်ချေဦးတည်းရှောက်သွားမယ်အဲ့ဒါဘာဖြစ်လို့လုပ်တာ အိမ်မောကဆင်းနေဆိုတာအယူဆချင်းမတိုက်ဆိုင်တော့ခဏခွဲနေရတယ် လားလာကြီးလေး နောက်ပြီးတော့ကျွန်တော်လုပ်ကိုကျွန်တော်စူးစမ်းပြီးတော့လုပ်နေရပါကျွန်တော်မှရှောက်အောင်မဲ့လမ်းရှိပါကျွန်တော်ရဲ့ရည်မှန်းချက်ကိုကျွန်တော်မြောက်မချင်းရှောက် မင်းရဲ့ရီမန်းချက်ရှိတယ်သူများဝက်ရှော့မှာကားရည်သေးစီတော့မင်းရီမန်းချက်သူများချန်ဆန်တာမင်းရီမန်းချက်ဟဟလားမင်းကြီးပွားအောင်မတိုးတက်အောင်မ ဒီအလုပ်ကတမအာဇီဝါနဲ့လုပ်တဲ့အလုပ်ပါကိုသူများစီကခိုးပြီးဝက်ပြီးဘိန်းချနေရမှာမဟုတ်ပြီးတော့ဒီအလုပ်ကကျွန်တော်ဘွားရဲ့ negative တစ်ခုပါ မင်းစကားတွေကနာမည်လောက်ကြီးကျယ်လိုက်လားမင်းကဆရာပြန်လုပ်နေလားဟဟလားမင်းအလာကြီးပဲကွာ မဟုတ်ပါဘူးအကူကလူငယ်ရောအသက်လုပ်ကြီးအထင်သေးနေလို့ပါလူငယ်ဆိုတာအကိုထင်တယ်လို့ကလေးကချီတွေကြီးပဲမဟုတ်ပါဘူးကိုလန်းကိုပေါ့ကိုချောက်ပေါ့ကိုရက်နေတဲ့လူတွေအများကြီးရှိပါတယ်တချို့တွေဆိုရင်လူကြီးအောင်ပြန်ပြီးလေးစားတဲ့လူတွေအများကြီးရှိပါတယ် ဟုတ်ငါကမင်းကိုပြန်လေးစားအဲ့ဒါပေါ့ဟဟလားအဝေးကြီးကွာစူးစမ်းလိုက်ပါဦး ကျွန်တော်ကအကိုလေးစားခံရဖို့အတွက်ပြောနေရမှာပေါ့အဓိကကိုလေးစားဖို့အရေးကြီးဆုံးပါအရေးကြီးဆုံးကတော့ကိုကလူကြီးဆိုတာလူငယ်လေးစားခံရအောင်နေတတ်ဖို့ကအရေးကြီးပါအဲ့လိုမှမနေတတ်မထိုင်တတ်ဘူးဆိုရင်ရန်အောင်ရှက်ဖို့ကောင်းပါတယ် မင်းကရွေးပြောနေရလားမင်းကဆောင်းပြောနေရလားဟင်မင်းတော်မိုက်ရိုင်းပါလား ကိုဘုန်းကြီးကိုတောင်းပါလားကိုဘုန်းကြီးညာကျွန်တော်တောင်းပါမယ်ကျွန်တော်တောင်းပါရုပ်ကွာဘာရှုပ်ကျွန်တော်တောင်းပါမယ်ကိုဘုန်းကြီးနော် တော်လူဝဝတဲ့ကောင်ခမည်းရှိနေလို့ ဟုတ်ပါဟုတ်ပါကိုဘုန်းကြီးတောင်းပါပါလေဘာရှုပ် ဦးလေးမအဲ့လူကြီးကတော်တော်မလွယ်ရဗျကျွန်တော်ဘာပြောပြောအကောင်းမထင် ကြီးပဲကွာမင်းလည်းဖွင့်လို့ရခံမှာငါလည်းသူ့ကောင်တော်တော်သိခံဖွင့်လို့ရတာပဲ ကျွန်တော်တော်တော်သိခံအောင်ပါပေါ့ဗျာ မင်းကဘာသိခံ ဒီမှာတော့ချောတာမစရာ ငါများလူငယ်တွေလေးစားအောင်နေပါလေးပါလေးနဲ့ဆုံးမနေတာငါ့ကိုအဲ့လိုဆုံးမအောင်ဒင်းတော့ဘာကောင်းတယ်ခို့လို့လဲ ဖဲကောင်လေ ဟိုဘက်ချန်တေးလေးကြပိုးရည်နဲ့တွေ့ခဲ့လို့ခေ ဒေါသရှုံပါကိုလေဘယ်မှာတွေ့ရတာ လေးမုံတော့ဝှရှော့မှာပေါ့ကွာသူများဝှရှော့မှာအဲ့လိုလုပ်သေးတယ်ပြောတဲ့စကားလေကြီးမိုးကြီးနဲ့သူများကောက်ရေဆေးစီထိုးလုံနေတဲ့ကောင်တွေကများ အကိုနဲ့မှတိုက်တိုက်ဆက်ဆက်တွေ့ရတယ်တွေ့မှတွေ့တယ်နော်ဘယ်သူနဲ့တိုက်တိုက်ဆက်ဆက်တွေ့လားကိုရပါဖြစ်နေတယ် ဟိုဘက်ချန်ကအောက်တန်းစားရည်နဲ့တွေ့ခဲ့တာ ဟောချင်ဟာဟုတ်တယ်ရှင်ရှင်ရေဟုတ်တယ်ညီကိုချစ်လာဆိုတော့အိမ်နီးချင်းလေအိမ်နီးချင်း ဘယ်နဲ့ချစ်လာစွာတော့လဲမုံလာစွာတော့မုံလာစွာတော့ဘာတွေပြောနေတာတော့ ဒီလိုရှင်ရှင်ရဲ့ဟိုတနေ့ညရှင်ရှင်မရှိတော့ကိုဘက်ချန်အမိုက်မီးရှူတယ်လေညီကိုသွားရန်တွေ့တယ်ပြဿနာတက်လာတာဒီနေ့လည်းထပ်ဖြစ်လာပြန်ပြီလေညီကိုဒေါသအဝယ်ရတော့မပြောချင်ဟွန်း ငါဒေါသကိုကွဲတာမဟုတ်ဘူးဒီကောင်တွေကလေလူကြီးရဲ့ဆုံးမတာကိုနာခံခြင်းလို့မနာခံခြင်းလို့နဲ့စားခြင်းလို့နောက်ခြင်းလို့နဲ့မလင်းမစားလုပ်နေတာ အော်အကိုရဲ့ကို့သားသမီးမှမဟုတ်တာဘယ်သူကဆုံးမတာခံမလဲပြန်ပြောမှာပေါ့ ဆုံးမလဲဆုံးမတာနာခံမဲရုပ်မဟုတ်ဘူးနော်ပြီးတော့ဒီကောင်ကသူ့ဖွားနဲ့စိတ်ဆိုးပြီးတော့ဟိုဘက်ချံမှာသူ့တငယ်ချင်းနဲ့လာနေတာတဲ့သူ့ဖွားမန္တလေးကဒေါ်စင်ဦးတဲ့အရန်ချမ်းသာတယ်တဲ့ ဒေါ်စိန်ဦးမန္တလေးကဟိုစိန်တတိမိုက်ဒေါ်စိန်ဦးတီတီသူဓမ္မသိင်ကြီးအဲ့ ဟုတ်တယ်မင်းစဉ်းစားကြည့်လေအဲ့ဒါဖြစ်နိုင်မလားလို့ဟင်ဒီလိုတထေးမကြီးရဲ့မြည်ရဲ့အဲ့လိုဝှရှော့မှာအလုံးဝင်လုံးမလားဟင်ဟိုအဲ့ဒါကိုလေးပေါင်းဆိုတဲ့ကောင်ကယုံသေးတယ်ဗျာ ဟိုတကယ်ဒေါ်စိန်မိဖြစ်နေဘယ်နဲ့လုံလဲနည်းနည်းပပလေးသေချာစုံစမ်းပါဦး ဘာမှစုံစမ်းနေကြမလို့ဘူးစုံစမ်းနေပင်မနဲ့ဟုတ်ကုန်မဟုတ်တာ
ဒီကောင်ကကလေးကချစ်တယ်မဟုတ်တော့ဘူးလူလင်လူကောက်ပါဖြစ်နေပြီ နေပါအောင်ကိုကြီးရဲ့ဟိုဘက်ချမ်းကလေချောချောလေးက3ယောက်တောင်ကိုကြီးပြောဘယ်တရားကိုပြောရလဲအရက်ခက်ရှင်းရှင်းလေးတယောက်လား ဟုတ်တယ်အရက်ရှိရှိမန်နေဂျာတင်းနေတဲ့ကောင် အဲ့ဆိုရှင်းရှင်းသိတယ်သူ့နာမည်မောင်မင်းကြီးတာတဲ့ ဟာမောင်မင်းကြီးသားညီရဲ့ဘလို့နာမည်ကိုသိနေရတော့ငါတို့ကမှသိလိုက်တဲ့ဥစ္စာညီတော့ရှင်းညီ ဟာကိုကြီးကလည်းဖြည်းဖြည်းပြောပါဟိုနေ့ကရှင်းရှင်းချမ်းထဲမှာရေတောင်းတော့ကလေသူတို့ချမ်းဘက်ကိုရေဆိုသွားအဲ့နဲ့တောင်းမှန်ရင်လည်းမိတ်စစ်ဖြစ်သွား ဟမ် ကိုကြီးပြောတော့ပေါက်လို့ပဲစားဖို့မပေါက်ပါဘူး ဟာဘာလို့မပေါ့အောင်မလဲရှင်းညီသိတယ်မှမကြသေးဘူးနာမည်လည်းသိပြီးသွားပြီမိတ်လည်းဖွဲ့ပြီးသွားပြီနေသမောင်နေရသီးရုပ်လေးတနာကမကိုနေရတခါလေးဖြစ်ကြပါလားဟာလား ဟာပြစ်မချပါဘူးကိုကြီးကလည်းရှောက်ပြောနေပြန်ပြီရှင်းရှင်းကကိုသိတာကိုမြင်တာကိုပြောပြတာကိုကြီးနဲ့မတွေ့တာရှင်းရှင်းလာပြီးတော့ ဟာနေကိုလည်းလောက်ရဖြစ်တဲ့နေတော့ရောမိတ်ဖွဲ့နေကြလားနေနော်နေသူ့ကိုလုံးဝစကားမပြောပါဘူးဒါပဲ ရှင်းရှင်းစကားပြောမှာမဟုတ်တာအဲ့တော့လည်းသူပဲစကားတွေလာပြောနေတာနောက်လည်းတွေ့စရာအကြောင်းမရှိဘူး အေးနောက်တွေ့လဲစကားပြောတာအကြောင်းရှိဘူးဒီကောင်ကလေမင်းကလေးချောချောမြင်လို့ရှိရင်ဝင်လုံးနေတဲ့မျက်နှာယူကောင်အယူကောင်ဒီမှာနင်သူ့ကိုလုံးဝစကားမပြောနဲ့နော်ပြောလို့ကတော့နေနဲ့ငါနဲ့တွေ့ ပြောစရာရှိတယ် ညကြရင်ခြံထဲမှာမီးချက်ရှိအောင်လို့အဲ့ကြိုပြောထားခြင်းတော့ရှင်းရှင်းကိုကြီးသိရင်ဒေါသထွက်ပြီးစိတ်ဆိုးနေမှာရှင်းတော့လေဘယ်လိုမီးရှို့မှာတော့အာခြံကလူမနေရကြပြီဆိုတော့တောထားနေရပဲအမိုက်တရအများကြီးပဲအဲ့ဒါကြောင့်ရှို့ဒေါသမထွက်အောင်ကြိုပြီးတော့ပြောတာပေါ့အော်မီးရှို့လို့ရှိရင်မီးတက်ကိုကြီးမဖြစ်စေရဘူးလို့ဟိုမီးရှို့လို့ရှိရင်ဟိုးဘက်ကခြံသားမှာကပ်ပြီးတော့ရှို့မှာလို့ဟိုဒီဘက်ကိုလည်းလီးပွင့်မလားဒီစိုက်ပါမယ်လို့ပြောတယ်နော်ရှင် ကိုယ့်ကိုပြောရမှာမဟုတ်ဘူးရှုပ်တယ် ဟိုကိုယ့်ကမပြောရဲဘူးဗျရှင်းရှင်းကကိုကြီးကလူတွေးလို့ရှိရင်လေပင်ထားညစ်တော့မဲ့ပုံစံ ကြောက်တယ်ပေါ့ကျွန်တော်ချားလို့ဆိုရင်တော့မကြောက်ပါဘူးဟိုရှင်းရှင်းကကိုမကြောက်ဘူး ဘာဆိုင်လို့လဲ ဟိုစိုက်တာပေါ့ဟိုကျွန်တော်ကရှင်းရှင်းနဲ့တငယ်ချင်းဖြစ်ချင်တာလေဟိုရှင်းရှင်းကိုနဲ့ရှမ်းလူပဲဖြစ်လို့ရတယ် ဟိုပြန်ပြီတော့ပါအခုအကြိုက်စကားပြောနေရတာလေကိုကြီးတွေ့လို့ရှိရင်စိတ်ထိုးမှာ ဟုတ်ရှင်းရှင်းဟိုကျွန်တော်အဲ့အလေးကိုပြောပြပါနော် ကိုကြီးဟိုဘက်ချမ်းလေဒါပြောသွားတယ်ညကြလို့ရှိရင်မီးရှို့မယ်တဲ့ ဘာ ဟုတ်တယ်ကိုကြီးတို့စိတ်ပူမှာဆိုလို့ကြိုပြီးလာတိပေးတာတဲ့ဟိုတခါမီးတော့မကြည့်ဘူးပြောတော့ဟိုဘက်နားလေးရင်ကက်ရှို့မှာတဲ့ နေစမ်းမအဲ့ဒီမီးရှို့မဲ့တဲ့ဘာဖြစ်လို့ငါတို့ကြူပြောတာလဲဘာလဲမီးလောင်လို့ရှိရင်ငါတို့အထုပ်ဆွဲပြီးပြေးနိုင်အောင်အစနစ်ပြင်ဆင်ထားနိုင်အောင်ကြူပြောတာလားဟာ ဟာကိုကလေယူတော့မင်းလာပါဆိုလို့ပြောတာပေါ့ဘာဖြစ်လို့အကောင်းမမြင်ရတာလဲ ဟာအကောင်းမြင်အောင်တကောမှမအကောင်းမရှိတာဟဲ့နေစမ်းမအဲ့စကားနေကိုသူပြောတာလေအဲ့ဒီ၃ယောက်တည်းကဘယ်သူလဲ မောင်မင်းကြီးတာ ဟာအဲ့ဒီကောင်စကားမပြောနဲ့မြို့ကမှာထားတယ်လေဘာလို့ပြောနေရတော့ ကိုကြီးကလမ်းလိုက်တာသူတို့ဟိုဘက်ချမ်းလေလမ်းခေါ်ပြီးကိုကြီးကိုပြောခိုင်းတာရှင်းရှင်းနားထောင်နေနားထောင်လာ ဒီမှာနားလည်းမထောင်ပါဘူးစကားလည်းမပြောပါဘူးရှင်းရှင်းနေသူတို့တို့လည်းဟီဟီနဲ့တွားပြီးဖဲပြနေတာမလားနေ ကိုကြီးတော့ရှင်းရှင်းတော့မပြောနဲ့ ပြောရမယ်လေဒီကောင်နေမီးရှုတော့ပြောတာအကြောင်းရှိတယ်အလကားမဟုတ်ဘူးနေချန်တဲ့စက်နာကိုစောင့်ကြည့်ပြီးနေကိုစောင့်ပြီးပြောတာနေကိုရောဝင်တာဒီကောင်နေမရိုးသားဘူး ကိုဘာဖြစ်လို့အဲ့ဒီကောင်လေးကိုမျက်စိစမွေးစူးနေရတာလဲဒီကောင်လေးရိုးရိုးသားလေးပါကိုပြောနေရတယ်ပြောတာရှင်းရှင်းကိုစိတ်ဒီစိတ်ဒီဘင်းကုန်ပြီ ဟိုစိတ်ဒီစိတ်ဝင်ရဒီကောင်နေဆွာနေတာဒီကောင်နေဘာချိုးချိုးဆိုတာမင်းမသိဘူးလားမင်းလည်းငယ်ရကြီးလာပဲရှုရဲ အဲ့ဒါကိုကြီးလည်းငယ်တော့အဲ့ချိုးပဲပေါ့ ဟုတ်တယ်ဘာငါမိတ်ခေါက်လိုက်လို့နီးဒီမှာရှင်းရှင်းနင်ဒီနေ့ရစားပြီးခြံတွေကိုမစင်ရဘူးဒါပဲ ဟာကိုကြီးအဲ့တော့အထိပဲမရှိပါဘူးရှင်းရှင်းငယ်ရတဲ့ဒီ channel ဒီလေးမှာကြိုက်လို့သွားလာနေရဥစ္စာကိုစကားပြောနေဆိုမပြောဘူး channel ကိုစင်းမယ် မစင်ရဘူးဘယ်လိုကိစ္စနဲ့မစင်ရဘူးဒါပဲ တကယ်ကိုချုပ်ချင်လို့ဘာလို့စင်းလဲတနေ့ဒါပဲကိုကြီးရ မောင်လေးတက်မှုရောက်တယ်ထိလို့ကိုမနိုင် အကိုအဲ့လောက်ကြီးမချုပ်ချယ်ပါနဲ့လူငယ်ရဲဆိုတာဖိလေကြွလေပဲဒီထက်ပိုပြီးစိုးလာလိမ့်မယ်နော် စိုးလို့ရမလားဟင်ဒီကောင်နေဘလို့ခြေလန်းလှမ်းနေဆိုတာယူမသိဘူးလားဒီကလေးကွာတဲ့အိမ်မေးကိုပြောလာတယ်ငါတရက်မှစိတ်မအေးရဘူး
သွားပြီချိုးပြီလေရုပ်ပြခဏလာတော့ရှင်တို့ယောက်ျားလေး2ယောက်ပဲရှင်တို့တွဲလိုက်ကြလေနော်စိတ်ရလိုက်ပို့လိုက်ပါ ခမရကားနဲ့တင်ပြီးတော့ဆေးကလိုက်ရွယ်လာခမရကားနဲ့ပို့ရမယ်ပို့ရမယ် ကားပေါ်တင်လို့မရဘူး ဟာခမရကားနဲ့တိုက်တာလေခမရမှာတောင်းရှိတယ်ခမရတောင်းရှိတယ်ဆေးကတော့တော့မလိုက်ဒီမှာပတ်စံနေပေးတယ် ဟာခမရငွေစကားပြောလားခမရမှာတောင်းမယ်လေ ဟုတ်ပါဘူးအဲ့လိုမျိုးဆိုလိုတာမဟုတ်ပါဘူး ကဲတော်တော့ကွာအိမ်ကလည်းမြင်းနေပြီမင်းတို့ညဘက်ကတော့တွဲပြီးလိုက်ပို့လိုက်ပေါ့ တော့တွဲလိုက်ဟာမလဲတော့တော့ဟာ ရှင်တို့ကလည်းတော်တင်ကောက်တယ်ကျတော့ပတ်စံပေးပါမယ်ကိုကြီးကလေမောင်မင်းနဲ့အောင်စကားပြောခိုင်းတာမဟုတ်ဘူးကားပေါ်တင်ခေါ်ရင်ကိုကြီးကစိတ်ဆိုးမှာဒီမှာပြီးပတ်စံပေးပါမယ်တောင်းမြူလားအစင်းငါပြီးတော့လိုက်ပါ လက်စီကသွားမယ်ဟာ သွားရခမရရဲတယ်တော့ကားရမယ်တော့ကားရမှာလားတော့တော်တော့ကွာမင်းတို့ကလည်းကွာစတာအရန်ဆိုတာပဲဟိုသူကတော့စကားပြောတာမဟုတ်ဘူးကွာမင်းကစပြောလေဆိုပြီးနားအိုက်တယ်တော့ငါတော့ဆက်ဖော်သွားဟောပြီဟောလာမတော့နဲ့တော့လိုက်တော့ရှင်ခောက်ဆွဲနေမွေးငါဟိနေစားနေလေဩဒုက္ခပါပဲအကြည့်မကန်လေးပေးလိုက်အောင်ဟုတ်ကဲ့ ဘာဖြစ်နေလဲ ဘာဖြစ်ပါ ငါ့မလေးနဲ့ဘာဖြစ်လဲပြောတတ်မှန်တယ်ရှင်မမကိုမှန်တိုင်းပြောစမ်းမနေ့ကကဲမနေ့ကဘာဖြစ်လဲဘာဖြစ်လဲမနေ့ကရှင်မနေ့ကလူတယောက်ကိုကားနဲ့တိုက်မိလိုက်တယ်ဟင်ညီမလေးကားနဲ့သွားတိုက်တယ်အဲ့လိုပဲမလဲသိသွားလားမသိပါဘူးအသက်နဲ့အဝေးဒါမှခြေတော့ကျိုးသွားတယ်ထင်တယ်ညီမလေးကလည်းအဲ့ဒါစေးဦးနေမပို့ခဲ့ဘူးလားဂျိုကြီးဆိုတော့မပေးခဲ့ဘူးလားရှင်ဘသူ့ကိုတိုက်တာလဲဘယ်နေရာမှာတိုက်တာလဲသူတို့ကရောကိုကားနံပါတ်ကိုသိသွားလားရှင်တိုက်လိုက်တာခိုးဘချာမောင်မင်းကြီးတာဟေးဟုတ်တယ်တိုက်မိရတယ်ဒီထိတ်လေးတင်ရှင်ကကားရှင်းနေမှပြီးကိုယ်လိုက်တာतू ကရှိနေတော့တိုက်မိသွားတာပြီးတော့လူတော့ဘာဖြစ်မှမတင်ပါဘူးဒါပေမဲ့ तू ကခြေတော့အရန်နာလဲဆိုပြီးတော့မထဘူးတမင်လောက်တာညီမလေးညီကမှန်းသူတို့တမင်ဝင်တက်ခံပြီးအကျော်တောင်းတာသိလားညီအကိုကလေဘယ်သူကကိုယ့်အသက်သိခံပြီးကားရှင်းမှာလာရက်နေပါမလဲဟာဒီလိုကလေးခြေရဲအဲ့လိုပဲပတ်စံမရှိတဲ့အချိန်ကျလို့ရှိရင်တဖေးကောက်ရှာတယ်ဝင်တိုက်ခံတယ်ဂျိုကြီးတောင်းတယ်ဒါမျိုးတည်းဂျိုးနေပြီညီမလေးညီတခါလေးအသေးတိုက်တက်ခဲ့ရမှာအကိုအဲ့လိုကျဉ်းကျဉ်းတက်တက်နေမပြောပါနဲ့ခလေးကဘာလို့ရိုင်းဆိုင်နေတင်ပေးနေရလဲရှင်စိတ်ကနေဘာမှမပို့ခဲ့ဘူးလားရှင်ကကားပေါ်တင်မခေါ်ရဲပါဘူးသူတို့ကအဖွဲ့လိုက်ရှင်ကိုအော်နေကြတာရဲတိုင်မယ်အမှုဖွင့်မယ်ဆိုပြီးတော့အမှုတွေပါဖွင့်လေရှင်ဖန်ခါမှာလားဟာဘာလို့ဖန်ခံမှာတော့ထီခေါင်းနေဥပဒေနားမလဲပါဘူးဒီမှာညီမလေးညီကိုတမန်သက်ဒီကောင်းနဲ့လုံးဆက်ခင်းတာနော်တက်အကွက်ထွန်းတာညီသိလားလာဟုတ်မဟုတ်ဆိုတော့တောင်းမိမယ်ဟာရှင်မလိုက်ရပါဘူးမယူပြောဟာညီမလေးလို့ပဲဖြစ်မလဲညီကနဲ့တိုက်ထားရလေညီလည်းမှဖြစ်မှာပေါ့ဒီမှာညီမလေးတကယ်ဟုတ်မဟုတ်ဆိုတော့တောင်းမိမှဖြစ်မှာနော်အကိုချိုးတသားလေးပြောနော်အခုဟာကိုညမဘက်ကအလွန်ဖြစ်နေတာသူတို့အသားစီးဟာချိုလည်းပြောကြရမလို့မမလည်းပြောကြရမလို့ဒီကောင်တွေကားတိုက်မှုကိစ္စတမင်ဖန်တီးတာဟုတ်မဟုတ်ငါညမဒီဘက်ကသွားဖြေရှင်းမလို့ဒီကောင်တွေကလေးကချစ်နေလာတော့မယ်အဲ့ဂျိုကြီးဖယ်လိုက်ပါလားမင်းကလေကြည်စမ်းညီမင်းကကားတဲ့တက်တယ်ဆိုတဲ့ကောင်လေးမှာပေါ်ရမယ်ဟဲ့ကမောင်မင်းကြီးသားဆိုတဲ့ကောင်မင်းကြိုးပြီဆိုကိုဘာပြောရလဲရှင်းလေးပြောပါလားကျွန်တော်ရင်းနေတုံလိုက်တာဟဲ့မောင်မင်းကြီးသားမင်းဘာကြိုးလားဘာကြိုးရလဲဟဲ့ကခြေထောက်ကြိုးတယ်ပြောတာမနေ့ကငါညမကားနဲ့ဒီကောင်ဝင်တိုင်းပြီးလို့ခြေထောက်ကြိုးပြီးအသက်နဲ့ဖြစ်နေဆိုလို့လာတာအခုတော့ကြည့်ဦးကျိုးတယ်ဆိုတော့အပေါ်တယ်ပြီးတော့ကမင်းညော့ထအကိုကြီးကြားဘူးလားမသိအကျိုးစော့အကမ်းမော်တဲ့ဟဲ့ကမင်းလူကြီးကိုမနှောင်းနဲ့ကမင်းနေရမှာဟုတ်ဘူးဗျအိမ်လုံးလုံးနေကြတာဟဲ့ခြေတော့နာနေတယ်ဆိုတဲ့ကောင်ကဘလို့မှဒီညမ်းမောင်မတက်နိုင်ဘူးမင်းကိုဆင်းခဲ့တယ်ခြေတော့ကတော့မကြိုးဘူးဗျဒါပေမဲ့နာတော့နာနေသေးရဲ့နော်လမ်းလျှောက်လို့ရှိရင်စစ်ကနေနဲ့တညလုံးអော်နေရတာအခုမှတက်တာကားလာပဲရှိသေးတာ
မင်းငါ့ကိုလာမလိမ့်နဲ့မင်းတကယ်ခြေထောက်နာဆိုလို့ရှိရင်အဲ့ရတဲ့ခွေကောင်းနေမှာပေါ့ကွာမင်းဒီပေါ်တက်နိုင်မလား နာလာတော့နာလာပဲလေအလုပ်ကတော့လုပ်ရမှာပဲကျွန်တော်မလုပ်ဘူးဆိုဒီလုပ်ကိုသူလုပ်မှာ ဟုတ်တယ်ဒီညမ်းပေါ်တော့မတက်နိုင်ကျွန်တော်မနေတွန်းတင်ထားရတာ မယုံဘူး ဟုတ်တယ်ကျွန်တော်တို့ကအမြင့်ကြောက်တယ်အဲ့ဒါကြောင့် तू ကခြေထောက်နာနာနဲ့အနစ်နာခံပြီးတက်နေတာဗျ မင်းတို့ဘာပြောမယုံဘူးကွာဒီမှာမင်းတို့ကြိုထော့ကန်ငါညမတော့ဖြစ်တာဆိုတော့မင်းတို့ပတ်သက်မလို့လို့ချင်တယ်ပြောမင်းတို့ကယော်ပေးမယ် ကိုကြီး ဥပုံပြေခင်ဗျာငွေစကားလည်းပြောနေမယ်ဆိုကျွန်တော် channel ကကုချက်ချင်းထွက်သွားပါ ဟာ ကျွန်တော်မရိုင်းချင်ဘူးတော့ဒါပေမဲ့စော်ကားအောင်လည်းခံနေမှာမဟုတ်ဘူး ကဲပါရှင်းရှင်းပဲကြားတဲ့တောင်းမှန်တယ်နော်ဟိုလေမနေ့ကလည်းရုပ်တရက်ကြီးဆိုတော့ရှင်းရှင်းအရန်ထုတ်ပူပါလို့ထွက်ပြေးလိုက်တာ တော်တယ်ညီမလေးနေတိတ်နေတယ်ငါဖြစ်ရှိမယ်ဒီမှာဟဲ့ရမင်းမနေ့ကငွေလိုခြင်းလို့ငါညမကားရှိကိုတမင်ချော်လဲတယ်ဆိုတာငါသိတယ်မင်းကမလုပ်လို့ချင်တယ်ပြောငါပေးမှာပေါ့ ခင်ဗျစော်ကားတာများနေပြီတော့ငွေလိုချင်မှတော့ဖြစ်ချင်းခင်ဗျားချန်တကားကိုလာခောက်ငွေတောင်းပါဗောဗျာ တော့ဇမ်းမကွာကြီးကျယ်လိုက်တာ ဟုတ်တယ်ကျုပ်တို့ကအိမ်နီးနားချင်းမို့လို့မိတ်ပြတ်မှာဆိုလို့ဘာမှမပြောပဲငြိမ်ခံနေတာဗျ ဟဲ့ရမေးပြအောင်မင်းတို့နဲ့ငါနဲ့မိတ်ဆွေလည်းမဟုတ်ဘူးဘယ်တော့မှလည်းဖြစ်လာမှာမဟုတ်ဘူးဒီမှာမင်းငါပြတ်မိမယ်မင်းငါညမကိုရဲတိုက်မယ်ဗာတိုက်မယ်ဆိုတဲ့ကိစ္စကြက်တန်းအကျက်သွားအောင်မင်းငွေဘယ်လောက်လိုချင်လဲပြော ဥဖုံပြေခင်ဗျာအရာရာငွေနဲ့ဖြည့်ရှင်းလို့ရမယ်လို့ထင်နေရလားတော်တော်လည်းတစ်သေးပီတာတာပဲ ဟဲ့စကားမရှိနဲ့မင်းငွေလိုချင်တဲ့ကောင်ငွေနဲ့ရှင်းတာကောင်းဆုံးပဲ ဒီမှာကျွန်တော်လိုချင်တာငွေမဟုတ်ဘူးဗျ အဲ့ဒါပဲဘာလိုချင်တာ ညာရဲ့ညီမ ဟာမင်း ကျွန်တော်ပြောတဲ့စကားကိုစုံအောင်နားထောင်ခင်ဗျားရဲ့ညီမကကျွန်တော်ကားနဲ့တိုက်ပြီးတော့ထွက်ပြေးသွားတာလေညနေချင်းဆိုင်ပြီးတောင်းပန်လိုက်မယ်ဆိုကျွန်တော်ဘက်ကကျင်းတယ်အဲ့တော့ तू တောင်းပန်တာကိုပဲကျွန်တော်လိုချင်တယ် ဟာငါညမမင်းကိုတောင်းပန်ရမယ်လုံးဝမဖြစ်နိုင်ဘူး ကဲပါတောင်းမှန်တယ်ရှင်းရှင်းတောင်းမှန်တယ်နော်တကယ်တောင်းမှန်တာပါတကယ်ကိုတောင်းမှန်တာပါနော် ဟဲ့နင်ကဝင်မာတို့ပြောနေတယ်မလားစက်လိုက်တာ ကိုကြီးအကိုကြီးညီမကကျွန်တော်တောင်းပန်တယ်ဘာလို့ကိုကြီးကလက်မခံဘာလဲအကိုကြီးရဲ့ဘဝမှာလူတစ်ယောက်ကိုတောင်းပန်တာအောက်ကျရဲ့တင်ငယ်လို့အကိုကြီးထင်နေရလားဒါမှမဟုတ်လူကြီးဆိုတာလူငယ်တွေကိုဘယ်တော့မှမတောင်းမရလို့အကိုကြီးထင်နေရလား ဟဲ့မင်းမဆိုင်တာမပြောနဲ့ အကိုကြီးကတစ်ဖက်ဆောင်းနေပြောနေလို့ပါလူငယ်ဆိုတာလူကြီးအလုပ်သမားကိုငြိမ်ခံရမယ်ဘယ်တော့မှတောင်းပန်စရာမလိုလို့အကိုကြီးထင်နေရလားငါလူကြီးဖြစ်သွားပြီဘာလို့မှန်တယ်လို့အကိုကြီးထင်နေရလားအကိုကြီးလူကြီးဖြစ်ပြီးမားရလွေသဘောကြီးနော်အချို့ဆိုသေရည်မားသွားကြတာ ဟဲ့မင်းစကလုံးကြီးတယ်ငါနားထောင်လာတာမဟုတ်ဘူးနော်သေကြတာတခုကမင်းတက်ငါညမကိုထောင်ချောက်စီမင်းငိုညစ်တယ်ဆိုတာလုံးဝသေကြနေတယ်အဲ့ဒီတော့ငါရောငါညမမင်းကိုမတောင်းမနိုင်ဘူးမင်းဘာလို့ချင်လဲပြော ကိုကြီးကျွန်တော်ကိုကြီးရှင်းရှင်းပဲမေးမယ်နော်ကိုကြီးကျွန်တော်တောင်းမှန်မလားမတောင်းမှန်ဘူးလား မတောင်းပါဘူးကွာမင်းဘာလို့ချင်လဲ ကိုကြီးကိုကြီးကျွန်တော်တောင်းမှန်မလားမတောင်းမှန်ဘူးလား ဟာမတောင်းပါဘူးကွာမတောင်းပါဘူးကွာမင်းဘာလို့ချင်လဲဘာလို့ချင်လဲပြော ဟောဘာမှမလုပ်ချင်ပါဘူးဟိုအကိုကြီးဘက်ကမတောင်းမှန်ဘူးဆိုရင်လည်းကျွန်တော်ဘက်ကကြေးရလို့ပြောမလို့ပါ မင်းလူကြီးနော်လူကျုံနောက်ပြန်မလုံးနဲ့မင်းတို့အားလုံးမင်းတို့ကတော့သိမယ်ကွာမင်းနောက်ကွာ ဟာရောမင်းကဆိုင်အိတ်တွေပါဝင်မှားတယ်ဟာပြဿနာပဲကွာ ဟာတိတ်စီမဘာဖြစ်လဲကွာငါတို့အညောင်းညောင်ကြည့်သေးတယ် ဟာမင်းကြီးတော်ကြီးညောင်းနေကြတယ်အေးမင်းကပွဲုံကြောင်းလေ့လာခြင်းနဲ့စံကြောင်းနားလည်ခြင်းနဲ့ဆိုလို့ငါမိဘကြီးပွဲမှာမင်းအပ်ပေးထားတာကွာဆိုင်တော့ဝင်မမပါနဲ့ကွာစင်းမတာလီချိုတော့ပြီပေါ့ ဟုတ်ပါဘူးကွာငါအနေမတော်လို့ဝင်မှာစိုင်းမဘာဖြစ်လဲမင်းတို့ဘာထိခိုက်သွားလို့ ထိခိုက်တာဗောကွာမင်းဖော်မင်းဖေတော့မင်းကိုတင်တော့ဖူးဖူးမှုတ်တာလားတော်ကြငါတို့ကစိုင်းမခိုင်းတယ်ဆိုပြီးတီးလို့ရင်ကျိုးနေပါဦးမယ်ကွာဟဲ့ငါမိဘကြီးမျက်နှာပြင်မဲ့လို့တော့မလုပ်ပါနဲ့ကွာ ဟုတ်တယ်ရောမင်းအဲ့အောက်ခြေသိန်းလေးဝင်လို့အိမ်ရောက်တော့ငါတို့ကအကောခံအောင်ဟိုမှာတဲ့ဒေါ်စေဦးမြေးတောင်နဲ့ဝါရှော့လှုပ်ဝင်လို့စံပွဲမှာဝင်လို့နာတယ်မင်းတို့ကဘာလုပ်နေတာသွားလို့လုပ်တယ်မိဘပတ်စံထိုင်ဖြုံးနေတယ်ကွာကောင်းရော အေးအဲ့ဒါကြောင့်မင်းနဲ့ကောင်တော့အိမ်မှာနေစရာမရှိတော့ငါစီရောက်လာမလား ဟုတ်ပါတယ်ဟုတ်ပါတယ် ဟုတ်တယ် ဘွဲအောင်ကိစ္စကိုပြီးပြီကွာမင်းဖေကစိုင်းသွင်းမိုင်းလူတွေစီကိုအိမ်ရောက်ပို့ခိုင်းတာမင်းတို့လိုက်မလား အေ
အေးကောင်းတယ်ကားလိုက်စီရတာပါ ဟေ့ရပွဲငါနဲ့မသွားမလားငါမောင်းဝင်မယ်ရငါပို့နေကြဒါနဲ့မောင်းမင်းပို့မယ်လိမ့်ဆိုင်ငါ့ကိုပေးဦးရှန်ကင်ဟာညမောင်းမင်းစိုင်းပို့ရမယ်လိမ့်စာထဲမှာမင်းရှင်တော့အိမ်ပါနေပါလားဟမ်ဥပုံကြီးအိမ်ကွာဟေ့ဥပုံကြီးဟာအေးဟုတ်တယ်ကွာဒါဆိုလို့ရှိရင်မင်းတို့ကလိုက်ခဲ့ဖို့လိုရယ်နော်ငါအတွက်ကတော့တေချာပေါက်စစ်ကူလိုတယ်ညမလို့ရှင်မောင်းထုတ်ခံနေရမှာဆိုတော့မင်းကစံသွားဖို့မလားစစ်သွားတိုက်မှာနှစ်ခုစလုံးပဲဟေးနှစ်ခုစလုံးပဲအဲ့မှာပဲချလိုက်ပါအော်ဆရာပို့ရဆိုတော့လူတွေညားတယ်လို့မလာမောင်းမိုင်းဆန်တိုင်းကနာတို့ဖေဖိုင်နဲ့ဆိုင်လေဟုတ်လားအဲကျွန်တော်တို့ကအားလို့ရှင်လောင်းဝင်ပေးတာကောင်းပါဘောအလကားမှာသူတယောက်တည်းပွဲဝင်ပညာကိုလေ့လာခြင်းနဲ့ဆိုပြီးတော့လာတော့အခုတော့ကျွန်တော်တို့ကစိုင်းမအတော်ပဲနောက်ဆန်လို့ဖုန်းဆက်စရာမလိုတော့ဟိုဘက်ဆန်လေးကိုလမ်းអော်လိုက်ရုံပဲရပါတယ်မရဲ့ကိစ္စမရှိပါဘူးအော်လမ်းလေးတွေကអော်လိုက်လေဟေးမင်းဘာလို့လဲငါ့ရဲ့လို့ဟိုလေယူရိုမာတဲ့ဆန်ဆိုင်ကလေဒီကနန္ဒာတို့မိဘတွေပန်းတဲ့ဆန်ဆိုင်နဲ့ဟုတ်ကဲ့ကျွန်တော်ဆန်ဆိုင်ပါခင်ဗျကျွန်တော်ဆန်ဆိုင်ပါဒီမှာမင်းတို့ရင်ဆန်လာဖို့တော့ဒီကောင်နေမဟုတ်ပါဘူးတခြားဖို့ပဲလို့မရှိတော့ဘူးလားဟုတ်မောင်မင်းကြီးသားလေဆန်ကြောင်းလေးလာနေလို့တဲ့အဲ့ဒါသူကိုယ်လာပို့ပေးတာလို့ရဲ့အေးဘာအကြောင်းပဲလေးလာလေငါတို့နဲ့မဆိုင်ဒီမှာနောက်တစ်ခါဒီကောင်လာမပို့ခိုင်းနဲ့ဒီကောင်ပို့ခိုင်းမယ်ဆိုလို့ရှိရင်ငါတခြားဆိုင်ကိုပြောင်းပါမယ်ဒါပဲအခုဘယ်လိုပြောနေတာလဲဟိုကျွန်တော်တို့ပို့တာဘာမှမရှိနေလို့လေဟိုအမားရှိရင်ပြောပါကောအာမင်းတို့ကရုံရတဲ့ကောင်နေမဟုတ်ဘူးလေငါတို့ကစံအကောင်းမှာလားမင်းတို့လမ်းမှာစံနဲ့လဲပြီးလာဖို့ဘယ်နဲ့လုံးလဲဟာဘာတွေပြောနေရလဲကိုကလေဟိုကျွန်တော်တို့အဲ့လိုမျိုးကမစော်ကားစေချင်ဘူးဒီလုပ်ငန်းကနန္ဒာတို့ဖေပိုင်တဲ့လုပ်ငန်းပါဘယ်သူမှကိုယ့်လုပ်ငန်းကိုနာမည်ပြအောင်လုပ်မှာမဟုတ်ပါဘူးဟောအဲ့အတွက်ကြောင့်ကိုယ့်ဘက်ကထွက်ဆောင်နေမပြောပါနဲ့ဟာတစ်ဖက်ဆောင်နေပြောတော့ဘာဖြစ်လဲဒီမှာငါက customer ကွာ customer ဆိုကိုယ်စိတ်ကြိတ်ရွေးချယ်ပိုင်ခွင့်ရှိတယ်အေးနောက်ကမင်းတို့လာဖို့ပဲဆိုရင်ငါတခြားတိုင်ပြောင်းပါမယ်ဒါပဲမမနဲ့ဗျာမမနဲ့ကျုပ်တို့ကတော့ကြုံတဲ့လူပို့မှာပဲမမနဲ့ဂယူးမဆိုင်လုံးနဲ့ပါစင်နဲ့လာရောနေခမရကကလေးခွက်ကြီးဖြစ်နေပြီဗျဟာမင်းမရိုက်လိုက်လားဟင်ခွေးတောင်စားဒီမှာမင်းတို့ဆိုင်တစ်လုံးမမဘူးတကဘာတော့မင်းတို့ဆိုင်ဆိုင်နဲ့ရှိနေတော့လေငါမျက်စားပလိုက်မယ်နားလေလားဟောမင်းထွက်သွားမင်းကတောင်းပန်တယ်အကိုကြီးလည်းကျွန်တော်တောင်းပန်တယ်အကိုကြီးမကြင်တာကျွန်တော်မလားကျွန်တော်သိပါတယ်အကိုကြီးအိမ်ကိုနောက်တစ်ခေါက်ဆန်လာမပို့စေချင်ဘူးဆိုကျွန်တော်မပို့ပါဘူးဒါပေမဲ့ကျွန်တော်အတွက်ကျွန်တော်နန်းနောက်ဆိုင်နဲ့မိတ်မပြတ်စေချင်ဘူးကျွန်တော်ကြားရရပဲတောင်းပန်ပါတယ်ဟေ့အောင်မင်းဘာတောင်းမှရှာမလို့ကွာမတောင်းမှန်နဲ့ဟုတ်တယ်တောင်းမှန်မနေအောင်ကြောက်ခဲကိုရေညှင်းစီထွက်ရင်ထွက်လာအောင်ဒီလူကြီးနဲ့မျက်နှာရောအောင်မတည့်ဘူးသွားမယ်လားရောက်သွားမယ်လားရောက်သွားမယ်ကြည်စမ်းငါပြောတော့ချင်းတက်ကြီးမှုကောင်ထိတ်ပြောင်ကောင်ဟင်နေစမ်းမအောင်မင်းအဲ့လိုပေါက်လို့ပဲစားတော့ဘာလို့စကားပြောသွားလို့နေတာတော့ဆန်လာပို့လာပဲကိုရဲ့ဘာဖြစ်နေရလဲပြီးတော့ခလေးတွေကရိုးသားသားကျိုးသားလေးတွေပါဘာရိုးသားကျိုးသားလဲဟင်တထေးမကြီးဒေါ်စိန်ဦးမြည်ဆိုပြီးတော့အဲ့လိုအောက်ထည်နဲ့အဲ့လိုလုပ်နေတော့ငါချီးကျူးရမှာလားငါ့ကိုချီးကျူးစေချင်တယ်လားဟာလားဟင်မင်းမယုံရင်စောင့်ကြည့်ဒီကောင်ကလေးကချေအစ်တက်လာမှာမဟုတ်ဘူးစောင့်ကြည့်မှာဟိုဘက်ချန်ဒေါ်စိန်ဦးချန်ဆိုတာတော့တေချာသွားပြီဒေါ်စိန်ဦးမြည်ဟုတ်မဟုတ်ပဲစောင့်ကြည့်ရုံပဲနေစမ်းမအောင်ဒေါ်စိန်ဦးမြည်ဖြစ်တော့မင်းကဘာလို့မလုပ်လဲဘာလို့ရမှာလဲအိမ်ဦးကမှထားပြီးကိုယ်ဝယ်မလို့ဘောရှင်းဟင်နားလေလားဟင်မင်းယူငါ့ကိုတွေ့တော့လားကြည့်ဟဲ့မင်းခင်လေးရှင်ကိုတကယ်နစ်သွားလားဂျာကြီးအကန့်ဟဲ့မင်းကိုမေးနေတယ်ကွာတတ်တာအကန့်ကွာဟမ်မင်းတို့ကလေကွာအဲ့လောက်ထိအံ့ဩစရာမလိုပါဘူးအံ့ဩတာပေါ့ကွာဟိုမန်းလေးကလေဒိတ်ကျဲအချောလာတထေးသမီးတွေနဲ့စိတ်သက်တာကိုလေပတ်ပြေးလာတဲ့ကောင်ကမြဟောဘာလဲရန်ကုန်ရောက်မှသွေးတွေချောင်ချသွားလားဟိုတောင်းအကန့်တွေချောင်သွားဟဲ့ခင်လေးရှင်ကချစ်ဖို့တော့ကောင်းပါကွာဒါပေမဲ့ရှက်ကြီးပုံငယ်အတွေ့အတွေ့လေးနဲ့ဟဲ့ဖယ်ကနေဖြစ်တော့မကောင်းဘူးကြောင့်အချစ်မှာရှိုက်ကြီးပုံငယ်အတွေ့အတွေ့နဲ့ဖြစ်เสียလို့လားလူတာပေါ့ကွာဒီမှာမောင်မင်းကြီးသားဆိုကြွေလောက်တဲ့ကောင်မလေးကဘယ်လိုမျိုးလဲဆိုတော့ငါတို့ကစောင့်ကြည့်ဟုတ်တယ်စောင့်ကြည့်ဟဲ့မင်းခင်လေးရှင်ကိုဘာကြည့်ပြီးကြိုက်လိုက်တာနံပါတ်1အချက်သူ့မှာငါလိုပဲအစင်တန်းခွဲခြားရင်စိတ်မရှိဘူးဂုံပကာသနာကိုမမောရဲ့ဇယ်လည်းမတွေ့ရအောင်ငါ့ကိုဒေါ်စင်ဦးမြည်ဆိုမသိခင်လဲဟိုကပေါ်ရည်နဲ့ဆက်ဆက်ပြီးတော့လူကိုလူလိုသိနံပါတ်2အချက်
ဥပုံပြဘလောက်ပဲချမ်းသာသူ့ရဲ့ဝင်ငွေနဲ့သူရက်တည်တယ်10တန်းကိုဂိုက်ပြပြီးတော့ကျောင်းစစ်ကိုရှာတယ်ငွေရဲ့တန်ဖိုးကိုသိတဲ့အတွက်ကြောင့်ချစ်ရဲ့တန်ဖိုးလည်းနားလည်တယ်ခင်ဗျားတို့လို့ရောင်60ကမဟုတ်ပါဘူးခင်ဗျာကဲပြောဘာထူးဆန်းနေရလဲ မောင်မင်းကြီးသားတကယ်လည်းမန္တလေးကတော်စင်ဦးဝင်ကြီးရဲ့ ဒါဘာဖြစ်လဲ အမစ်ရှင်နေရလေဒီလိုပြောရင်းကြိုက်တဲ့ညစီကယောက်ျားလေးမျိုးညို့တော့တယ်လို့မတောင်းဘူး အမလေးဝမ်းမသာပါဘူးသူ့ဘာသူဘသူ့မီးဖြစ်ဖြစ် ငါသိပါပြီအဲ့ဒါကသူညို့ဆွဲသွားခဲ့မယ်နင်းသူ့တာမလို့တယောက်လို့ဆက်ဆက်လာအောင် ကဲဟုတ်ပါပြီနင်ပြောသလိုသာလေသူသာတကယ်ဒေါ်စိမ့်ဦးမီးဆိုလို့ရှင်တော့အလုပ်မကြီးပဲကိုအားကိုပြီးကိုချစ်တော့ကိုရက်တီဖို့ကြိုးစားနေရဟောတော့ချီချူဖို့ကောင်းနေပြီတိလား ဟဲ့မင်းကသေးကြရလားကွာ သေးကြပါရဲ့ကွာငါအကြီးကိုသေချာမေးပြီးသွားပြီသူဒီလေးလွာမှာခိုင်းလုံနေတယ်ခဏနေဆင်းလာလိမ့်မယ်မင်းတို့စောင့်ကြည့်နေ ဟာညမပြောဆိုရင်ဆင်းလာပြီးတော့ဝုန်းဝုန်းပါဦးတော့တယောက်တည်းအမြန်ဆုံးရှားရတယ် ငါသိပါကွာမင်းဆရာမလို့ပါမင်းတို့ပြန်တော့ တေချာတွေ့မယ်မင်း မင်းကလည်းမောင်လေ ဟိုကျွန်တော်ရှင်းစောင့် ဟုတ်တော့လူတွေမြင်ငုံမယ်ပြောချက်ချင်းမြန်ပြောလိုက်ပြင်တော့မယ် ဟိုရှင်းလူရင်းမြန်မာကြောက်တာမဟုတ်ပါဘူးဟိုရှင်းကိုကြီးဥထုံးပြနေမှာကြောက်နေမှာလားဟောဒီနေရာကရှင်းအိမ်နဲ့အဝေးကြီးပါရှင်း ကိုကြီးတောင်းလည်းမသိပဲနော်ကိုရဲ့ရန်ကုန်တစ်မျိုးလုံးကားနဲ့ရှောက်ပတ်ပြီးသွားနေ ရှင်းကျွန်တော်ပြောချင်တဲ့စကားအရာလေအထိုင်နဲ့ပြောလို့မရဘူးရှင်းအေးအေးဆေးပြောမှရမှာအဲ့တော့လေဟိုကျွန်တော်တို့လူမမြင်တဲ့နေရာကိုသွားကြရအောင် ဘာပြောလဲ ဟိုမဟုတ်ဘူးလေဟိုဒီနေရာမှာရက်ပြီးတော့စကားပြောနေရတဲ့ဆိုင်ရင်ဟိုကော်ဖီဆိုင်ရေးတစ်ဆိုင်မှာအေးဆေးစကားပြောရင်ပိုပြီးကောင်းမလားလို့ပါရှင်းကျွန်တော်လည်းလိုက်ခဲ့ပြီပါနော်ရှင်း အဲ့ဆိုတော့အရှိရတော့ရှင်ရှင်နောက်ကလိုက် အဲ့ဒီနော်ရှင်းရရန်တော့ကောင်းတယ်နော်ရှင်းရကိုကြီးနေတာတခြားစီ ရှင်းခင်းနေပါရဲ့နော်ညာတဲ့သူတော့မခင်ဘူး ကျွန်တော်ကမညာတတ်ဘူးနော် သိကြလား သိကြပါလေ အဲ့ဆိုရှင်းရှင်းမင်းမန်တိုင်းပြရမယ်နော်မောင်မေကမန္တလေးကစိတ်တတိတော်စိတ်ဦးရဲ့မီးဆို ဟို မန်ဖြေနော်မဖြေရင်ရှင်းရှင်းစိတ်ဆိုးပြီပဲ အဲ့ဒါဟုတ်ပါတယ်ဟိုမန္တလေးမှာအဖွားရဲ့အတော်ရဲ့အဖေရဲ့ရှိရဲ့ကျွန်တော်အမေကဆုံးသွားပါပြီကျွန်တော်ဘွားချမ်းသာရဲ့ဆိုတော့ဟုတ်ပါတယ်ဒါပေမဲ့အရင်တော့မဟုတ်ပါဘူး ရှုံနေပြန်ပြီရှုမလို့အဲ့အစားမပြောရလဲ မလိုအပ်ဘူးလေရှင်ရှင်ကျွန်တော်ခင်တယ်ဆိုတာဒေါ်စင်ဦးရဲ့မြည်ဆိုပြီးခင်တာမှမဟုတ်တာကျွန်တော်မောင်မင်းကြီးသားကိုပဲခင်တာလေအဲ့ဒါကြောင့်မလိုအပ်လို့မပြောတာပါ အော်ရှင်းရှင်းတော့မလို့ပဲလူကြီးရဲ့မျက်စိတွေကြတော့လိုအပ်တာပေါ့ကိုကြီးကလေအခုချိန်ဒီမောင်မေကိုဂလေကချင်လို့ထင်နေတော့မယ်သိရလား ထင်ပေါ့အဓိကရှင်မထင်ပြရပဲ ချီအဲ့လိုဘာမှမကြီးမဆက်လို့ကိုကြီးနဲ့တစ်ဆက်ကလေးမှမတည့်တာပြီးတော့ဒီပါအောင်ဘာလို့ဆံပွဲရုံလိုကောက်ွက်ရွှေလို့မအလုံးဝင်လုံးနေရလဲငွေလိုတဲ့ပုံလည်းမပေါ့ပါဘူး လုတ်ကတော့လောက်ရမှာပေါ့ရှင်ဟိုကျွန်တော်ကစင်းရဲချင်အောင်ဆောင်လာတာမဟုတ်ပါဘူးရှင်ရဲ့ကိုကြီးကိုလည်းဘဝမှန်ကိုပြောပြပေးပါအတူကမှမယုံတာ ဟုတ်တော့ဘသူကယုံမှာလဲတတိသားအဲ့လိုအလုပ်တွေဝင်လုံးနေတာဟာ ရှင်ရဲ့တထေးသားတထေးမှမဟုတ်တာလုတ်ကတော့လောက်ရမှာပေါ့ ခဲပါအဲ့ဆိုလည်းဘာလို့တွေလုပ်ဆရာရှိပြီလဲပြောပါ ကျွန်တော်အခုဗီဒီယိုဖွေဆိုင်ရေးတစ်ဆိုင်တော့ဖွင့်ရင်ကောင်းမလားဟောအဲ့လိုဖွင့်တဲ့အခါကျရင်ရှင်လာငါနော် စုံမဲတော့မမောဘူးလား မမောပါဘူးရှင်ဟို workshop ဆံပွဲလို့ဆိုတာညဘက်လို့ရမှာမဟုတ်တာအညာကျရင်ချိန်လေးကပူနေရောအဲ့လိုပူနေတဲ့အချိန်လေးကိုဖွေဆိုင်လေးဖွင့်ကောင်းတာပဲစဉ်းစားနေတာ ဒီတတိသားလေးအရန်လောက်ပါကြီးရ လောဘကြီးရမှာပေါ့ရှင်ကျွန်တော်မိမယူတဲ့အခါကျရင်တင်တောင်းဖို့လေ မိမယူရမယ်တွေ့ပြီ အော်ရှေ့တက်မှာထိုင်နေပြီ ဟာဟောဒီကြီးပါနော်ကော်ဖီတစ်ခွက်တိုင်ပြီးတော့လာပြီးသားကားလာပြော ရှင်ပြောတော့မလဲရအောင်စို့ကျွန်တော်အမှန်တိုင်းဝန်ခံလာပါကျွန်တော်လေးရှေ့စတွေ့ရချင်းမိပါလားကျွန်တော်ပြန်နေချစ်ပြီနော် ကိုကြီးပြင်တတ်မှာ ဟိုရှင်ကိုကြီးနဲ့ကျွန်တော်အဆင်ပြေအောင်နေပါမယ်ဟိုရှင်ကပဲကျွန်တော်ပြန်စဉ်းစားပြီနော်
ဆိုကိုကြီးတော့ရံမဖြစ်နေနော်ဟိုလေရှင်းကမောင်မလေးရောက်နေဆိုတော့ကိုကြီးမကြိုက်တာဆိုရှင်းမတခုမှမလုပ်ချင်ဘူးဟုတ်ပြီလေအဲ့ဒါဆိုရင်ရှင်းကိုကြီးကြိုက်အောင်ကျွန်တော်ရင်နေရမှာဖြစ်ပါဒါဆိုရင်လည်းရှင်းကိုကြီးကိုပဲရေးစားစကားရင်ပြောလိုက်တော့မယ်နော်ကြည့်စကားကောင်းပြောလို့မရနောက်တော့မယ်ယူကတော့သွားတဲ့နေချင်တယ်မင်းကလည်းအရေးမရှိဖျားမရှိကိုကလေမသိကြအောင်စောင့်နေစမ်းပါနဲ့ဟိုဘက်ရကောင်လေးလမ်းထိပ်မှာခွေငါးဆိုင်ဖွင့်လို့ထုံးကြီးစုကဖိတ်ထားတယ်လေအဲ့နဲ့ငါတို့ဘာဆိုင်လို့လဲကိုကလေလူမှုရေးရှိသေးတယ်ဒီမှာဒီလိုကောင်မျိုးနဲ့ဘာလူမှုရေးမှပတ်သက်စရာအကြောင်းမရှိဘူးကိုစဉ်းစားကြည့်နော်ဒီနေ့ဒီခေတ်မှာအားတဲ့ချိန်ကိုလက်ကားမနေပဲညဘက်ခွေငါးဆိုင်ဖွင့်တယ်ဒီလိုလူငယ်တွေဓမ္မသားရှာမလို့ဟာသူတို့ကသူတို့စီးပွားရေးလုပ်တာပဲလေတေးလေချဘိုးကတေးလေချဘိုးပဲနော်အကိုတယောက်တည်းဖြစ်နေတလန်းလုံးကသူတို့ခင်းနေပြီအဲ့တော့ငါဘာလို့ကြိုက်တယ်လို့ခင်းမစေအကိုကလည်းလက်ကားနေကန့်လန့်ခွားတိုက်နေတယ်တော့ကြလမ်းထိပ်ကဥပစာဆိုတဲ့နာမည်အကိုရသွားမယ်နော်ငါဘယ်သူမှကန့်လန့်မတဲ့ဘယ်သူမှလည်းခွားမတဲ့ငါဒီတကောင်လည်းကြည့်မရအေးလေအဲ့အကိုကြည့်မရလို့ယူသွားမယ်လို့ပြောတာပေါ့ဟာငါတော့မသွားတဲ့ဟာငါမိမမင်းကသွားစရာလားမသွားပါဘူးအဲ့ဆိုလေခင်းရှင်ကိုလှုပ်လိုက်ယူမင်းကရွေးနေဟာလားတဲ့အိမ်လုံးဘူးမသွားဘူးဖြစ်အဲ့လူလို့ချိန်လာပူတာနော်ရှင်ဘာမှမပြောနဲ့ရှင်လူကြီးကလူကြီးလို့နေနော်ဘာတော်လို့ပြောနေအမေတော့ရှာရှင်းနေတယ်အုံးတော့ဆဲလာပို့တာအေးကွယ်ဟိုအမတို့ဒီနေ့အိမ်မှာအလုပ်ကလေးနည်းနည်းများလို့မလာဖြစ်တာကွယ်ရပါတယ်ဖြစ်ပါတယ်အမမလာပြတဲ့အိမ်ကိုဒီလိုပဲလိုက်ပို့ပလိုက်တယ်အေးဟိုချမ်းယူထားနိုင်နော်ညနေကျမှဟိုဘက်ကိုလှမ်းပေးလိုက်ဟုတ်ပြီဟိုမင်းတို့ဆိုင်လေးငှားပါစေကွယ်ပေးတဲ့ဆုနဲ့ပြေးပါစေအမသွားပါအောင်မယ်အကိုဟင်းလေးကလည်းပူတယ်အကိုကြိုက်ဘူးစီကျော်လဲပါတခါပြင်လိုက်ရမလားသာဘူးမင်းတို့ပဲဝါအောင်စားနော်ကြည်လဲစားအောင်မတတ်မရှင်းတဲ့ချန်နယ်လို့ဝါပြက်ဝါရှော့ဖြစ်နေဦးမယ်လေစေတနာနဲ့လာကြွတာပဲတေးသေးဆိုရင်တော့စားအောင်ပါပဲအေးအဲ့ဒါဆိုလေဂျိုင်းကြီးမှမျိုးချအောင်လိုက်ပြီရှင်းဘာကကြည့်မလဲမြန်မာကကြည့်မလားအင်္ဂလိပ်ကကြည့်မလားကိုရီးယားကကြည့်မလားဘာကဖြစ်ရှင်ကအလုံးကြိုက်မြန်မာကားဆိုရင်ရှင်ကမင်းသားရွေးလားရွေးပါဦးဇလန်ကောင်းကြည့်ရရှင်ကမင်းသားပဲရွေးမလဲဒီကမောင်မင်းကြီးသားရှိတယ်ဘာဆိုင်လို့လဲရှင်ရရှက်မနေပါဘူးတီးပြီးနေတယ်ကိုလေးရှင်ကိုမျိုးရလုံးတော့လေဘေးကညောင်ရီကိုဖြစ်တော့မယ်သိလားဟာအဲ့ဆိုတိုးသေးရပေါ့ဒင်းလောက်ဖြစ်ဒင်းလောက်နောက်ထပ်မရက်ဆက်ပါနဲ့ရှင်ဆိုင်ရဖောက်တယ်တွေတော့မိတ်ပြအောင်မလုံနဲ့နော်ရကာစတမာမကျင်တဲ့လို့တိုင်လို့ရှင်မြို့လုံးပြုတ်လိုက်ပါနော်ဒီနေ့ဒီတော့အရင်တော်ပေါ့ကွာနော်မင်းတော့လေကွာငါဒီတယောက်ပဲအီလာမင်းတို့လိုလာသမျှအီနေရမဟုတ်ဘူးကွာโอเคဟိုလေးနောက်နေ့ရှင်းရှင်းမလာပြီးလို့ရှိရင်အချီကိုပဲလွှတ်လိုက်မယ်နော်အခွေးသစ်ထွက်ပေးလိုက်နော်ရပါရှင်ကျွန်တော်ကတော့နေရရှင်လာမဲ့ချိန်မှာညှို့တယ်ဟုတ်ဘာပြောလဲဟာအဖေဘယ်တော့ရောက်တာလဲကျွန်တော်စီကိုလာလားအငယ်ဒီကောင်လာချက်တာမလားဒီလိုကအဖေရောင်မှာ concession လုပ်ငန်းတွေလုပ်တယ်အဲ့ကြရင်မင်းကကူညီရမယ်နော်စိတ်ချပါဖေကျွန်တော်ကူညီမှာပေါ့အဲ့ခါကျရင်ဒီဆိုင်လေးရတယ်တားကြသွားပြီဆိုတော့သူတို့နဲ့ထိုင်ကြရတယ်ဟမ်ဟဲ့မင်းကငေါ့လက်တွေကိုထိုးလိုက်ခဲ့တော့မဟုတ်လားတော်တော်အလုံးရှော့အောင်လုပ်တာမင်းမင်းတော့လေကွာဒါလေးလုပ်ပေးရတဲ့ဟောင်းညနေကျရင်တော့ငါမလာမဖြစ်ကိုလာမှာပါကွာဩပေါက်ပြီဟာလေမင်းခုနကောင်မလေးကိုလာစမှာလားဒီခုနတွေးလိုက်ပါကွာဘယ်ကောင်မလေးကိုမှမကြတယ်ငါသားဒီကောင်မလေးကမှကြတယ်ဟုတ်လားကျွန်တော်ကြိုက်နေတဲ့ကောင်မလေးကချစ်ဖို့ကောင်းပါကွာလူသားပုံလေးကြပါလေဒါပေမဲ့မင်းကအဲ့ကောင်မလေးကအဖြေပေးရသေးမလား
မင်းအဲ့တော့စိုးမဲကောင်ဖို့ပါငါပေးပါတယ် ဖေရတယ်ကိုတော့ကိုနေနေတယ်ဖေမျိုးရင်စောင့်ကြည့်လိုက်ပါဟိုအဖောက်တော့ပြောတယ်နော်ဖေကျွန်တော်တို့မိမတောင်းချင်ရန်ကုန်ဆင်းခဲ့လိုက်တော့နော် ပြောတီးတယ်ပြောတယ် ကဲလေးရှင်你也会被他了，ဟိုကောင်လေးဆိုင်ငါလာတာမလား ကိုရတယ်ဒီနားမှာဒီခွေးဆိုင်တစ်ဆိုင်နဲ့ရှိတဲ့ဟာပြီးတော့သူတို့ဆိုင်ရာအချက်ကမထစ်ဘူးပြန်သွားလဲဆရာလည်းမလို့ဘူး အဲ့ဒါမသွားပါဘူးနင်ကပြောဖက်လေဘယ်တစ်ခါပြောရမလဲ ဘာတွေဖြစ်နေပြန်တာတော့ဒီမလေးဝေးပါဗီဒီယိုခွေးလေးသွားငါမိရတယ်ခိုင်လာပြောနေမှလည်းမသိဘူးအရှင်းကလေးဆောင်တော့ အော်မငါမြကလေးဆိုင်နဲ့နံပါတ်ပိတ်တင်လိုက်ရဒီမှာညီကြက်ကြက်သွားငါသိလားညီကိုမင်းမပြိုလေးဆိုပြီးတော့လေဟိုကိုလေးဂျမ်းညက်ပြီးထည့်ပေးလိုက်ဘယ်နဲ့လုံးမလဲ ဟာကိုရတယ်သူများမကောင်းမြင်ဖို့ပဲသိတယ်မမရလည်းမဟုတ်ပါဘူးမိသားစုကြီးလို့မရတဲ့ခွေးဆိုခါရဲပြောပြီးမှငါ ဟာနင်ဘလို့ခေါ်လိုက်တယ်ဆိုတော့မောင်မင်းဟလားဟဲ့နေစမ်းမောင်နင်ကအဲ့ဒီကောင်မောင်မင်းလို့ခါဆွခေါ်နေတဲ့ဒီကောင်လည်းကြိုက်နေပြီလား ဟာဟုတ်ပါဘူးသူကလည်းမရရှင်တို့ရှင်ဖြတ်ခေါ်လိုက် ဘာမှဖြတ်ခေါ်တဲ့အကြောင်းမရှိဘူးဘာတော့ကလည်းမောင်မင်းကြီးသားမောင်မင်းကြီးသားပဲနော်နေကြက်ကြက်သွားငါအဲ့ဒီခွေးဆိုင်ကိုဟိုခွေးထဲမပေးတော့မှလေနေသွားငါတဲ့ခွေးကိုရီးသားသားထည့်ပေးတယ်မအဲ့ဒါနေသိလားဒီကောင်လေးပေါက်လို့ပေးစားလေ ကိုင်းတော့ရှင်အောင်လို့မပြောနဲ့ပြီးတော့မောင်မင်းအဲ့လိုပေါ့လို့ပဲစားကောင်မဟုတ်ဘူး ဩနေကနင်းကောင်ကကာကွယ်နေတယ်ဟောဟလားဟင်းရှိရှိ ဟုတ်တယ်ဒီကညီမလေးဘက်ကမမပါတယ်ဒီမှာကိုယူအားလုံးစုံစမ်းပြီးပြီသူတို့ကမိကောင်းဖခင်တထေးသားသမီးတွေ ဟာတထေးသားတွေရန်ကားနေမတွေ့ဘူးလား တွေ့ဘူးသားပဲဒါပေမဲ့သူတို့အဲ့တန်းစားထဲမှာမပါဘူးအပြီးတော့ထပ်ပြောရမယ်အကိုယုံချင်းနေမောင်မင်းကမန္တလေးကဒေါ်စိန်ဝင်ဘီအစ်စ် မြေအစ်စ်မကလို့မြေအစ်စ်ပဲဖြစ်ငါဘာတောက်ကျူဆိုင်ရမှာလဲငါညမနဲ့ဒီကောင်နဲ့တူသလားတန်သလားပြော အဲ့ဒီစကားကိုလေဒေါ်စိန်ဦးကြိုင်ဟာနဲ့ဟာတိုက်ပြီးတော့ရီလိုက်အောင်မယ်ဟိုကစိန်ကိုဇဲတောက်တန်ကစားနေတာသူ့ရဲ့တူးစောမီးနဲ့မတူဘူးမတန်ဘူးလို့အကုန်မလို့ပြောရဲတယ် ပြောရမယ်လေပြောရမယ်ဒေါ်စဲဦးမြည်ဆိုနဲ့ငါခါရပေးစားမှာလားမင်းတို့မိမတွေများလေစိတ်ဆိုရင်နန်းကိုတက်နေတာ ဘာဖြစ်လဲနန်းတက်တာဘာဖြစ်လဲမိမပဲစိန်မြေတော့နန်းတက်တာသဘာဝကြတယ်ရှင်းတာယောက်ျားကြီးတယ်နဲ့သဘာဝမကြတာဖြစ်နေတာဟိုကရှင်းကိုတကယ်ချစ်တယ်ကြိုက်တယ်ဆိုရင်ကိုကတော့ဝမ်းသာအောင်ပါ အော်မလေးငါဘာလို့ဝမ်းသာမှာလဲအဲ့လိုဂျူးဆက်မာကြောမာရီကြောရဲကောင်နဲ့လုံးဝမဖြစ်စေရဘူးလုံးဝတော့မတူဘူး ကျမတို့ချစ်ပါစေကြိုက်ပါစေလို့ဆုတောင်းပေးတယ်ဟာ မင်းတို့မိမတွေတော်တော်ငွေမဲ့ပါလားမင်းလည်းငွေမဲ့နေလေငါညမတော့ထိုးမပေးနဲ့မင်းကိုယ်တိုင်လိုက်သွား ရှင်းဘာစကားပြောတာလဲ ကြားရတယ်ပဲ ကျမလင်းယူတာစောသွားလို့နော်နောက်ဆက်နေတော့ငယ်ကျမလိုက်သွားတယ်မင်းဘာစကားပြောတာလဲဘာစကားပြောတာလဲမင်းက ကိုကြီးလည်းနေအောင်မယူလိုက်နေအောင်နော်ရှင်မချားတယ်တောင်းတယ်လေဗီဒီယိုခွေးလည်းမကြည့်တော့ဘူးခါလည်းမငားတော့ဘူးငါရှိစရာအရင်ပြောထားတာပဲ ငါရှင်းနောက်လို့မလုံးနဲ့နင်းကြောင့်ဖြစ်နေတာနင်တော့နင်ငါလည်းနဲ့တွေ့တော့မနေရှင်နဲ့ပါဆိုင်ဘူး ဘာမှစိတ်မြင့်တဲ့ညီမလေးရေအုံနောက်နဲ့စဉ်းစားယူကြရမယုံနဲ့ အောင်မေကြည်စမ်းဘုံကြီးရှင်ကကားအကြောင်းကိုဘလောက်နားလဲလို့လဲဖွင့်ကြည့်နေအောင် ဒုက္ခပါပဲကွာဒီမှာပဲစိုက်ထဲကိုအစုံသွားပါမယ်ဆိုတော့ကားကလည်းပြက်နေသေးတယ်တိုက်စီငါးသွားလည်းအဆင်ပြေမှာမဟုတ်ဘူး အဲ့ဒါဆိုလည်းတက်တဲ့သူခေါ်ပြင်လေ ဟာဒီချိန်မှဝရှော့တရားခေါ်မလို့ရှိရင်ဘယ်ချိန်ရောက်လာမှာတော့အခုတော့ချိန်မရှိရကြတယ် အော်တတိယပြီဟိုဖုန်းဆက်ဆရာမလို့ပဲနဲ့ကားခေါ်ပြင်လို့ရမယ်သူရှိတယ်အနည်းဆုံးပါဟိုဒါပေမဲ့အဲ့လိုရှင်သဘောကျမကြတော့ကျမလည်းမသိ ဘူးလေ ဟိုဘက်ချန်မောင်မင်းကြီးသားလေး အာတော်ဒီကောင်ကပတ်သက်နေတာကိုဘာလာပြောနေလဲ ကျမအလွယ်ကူဆုံးစဉ်းစားပေးတာလေရှင်သာသူနဲ့ပြေးလဲပေါင်းသိခဲ့မယ်ဆိုရင်ခုချိန်ဒီလိုဖြစ်ရင်ခေါ်ပြင်လို့ရတာပေါ့ ဒီစမ်းမမင်းပြောချင်တာငါဒီဇယ်လမ်းမှာငါမှားနေတယ်ပေါ့ဟာဟင် ခေပါစကားတွေများနေတယ်ကားကိုခေါ်ပြင်ပါလားဒါမှမဟုတ်ရှင်တက္ကစီနဲ့သွားမှာတက္ကစီနဲ့သွားမယ်ဆိုရင်တော့ဟိုလမ်းလေးကိုရှင်တယောက်နဲ့လမ်းလျှောက်မှာနော်ရော့အေးသွားတော့ကျမတို့လမ်းမပို့တော့ ဒီပေါင်းနေပါအခုနေအဲ့ဒီကောင်ခေါ်ပြမယ်ဆိုရင်လာပြင်ပေးမှတဲ့ဒီကောင်လည်းငါကြည်တာမဟုတ်ဘူးငါလည်းဒီကောင်ကြည်ရတာမဟုတ်ဘူးအလကားနေမာနာကြီးဖင်ကောင်းကျင်းနေမှာနေသလား မလေးကိုယ်စိတ်နဲ့နိုင်ပြီးရိုင်းနေပြန်ပြီခေါ်ကြည့်လိုက်ပါဦးကြောင်လေးကရိုးသားပါ ကဲခေါ်ကြည်ရဲ့ဒီကနော်ဘယ်ချမ်းမောင်မကြီးတော့ခေါ်လိုက်အမတို့ရကားပြက်နေလို့ခဏလာကြည့်လေလို့အဲ့မှာဟုတ်ကျမလောင်းလိုက်ရှင်လေးလေုံကြည့်လာပြေးလေး
这个期末送的了，喏，俺们也咖啡了，是不是？这里玩到大了有没？ 来，我没打到那个鬼。ရပါမယ်ဒီစားဟုတ်ကားပါဖြစ်တာ 那这个没过了，我话，这个俺弄好。我干什么呀？ ဟောဟုတ်ကဲ့ဟိုဘက်ထရီကကြာပြီလားမသိဘူး 妈，飞机这个么花的，对了嘛？ နိုင်လည်းကျွန်တော်ကြည့်ပြီကိုဆက်တော့ကားလေးဆန်လို့ကြည့်ပါရပါတယ်မှာကိစ္စမရှိပါဘူးဘာတွေကောင်းလွတ်နေတော့ 呀，刚刚那个两百多没也搞喏。 မရပါဘူးကွာစိတ်ချလက်ချတော့ဘာမှမဖြစ်ပါဘူး OK，我到家来就，俺们买什么都做了，喏，给，我来洗， ပတ်စံတော့မလိုပါဘူးကိုကြီးဒီဒီနဲ့ဒီလိုပဲ 对吧？这种店嘛，看你都不上比的，不好吧？喏，给，俺多少洗的，给。 ရပါတယ်မှာကိစ္စမရှိပါဘူးကိစ္စမရှိပါဘူးကိုကြီးကြောင့်ကျွန်တော်အရင်ကသိနေတယ်ဟိုကသိရအောင်ဘာဖြစ်ဖြစ်အခက်တွေ့ရအောင်ပြင်လဲရအောင်ကျွန်တော်ကြည့်ပါ 哎，谢谢，看到你吧，我们对大家是干人老标准的。 ငါ့ကိုလိုက်မလို့ရှက်တယ်ငါစိတ်ဝင်စားလို့ဘယ်နှခါပြော 啊，人家谁没啥没，不谁会啥意思嘛？ တတ်လုံးစိတ်ဝင်စားဘူးဒီလိုလိုကောင်းမျိုးတွေပေါ့ 人家都帮我听了。哎，高不也想来喏，美国高不给到在哪里？ ဒီလိုလိုအဲ့ဒါကြီးကြည့်မရဘူးကိုလည်းတက်တမိုးရှောင်ပြမလုပ်ကြဘူးတော်ပြီပြောတာလေးကုန်နဲ့ဖက် 哎，美国我跟哪里没帮我？ 我没吃过呀是。咋ဖြစ်了？ ရှောင်ဘူးလားလို့ရှက် 哎呀，没得把带路。သူကငါရေးစားမင်းတို့ထပ်ပြီးမနောက်ရှက်နဲ့လူကြီးချင်းမှနားဖောက်ပြီးသားစိုးရုံကျွန်တော်မသိတော့နေရလေစောစောကိုပြောပါ ဟာပြောစီရလားဟောမမေကျေးဇူးပဲလို့ဟုတ်ရှင်းရှင်းလေးအောင်လိုက်ပြီးပူညီတောင်းမှုတော့စဉ်းစားနေတာ ရပါတယ်ရှင်ရှင်းပြောတဲ့ပြန်လာတော့တော့ပြပန်းနေရတယ်ပဲစိတ်ချနေလိုက်တာရှင်းတဲ့အတိုင်းဖြစ်နေရှင်းနောက်ကသွားရင်ကြောက်တယ်မပြောဘူးနော်ဟိုလေးပါလေးပေါ်လာတယ် ရှင်းရှင်းတယောက်ဖြစ်သွားတာမဟုတ်ဘူးဝန်းမုံလည်းပါတယ်ပြီးတော့ကားနဲ့ပြန်လာကားကရှင်းရှင်းလန်းနဲ့ဝင်ပေးဖို့ကုချီကုချီလုံနေရတယ်ရှင်းရှင်းဆင်းလျှောက်လာဝန်းမုံကအဲ့ကားနဲ့ပဲဆက်သွားတယ် ဟုတ်ပါရှင်ဟိုနောက်ဆက်ပြီးခါနောက်ရှင်ခုရှင်းအိမ်တမောင်လားမရှင်းအောင်အိမ်တ ဟုတ်ရှင်းရှင်းအခုဆိုတော့ရင်းနေရမ်းတုံနေတော့ ဒီညကြီးမှာရက်မနေပါနဲ့ရှင်ခုနားလေးမှာအေးဆိုင်ဆိုင်ရှိရဲ့တကယ်တောက်လိုက်ပါရှင်းအဆင်ပြေပါမယ် ဟာဟာ ရှင်းတုံနေပြီလားရှင် တုံတော့ပါတန်မြန်လိုက်တာကျေးဇူးပါနော် ဘယ်လိုပါရှင်ရဲ့ဒီလူနဲ့ဒီလိုဘာပြောစားနေလဲ ဒီလိုနဲ့နေလို့ဆိုတာဘာလဲ ဟောရှင်းတဲ့ကျွန်တော်နဲ့ကသမီးရေးစားရတယ် ဟုတ်လည်းမဟုတ်ပဲနဲ့ ဟာခုနကတော့ကြတော့ရှင်းကဘာမှမညင်မဲနဲ့ ဟာအဲ့ဒါတော့အလိုက်ထိုက်ပေါ့တန်းလုံးသေးဖို့တူပါလားပေါ့ဒါမှသူတို့ရလွတ်မှာပဲ ဟောသူတို့ရန်ကလွတ်သွားပါလေဟောကျွန်တော်ရန်ကပဲရှင်းမလို့ပြရနော် မောင်မင်းနော် ဟုတ်တယ်ရှင်ရှင်ခုနကကျွန်တော်ရဲ့လက်မောင်းလေးကိုကန်လိုက်တဲ့အချိန်တုန်းကဆိုရင်ကျွန်တော်ဘဝမှာအပြောဆုံးပဲဟောကိုကဘာဖြစ်သွားမှန်းတော့မသိဘူး ဟုတ်မောင်ကြီးတာပြော ကျွန်တော်တကယ်ပြောတာပါရှင်အဲ့လိုလာတကယ်ဖြစ်မယ်ဆိုရင်ကျွန်တော်ကောင်းတယ်ရှင်ကျွန်တော်
တော့မဖြစ်သေးဘူးအိမ်မှာကိုကြီးကအရန်ပွဲချမ်းနေတာပြီးတော့လေမောင်မင်းကိုသူဘာတွေသဘောမချဖြစ်နေတော့မသိပါဘူးမျက်စိကိုနှောက်နေရပဲတဲ့ရှင်းကြားရတယ်စိတ်ညစ်တယ် ရှင်းစိတ်ညစ်တာကျွန်တော်ကတော့ဝမ်းသာတယ် ဘလို့ ဟုတ်တယ်လေရှင်ရှင်ကကျွန်တော်အကိုကြီးနဲ့အဆင်ပြေစေချင်တယ်ဆိုတော့ကျွန်တော်တို့အလားအလာကောင်းလို့တကယ်လို့ရှင်ကကျွန်တော်ကိုမိုးနေမယ်ဆိုရင်အကိုကြီးနဲ့ကျွန်တော်ဘာပဲဖြစ်ဖြစ်ရှင်ကကြည့်ဆိုင်မှာမဟုတ်ဘူးလေဟုတ်ဘူးလားကိုရှင်ကအဆင်ပြေစေချင်တယ်ဆိုတော့ ကိုဘက်ကိုမြတ်တယ်လေကြီး ဟိုဘာဖြစ်ဖြစ်နော်ခုနကညကတော့တကယ်ထင်သွားပြီအဲ့အတွက်ကြောင့်ရှင်ကျွန်တော်ကလွယ်ပြီးတော့သူ့ကိုမှချက်ကိုမရှိတော့ဘူးနော် ဟဲအချမ်းနဲ့လောက်တာတော့အပိုင်ကိုလောက်တာစုပ်လို့ဟဲကိုကြီးကိုကြီးဘာဖြစ်နေဝိုင်းချင်နေရှိရှိ ခင်လေးရှိဟင်ဒီလူတွေကြားထဲမှာတော်တော်ထနေဟဲ့လား ဟုတ်ကိုကျွန်တော် မင်းဝင်မပါနဲ့မင်းကဘာမှမပြောဘူးငါကြမ်းမိုက်ကိစ္စငါရှင်းမယ်လူတွေကြားထဲမှာရုံးစက်ကမဖြစ်ချင်ဘူးနော်ဟုတ်မယ်ဟုတ်တော့မပိုင်နေကြတယ်အော်ဆို ရှင်းကပန်တိုင်းပြောနေရှင်းကဘာဖြစ်နေရလဲသူဘယ်တော့လိမ်ဘူးလို့လဲ မင်းဝင်မပါနဲ့သူတို့နှစ်ယောက်အေးတဲ့မှာတူထိုင်နေကြလေလုံးဝမရိုးသားဘူးသူတို့အကြည့်လို့ငါသိတယ် ဟာအကွာလေဇွတ်ကြီးပဲ သူကဟိုကတော့ပါချင်နေပြီလေ ဟာပါမမောင်မင်းကြီးသားနောက်ကိုမဟုတ်ဘူးဟိုလိုင်းနောက်ရှက်တဲ့နှစ်ယောက်နောက်ကိုပါသွားမှာဟိုကောင်နဲ့အရန်နောက်ရှက်နေလို့ရှင်းတော်တော်အိမ်တွေပြက်နေတာအဲ့ဒါဟိုတယောက်ကဝင်ခဲ့တာကိုရအဲ့ဒါကိုကျေးဇူးတင်ရမယ်အပြင်ဘာတွေပြောနေမှန်းလည်းမသိဘူး ဘာစလို့ငါကျေးဇူးတင်ရမှာတော့နင်းအနေတယောက်တည်းဆက်သူထိုက်ပြီးရှောက်သွားနေရလေခါရတောင်နေသေးတယ် ဟာကိုညီမအဲ့လိုပြော ဟာရှင်းတယောက်တည်းသွားတာမဟုတ်ဘူးနော်ဝင်းမုံနဲ့ပါတယ်အဲ့တက္ကစီကလမ်းထဲကိုဝင်ပေးဦးလမ်းထိပ်မှာပဲချပေးသွားအဲ့ဒါဝင်းမုံနေခဲ့တော့နေမလိုက်ခဲ့တော့ဆိုပြီးတယောက်တည်းဝင်လာတာအဲ့ဒါဟိုနှကောင်ဝင်းနောက်ရှက်တာ နင်းတော်တော်ဇရာရှောက်တယ်နော်ဒါနဲ့မြအေးစစ်စစ်ဆိုင်မှာအေးထိုင်တောင်းနေတယ်ဟဲ့လား ကိုရလေစဉ်းစားလည်းပြောပါဦးရှင်းအဲ့တုန်းကအရန်ရင်နေတုံနေရလေအဲ့နဲ့အေးလေးပါလေးထိုင်တော့ပါအောင်ဆိုလို့တူထိုင်တော့နေအဲ့ဘာဖြစ်လဲ နင်းတို့ကြိုက်နေကြတယ်မလား မဟုတ်ပါဘူးဆိုစိတ်ညစ်ပါ ဒီအဲ့ဒါဟိုကောင်နင်းကိုကြိုက်နေတာ အော်ရှင်းဘလို့တီမှာလဲ ဟမ်နင်းမသိဘူးနင်းမသိပေမဲ့ဟိုကောင်နင်းကိုကြိုက်နေတာငါသိတယ်နင်းလည်းသိကိုသိရမယ်ငါ့ကိုမလို့နဲ့အမှန်တိုင်းပြောလေ ကပြောမယ်ကိုကြီးရယ်မောင်မင်းကြီးက propose လုပ်ထားတယ်ရှင်းကလည်းစဉ်းစားအောင်ပဲပြောထားတယ်ကကိုကြီးပါသိချင်နေတယ် ဘာပြောနေနေဒီ ဘာလို့လောက်ဒေါသကြီးနေရလဲအပြောကလူမျိုးကိုကြိုက်တာချစ်ရေးဆိုတာစမ်းလို့လားအခုရှင်းလည်းစဉ်းစားမယ်လို့ပြောတာဘာမှမဖြစ်သေးတာ မဟုတ်ဘူးဒါစဉ်းစားမယ်ပြောကြကုန်မလို့တခါတည်းပြည့်ညင်းရမှာ ဟုတ်တခါလေးပြက်ညင်းရမှာလေဒီလိုလူမျိုးပြက်ညင်းဘယ်လိုလူမျိုးကိုသွားပြီးရှင်းစဉ်းစားမှာလဲဟိုမှာအရွယ်ရောက်နေပြီသူ့ထက်သားတဲ့သူတွေ့ထားလို့လားပြော ဟုတ်ဒီလိုနဲ့ဆိုတော့သူ့ကိုကြိုက်နေကြတယ်ဟုတ်လားဟင်ဟုတ်လားပြောနင်တို့ရှိပါလားနင်တို့လက်ထပ်ပါလားအဲ့ဒီကောင်နေတကယ်ပေါင်းပါလားငါမျက်နှာကိုကြည့်ပြောနေနေ ဘာဖြစ်လို့ခလေးကိုချောင်းပိတ်ပြီးမင်းနေရလဲသူတကယ်ကြိုက်လိုက်တော့လားကြားလာပြီအခုစဉ်းစားအောင်မယ်လို့ပြောတယ်စဉ်းစားလေးစီပေါ့ဘာဖြစ်နေရလဲ 你妈的有嘞！ဒီကောင်မရုပ်ကလေးနဲ့ခါချောချောမင်းတို့ပြောတော့ပတ်စံချမ်းသာရဲဆိုဟင်အပြောလေးနဲ့ကောင်းတယ်ဒီကောင်ဘယ်မှာမိဖလေးဝဝဲလေးနေမှာငါညမပါသွားမှဆိုလို့ပြောနေတာဒီတော့ကောင်မျိုးဘလို့ယုံကြည်ရမလဲဘလို့ရောရမလဲပြောဟင် ဒီလိုကောင်မျိုးမယုံကြည်ဘူးဆိုရင်ရှင်းယူရမယ်ယောက်ျားစင်းရမယ်ရုပ်ဆိုးရမယ်စကားလုံးဝမပြောတတ်တဲ့အားလိုကောင်မျိုးယူရမှာလား ယူငါအဲ့လိုအသေးပဲနဲ့ပြောနေတာမဟုတ်ဘူးနော်မင်းငါ့ကိုလာမရွှဲနဲ့ မသိဘူးလေရှင်းရတယ်ရုပ်ချောလဲချောလို့ဆိုးတော့လဲဆိုးလို့ရုပ်ချောလဲမယုံကြည်ရဘူးဆိုရင်ရှင်းလည်းမယုံရဘူး မင်းငါ့ကိုလည်းလာနေတယ်တနာတယ် တနာတယ်စကားကိုကြည့်ပြောဟိုကရှင်းတဲ့အများကြီးသဘောထားပို့ကြည့်တယ်ရှင်းရတာအညိုးတင်းနဲ့ရိုင်းနေတာဘသူလွန်လဲလို့ကိုယ့်ဘက်ကိုစဉ်းစား ဟုတ်ပြီဟုတ်ပါတယ်ငါလွန်ပါတယ်ငါဆိုင်ပါတယ်ကောင်းပြီညီတို့ကတော့ညီတို့စိတ်တိုင်းညစီစဉ်ညယူကြနော်ကိုလန်းကိုရှောက်ကြနောက်မှငါရှိမှဒူးနေနေလာမတော့နဲ့တခါလည်းဖြတ်ကံပြဟွန်း ညီမလေးဘာမှအားနေတယ်ဘာမှညီမလေးပဲမရှိတယ်လကသူညီမကိုသူများပေးရမှာဆိုလို့ကြိုးကန်နေတာသူထက်ပေါ်ပြီးညီမလေးရဲ့ချစ်တဲ့သူတွေ့သားမှာဆိုလို့လကတွန့်နေတာ မယူရတခြားအကိုရှိရဲ့အိမ်နေလဲညီမရေးစားတာဘာသာမှမကြားရပါဘူးသူ့ကြောင့်မှပွားစီနဲ့နားကိုညီးနေတာပဲအေးရေးစားထားကြစိတ်တောင်မတော့ဘူး ကိုရှင်ကိုထင်းကြတာအရန်တင်းကျပ်လို့ဒီ
တင်းလို့ရင်ပြတ်သွားလိမ့်မယ်တော့ကြစိတ်ညစ်တယ်ဆိုယောက်ျားလောက်လိုက်ပြီးတော့ဟုတ်ပြီဖြစ်နေမယ်အဲ့လိုလိုက်ပြီးအောင်ပြူစွဲနေတာလည်းထည့်ပြောအောင်လေဘာဖြစ်လို့မောင်မင်းကြီးတော့ဒီလောက်ကြည့်မရအောင်ညှို့တကြီးဖြစ်နေရတာလေဒီကောင်လေးမှာဘာအပြစ်မှမရှိဘူးလို့တော့ယူရထင်တာပဲဒီမှာယူအဲ့ဒီမောင်မင်းကြီးသားဆိုတဲ့ကောင်ကလေဒေါ်စိန်ဦးမြည်ဆိုတာကိုမယုံတာအဲ့ဒါပဲအဓိကထားပဲဒေါ်စိန်ဦးနဲ့ဒီကောင်လေးတွဲပြီးမြင်မှုတဲ့သူကဟုတ်ပါတယ်လို့ထောက်ခံနေတာအကွာဘာဖြစ်နေရတာလဲဒီကောင်လေးကဒေါ်စိန်ဦးရဲ့မြည်အစ်စ်ပဲဒါပေမဲ့ဒီကောင်လေးရန်ကုန်ဘာကြောင့်ရောက်လာလဲဝက်ရှော့လေးစန်ဆိုင်ဒီမှာဘာကြောင့်လောက်ရလဲဆိုတော့ယူမသိမသိတယ်လို့နေလေဒီမှာညီမလေးကိုငါညီမမှန်းသိလို့တထေးညီမမှန်းသိလို့အုပ်စဘောရုပ်ချောမှန်းသိလို့လိုချင်တဲ့လူတွေချူဆိုင်လို့တပုံကြီးပဲဒီကောင်အဲ့ဒီကလူတယောက်မျိုးအဲ့လိုလူစားမျိုးမသိလားငါထင်နေတာနော်ငါထင်နေလွဲခဲ့တယ်ဒီတစ်ခါတော့ကျွန်တော်တကယ်ကံကောင်းလို့ပြပါဘုံကြီးကျွန်တော်တို့ငွေထုတ်ပေးမဲ့ developer ကနှင်းနေရမှာမဟုတ်ဘူးတကယ်ခိုင်မိတ်ကိုခိုင်တဲ့လူများသူက quality တမကျွန်တော်တို့ဆောက်လုပ်လုပ်ငန်းတွေ share သားဆောက်ငွေဘလောက်လိုထုတ်ပေးမဲ့လူဗျာမန္တလေးကဦးမင်းကြီးလေဗျာမန္တလေးကဟုတ်တယ်ဦးမင်းကြီးတဲ့ခင်ဗျာဦးမင်းကြီးကလည်းရတယ်မဟုတ်ဘူးဒေါ်စင်ဦးရဲ့မျိုးဆက်စိတ်တည်းကြောက်တည်းဆောက်လို့တော့ဝင်လာဘာမှမကြသေးဘူးမန္တလေးမှာညီကွက်တွေခေါ်နေတာသူကြီးပဲရန်ကုန်ဆင်းလာတယ်ဘာမှမကြသေးဘူးငါနဲ့ဒီဒေါ်စင်ဦးကလည်းတော်တော်ရည်ဆက်ပါနေပါလားဘာပဲဖြစ်ဖြစ်ဟိုကောင်လေးကတော့သူတို့မျိုးဆက်တွေမဖြစ်နိုင်ဘူးသိကြပါတယ်ဦးမင်းကြီးဆိုတဲ့လူနဲ့တွေ့မှမေးချင်အဖြေပေါ်ပြီဒီကောင်အလိန်ပေါ်ပြီသိကြသေးတာပေါ့ကွာကိုဟုတ်ရဲ့ဘာလို့လူချောင်းလဲကျွန်တော်ပြောတာကိုကြားရဟဲ့လားဟိုလုပ်ငန်းကြောင်ကျူရဲတာဘေးချော်တာပါ sorry ဟုတ်ပြောစမ်းငါပြောလိုက်တာနောက်မှဦးမင်းကြီးနဲ့စားတော့ပြန်ဆင်းချိန်ထားတယ်ခင်ဗျားနဲ့လည်းမိတ်ဆက်ပေးတယ်လုံငါကိစ္စဆွေးနွေးကြတာပေါ့နောက်မှခင်ဗျားအားလိုက်အားပါလေမအားလဲအောင်လို့မှာပေါ့ဒါကိုပတ်သက်ဆိုပေမဲ့လူလေဒီလိုမျိုးတွေးဖို့ကပထမဆုံးအချက်ဟုတ်ခင်ဗျားကဦးမင်းကြီးနဲ့ရင်းနှီးတယ်ဆိုတော့သူ့လိုတော့မေးချင်တယ်ဗျာမေးပါအဲ့ဒီဦးမင်းကြီးမှာတားလျောက်ရှိတယ်ကျွန်တော်နဲ့ကိုမင်းကြီးကလုံငါကိစ္စပဲစကားပြောဘူးလားဗျာမိသားစုကိစ္စတော့ကျွန်တော်မဝင်းမိဘူးကိုမင်းကတော့ဆုံးသွားတာကြာပြီတဲ့တကယ်တော့ကိုမင်းကြီးကရှေ့တန်းကိုထွက်ပြီးလုံးနေတော့သူ့ကိုလူကြီးများနေတာနောက်ပိုင်းကျုပ်ကိန်းထားတာဒေါ်စိန်ဦးဗျာဒီဘွားကြီးကတော်တော်ထက်တာဖြစ်နိုင်ပါလေဒေါ်စိန်ဦးနဲ့နာမည်ကြီးနေတာအကြောင်းမဲ့မှာမဟုတ်ဘူးလေဟုတ်တယ်ကိုဖုန်းကြီးကစောက်လို့ဒီလောကနာမည်ကောင်းကြတာဆိုတော့စုံစမ်းပြတာပါဗျာဒါကြောင့်လည်းလုပ်ငန်းတွေအားတာပေါ့ဘုန်းကြီးကျွန်တော်ညွှန်ထားတာတွေပါတယ်နော်ပြီးတော့မေ့မသွားနဲ့ကုထုမြေတဲ့ကုချင်းနေအဲ့လိုပြောစရာမလိုပါဘူးဘုန်းကြီးနေလောက်တာကြောင်းခုရှိကျွန်တော်ကရန်ကုန်မှာအမြင်မန္တလေးရန်ကုန်ဦးတည်တန်းဖြစ်နေဘုန်းကြီးတို့နဲ့တွဲလို့ပို့ပါကျွန်တော်သားလေးကိုရန်ကုန်မှာထားကျွန်တော်သားလေးကလုပ်ငန်းကိုကျွမ်းကျင်ပြီးတက်တယ်ငယ်ပြီးတယ်အဲ့တော့သူ့ကိုပြီးတင်ပြီးကြိုက်တာလေးသင်ပေးနေဆွတ်ခေါ်ပါဘူးဗျာသင်ပေးရမှာပေါ့ဗျာကိုဖုန်းကြီးကသူ့ရှိမှလာတဲ့လူတွေမှသမျှသူ့ပညာအကုန်ရသွားတာကြီးကိုမင်းကြီးရဲ့သားဆိုတော့ကိုသင်ပေးရမှာပေါ့ဗျာဟုတ်ပါလေကိုမင်းကြီးကလေးကလူချင်းနဲ့စိတ်ရှိဖို့ပဲအရေးကြီးပါလေဟိုလုပ်ငန်းကိစ္စကတော့လုံရင်းကြရတဲ့လုပ်ငန်းခွင်ထဲမှာတင်သွားပေးရတာဘာမှမကြည့်ပါဘူးမလီလူချင်းစိတ်ရှိတာတော့မပြောနဲ့နောက်သင်ပေးရကြလို့စိတ်တောင်ပြင်းလာနေတယ်တွေ့ရင်သိပါလိမ့်မယ်ဗျာခင်ဗျားလည်းဗျာသားကိုတခါတည်းခေါ်လာပြီးတော့ကိုဖုန်းပြနေမိတ်ဆက်ပေးတယ်ပြီးတော့ကျွန်တော်ခေါ်ထားတယ်ဗျာကျွန်တော်နောက်ကြနေတာကျွန်တော်ဖုန်းဆက်လိုက်ဟုတ်ကဲ့ဒီကောင်လေးနေရာတကာပါတတ်လို့နောက်ကြနေမောင်မင်းကြီးသားမင်းပဲရောက်အေးခုဝင်လာခဲ့ဒီမှာဧည့်သည်တွေအားနာဖို့ခေါ်ကားပါကင်မှာရောက်နေပြီဟုတ်ကိုမင်းကြီးရဲ့တားနာမည်ဟာမောင်ကျွန်တော်အမေကြီးဗျာမောင်မင်းကြီးကမွေးတာမို့လို့တဲ့မောင်မင်းကြီးသားဆိုပြီးပေးလိုက်တာအဲ့ဒါနဲ့ဒီကောင်မောင်မင်းကြီးသားဆိုပြီးတော့တွေးနေတာဒါဒီကောင်တွေတော့လိုက်ပါမောင်မင်းကြီးသားဆိုပြီးကျိန်ဆဲခံရအော်မလာပါဗျာအဲ့ဒီကောင်ပဲဗျာကျွန်တော်ရဲ့တူဒီတော်သားဆို
ဖေလောက်ရထားတဲ့ကုမ္ပဏီကဒီအကိုဥဖုံးပြည့်ရဲ့ကုမ္ပဏီလား အေးဟုတ်တယ် တိုက်ဆိုင်တာဖေဟာ မင်းနဲ့ဥဖုံးပြင်းနေတာသိနေပြီလား သိပြီရောဖေဟာဒီအကိုနဲ့ကျွန်တော်နဲ့ကချမ်းချင်းကဲနေရတယ်အဲ့တော့ဒီအကိုနဲ့ကျွန်တော်နဲ့သိနေရကြပြီကိုဟုတ်တယ်လား နေရာကြလိုက်တာကွာရေဆက်ဆိုတာဒါကိုခေါ်တာကွာဥဖုံးကြီးသူနဲ့သိနေဟုတ်လားအဲ့ဒါဆိုရင်လုပ်ငန်းအယုံနေမို့လူပါအပ်ပါတယ်ဗျာနော်ကိုညီအရင်လို့စောင့်ရှောက်ပေးပါအမြင်မတော်တာရှိရင်ဆုံးမပါဗျာနော်အာမနာနဲ့ ဖေကလည်းကျွန်တော်ဘာမှမဟုတ်တာလုပ်နေလို့လေ မင်းကဟုတ်တာလို့လဲတလွဲအခုကြည့်ပါလားငါသားမန်းတော့မသိဘူးမင်းမပြောတတ်မဆိုတတ်လို့ပေါ့ကွာ ဟိုကျွန်တော်ကြားတော့ကြားပါလေသူကလည်းဘုံမလည်းမပြောဘူးလေကျွန်တော်ထင်နေတာ အေးရအခုလုပ်ငန်းကြီးကလည်းအတူတူအိမ်ကြီးကလည်းကတ်ရဆိုကျုပ်တို့စိတ်ချပါပြီဘုံကြီးလိုအပ်တာရှိပြောပါနော်တောက်လည်းအပ်ပါဆုံးမပါဗျာလုံးဝအပ်တယ် ဖေကလည်းအခုတော့မှလေအကိုကကျွန်တော်တငယ်ချင်း၃ယောက်ကအမြဲတမ်းတုံသင်စုံးမနေကြအဖေကဟိုအဖေပြောစရာတော့မလို ဟုတ်လား ဟိုဒါ ဟုတ်တယ်ဖေကဟိုအရင်တော့ကလေကျွန်တော် channel မှာမီးကိုရှို့ကြရဖေကအမမီးတော့ကြီးအကြီးပြတ်သွားတယ်အဲ့ဒီမှာအကိုကလေကျွန်တော်တို့လာပြီးတတိပေးတာဖေကဟိုကမလုံးနဲ့ဒီကမလုံးနဲ့ဘာညာပေါ့ဖေကဟောပြီးတော့အဖေအကိုကအရန်ကိုစစ်ဆက်သေးကြတာနော်ဟောပြီးရင်အရန်လက်တော်တာဟိုကျွန်တော်တငယ်ချင်း၃ယောက်ဆိုရင်လေအကိုစီကအမြဲတမ်းအတူခိုးနေတာဖေက အေးအဲ့ဒါဆိုရင်သူ့စီကစောက်လို့ရေးပညာတွေကိုအတုခိုးပါတက်အောင်တင်ပါကြားလား စိတ်ချပါဖေစိတ်ချလုံးဝစိတ်ချပါဖေဟိုတကယ်လို့စောက်လို့ရေးထဲမှာမပြီးဘူးဆိုရင်ကျွန်တော်အိမ်ထိပါသွားပြီးတင်အောင်ပါဖေတော့ပြီးတော့ဖေကပို့ပြီးတော့အဆင်ပြေသွားတာကျွန်တော်ကချမ်းချင်းခဲ့ရတယ်အဲ့တော့ပို့ပြီးအဆင်ပြေတာဗောဖေကဟုတ်ဟုတ်တယ်ဗျာ ဖွီ ပြပါဦးပြပါဦးဒီခါကြီးပါမောင်မင်းဒီစောက်လို့ရေးပညာတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်စောက်ချပြီးတင်ဥဖုံးပြည့်စီကပညာတွေကိုရအောင်တင်ကြားလား စိတ်ချပါဖေဟာကျွန်တော်ဥဖုံးပြည့်စီကရသမျှအကုန်ယူမှာပညာတွေမဟုတ်ဘူး ဘာကွာ ဟုတ်တယ်ဖေအဲ့ဥဖုံးပြည့်ဆိုတဲ့လူကတခြားလူမဟုတ်ကျွန်တော်ကြိုက်နေတဲ့ခင်လေးရှင်ဆိုကောင်မလေးအကိုကျွန်တော်သူ့ညမကိုပါရအောင်ယူလို့စဉ်းစားထားတယ် ဟေး မနေနဲ့ဖေဟိုကျွန်တော်ဟိုတစ်ခါအခွေဆိုင်မှာအဲ့ကောင်မလေးကိုဖေတွေ့ဘူးရဲ့လေကျွန်တော်အဖေကိုပြလိုက်သေးရဲ့လေဟိုမျက်ခုံးမထူထူလေးနဲ့ မင်းကောင်မလေးကိုငါသိပါတယ်ဘာကြွားမလဲ ဒါမဲ့ဖေဟာအဲ့ကောင်မလေးကကျွန်တော်ကောင်မလေးမဟုတ်သေးဘူးဖေဟာသူကကျွန်တော်အဖြေမပေးရဘူး အဲ့ဒါတော့မင်းညံ့တာကွာမင်းမေဆိုငါ့ကိုနှစ်ပတ်ထင်းနဲ့အဖြေပေးတာမင်းရန်ကုန်ရောက်တာဘယ်နှလားရှိပြီ ဖေကလည်းလက်ဖက်ကောင်းစားခြင်းပလောင်တောင်တက်နေရရင်လေအဖေအဲ့အောင်မေ့သွားပြီ မေအလားကြီးမင်းကအဲ့လက်ဖက်ကောင်းဘယ်တော့စားမှာလဲဟိုမှာမင်းဖွားမေးလာပြီစိတ်ကောက်တာမပြေသေးဘူးလားဘယ်တော့ပြန်လာမှာလဲတဲ့ ဒါအဖွားကစိတ်မကောက်ပါဘူးဖေဟာအဖွားကကျွန်တော်မိမပေးစားခြင်းနေရလေဟိုအဖေဒီတစ်ခေါက်ပြန်ရောက်တယ်ဆိုရင်ပြောလိုက်ပါနော်ဟိုမရှာနဲ့တော့လို့ဒီမှာတွေ့နေတယ်နော်ဖေ မင်းတကယ်ပြောတာနော်နောက်မှခင်လေးရှင်ကအဖြေမပေးလို့ရှင်မင်းအဆက်ဗျမ်းဗျမ်းကွဲလိမ့် ဖေကလည်းအဲ့တော့အဖေပေါ်ပဲမူတည်ရလေဖေက ဘာဆိုင်လို့လဲကွာ ဆိုင်တာဗောဖေကဟိုအဖေကဥဖုံးပြန်ကောင်းကောင်းမဆက်ဆံတယ်လေဟိုနောက် project တွေအကုန်လုံးလည်းသူ့ကိုပဲအထားလိုက်ဟိုသူကလူတော်ကြီးပါဖေကဟိုတားအမချင်တယ်နော်ဖေ ငါဆဲလဲကမကောင်းတော့ဘူးမအေးပြီဟမ်မတော်ရတဲ့ရောက်ဖောက်ကြောက်နေဟာလား ဖေကလည်းကြောက်တာမဟုတ်ဘူးဖေကလေးစားတာအဖေနဲ့ဥဖုံးမြင့်တာရွှေလဲငွေလဲဖောက်ထားလိုက်သူညမအဖေဖို့တောင်းရတော့ကျွန်တော်တောင်းတာ ကြည့်နေတော့ပေါ့ကြည့်နေတော့ စမ်းဆောင်ပွဲအရင်နီးနေပြီရှင်ចောင်းသားတွေအချိန်နေပို့ပေးနေတာဟုတ်လားဆွမ်းခိုင်းလို့မလွယ်ပါဘူးမယူရတယောက်ကကြောက်မလို့ဖြစ်လို့ရှင်မနေအောင်လုပ်ပေးနေတာစိတ်ညစ်မဟုတ်လေစားအောင်လေမစားတော့ဟိုရောက်တော့မှပဲရှင်စားတော့မှာခါတယ်အော်မင်းနင်းချင်းနင်းထိုင်ဟို
နင်းနဲ့ဟိုကောင်နဲ့ချင်းနေဘယ်လိုရှိလဲ ဖဲကောင်းလဲ ဩနင်းကလည်းနင်းအကောင်မောင်မကြီးသားကိုပြောနေရလေ ဘာဖြစ်လဲ ချင်းနေဘယ်လိုရှိလဲလို့မင်းနေတာ ဖာချင်းနေရှိမှာလဲကိုရဘာလာပြောလို့မသိဒုက္ခပါ ဩဗျာနင်းမလေးကမဟိုကနင်းကို propose လုပ်ထားရလေအဲ့ဒါကိုချင်းနေဘယ်လိုရှိလို့မင်းနေတာ ဟာကိုကြီးပဲအေးတယ်ကျွန်တော်အဲ့တော့ဒေါ်ဆုံးနေထားနေလေရှရှတခါခေါင်းတော့လုံးဝထဲမစင်းတော့အပြက်ကိုဖြတ်ပလိုက် အဲ့လိုမျိုးနဲ့လေအဲ့လိုမျိုးနဲ့ဟိုခေါင်းနဲ့ပြန်ထည့်လိုက် ရှင် ဟောနင်းကလည်းဗမာစကားနားမလည်ဘူးလားငါနှခါပြန်မပြောဘူးခေါင်းထဲကိုပြန်ထည့်လိုက်ဟိုစဉ်းစားနေတယ်လို့ပြောဂျတိပိတ်ကြီးမထက်ပြစ်နဲ့ကြားလား ကိုကြီးကလည်းဘာဖြစ်ပြန်လာလဲ ကိုဘုံပြေရှင်ကလည်းရှုပ်ညီနဲ့ချင်းနဲ့နော် ဟောမင်းကလည်းရှာရှိတာကွာငါသူ့ကိုဖြေပေးခဲ့တာမဟုတ်ဘူးစင်ပဲစဉ်းစားခိုင်းတာ ဟာအဲ့ဆိုကိုကြီးကဘာထိပ်ပဲဟိုတဘောတူရဲ့ဆိုရင်အထိပ်ပဲထိပ် ဟမ်လောက်လာပြီငါပြောတဲ့အထက်မှာသဘောတူရဆိုတဲ့စကားပါလားနင်းကိုစဉ်းစားခိုင်းတာလေဟိုအဲ့လိုစဉ်းစားနေတဲ့နောက်ပိုင်းကျတော့ဟိုကိုသဘောမကျရလဲတွေ့ရင်တွေ့လာမှာဗောဟုတ်ဘူးလား ရှရှကဟိုသူ့စီကနေပြီးတော့သဘောကျစရာတွေပဲဇက်တိုက်တွေ့နေဆိုရ သဘောကျတဲ့တွေ့ရင်လည်းနောက်ပိုင်းနောက်မှစဉ်းစားရမယ်နော်အခုတော့စဉ်းစားမှပဲပြောတာဘာမှစကားအလွန်ကျွံသွားမပြောနဲ့ဒါပဲ အဲ့ဆိုကိုကြီးသဘောအကျိုးရှရှင်နဲ့လန်ခိုင်းတာသဘောပေါ့ အဲ့နဲ့လက်နေလားဟာ ရှင်းစကားရလေကိုကြီးနော်ရှရှင်ရတယ်ယောက်ျားလေးတက်ကိုမဖြစ်နိုင်မယ်နဲ့ညှော်လင်းချက်တွေမပေးသားချင်ပါဘူးမာယာများရဲ့မိန်းကလေးပါရှရှင်မပါ အောင်မအခုမှကြည့်ပါမခုတ်ရတဲ့ကြောင်လေးကြားနာကြည့်စမ်း ဟုတ်ပြီအရင်တော့ရှင်ကတူတူခါခါနဲ့အခုဘလို့ဖြစ်နေရလဲရှင်တခုခုတော့ဖြစ်နေပြီနော် ကဲပါနင်တို့ကငါ့ကိုပလစ်စစ်ပါဘူးလားစစ်နေကြ ဟာစစ်ရမှာပေါ့ကိုကြီးပဲစဉ်းစားကြည့်လေကိုကြီးအခုပဲစီတမီအခုပဲစားကလေးကြောမျိုးစုံကျိုးကုန်နေတာ ကဲနင်တို့အဲ့သိချင်ငါပြောပြမယ်နော်အဲ့ဒီမောင်မင်းကြီးသားဆိုတာမန္တလေးကနင်တို့ပြောတဲ့ဒေါ်စင်းဦးမြည်ဗျာ ကျမပြောသားပဲ ကဲပါငါပြောတော့စိုးအောင်နားထောင်ပါဦးဟိုသူ့အဖေဦးမင်းကြီးဆိုတာရန်ကုန်ဆင်းလာတော့မယ်နော်ပတ်စံနဲ့အရန်ချမ်းသာတာငွေရင်းကြီးတဲ့အရန်ထုတ်ပေးနိုင်တာအခုရန်ကုန်ဆင်းလာပြီးတော့ဒီအင်ဂျင်စီမံကိန်းတွေလုပ်တော့မှာအဲ့ဒီ sub contract ကိုငါ့ကိုပေးပါဗျာအဲ့ဒါကြောင့် အော်ရှင်ကဒါကြောင့်ကို အဲ့ဒါကြောင့်ကိုကြီးကမောင်မင်းကိုကျိုးရှရှင်နဲ့လန်ခိုင်းတာကို ဟုတ်တယ် ကိုကြီးသူ့ကိုကြောက်နေရမှာ အောင်မငါပဲကောင်းမှမကြောက်ဘူးဒီမှာ तू ကနေမကြိုက်နေတာလေအဲ့တော့နေကသူ့ကိုပြစ်ခါခါမတူမတန်ဘူးမုန်းနေတယ်ဘာညာတွေပြောမိမှဆိုလို့အဲ့လိုပြောမိငါမျက်နှာပြစ်မှဆိုလို့ပြောနေတာနော်ဒီမှာအဲ့ဒီကိစ္စနေကိစ္စဒီမှာလည်းကောင်းလို့ကိစ္စတာငါမပါဘူး ဟမ်ရှရှင်ဘာတော့မစဉ်းစားနေဘူးလဲ ဟိုဒီကောင်မလေးပြောလက်ပေါက်ကတ်လိုက်တာဒီပါနေကစင်မဲစဉ်းစားခိုင်းတာနော်သဘောတူရလို့တခွန်းမှမပြောသေးဘူးနားလေလားနင်လည်းအဲ့ဒီကောင်ကိုသေချာလေးလားငါလည်းဒီကောင်အနီးကပ်လေးလာအောင်မယ်လေးလာပြီးတော့မှဘာလို့တက်နေဆိုတော့ငါပြောမယ် လေးလာပါလေးလာရင်နဲ့ကြိုက်သွားပြီဆိုရင်လေမောင်မင်းကြီးတော့ကိုကြီးပဲရှိရတာ ဟဲ့ဘာလို့လဲငါ့ကိုခွေးမပေါ်နေစရာအလုံးတော့ပြီးသွားပြီပေါ်နေစရာကုန်ပြီလိုအပ်တဲ့ပစ္စည်းကတော့ရမှာပါနော်ရှင်းပြီးတော့ပြောပြီးသားအားလုံးပြီးပြီးသားဟုတ်သိချူကိုကြီးဟာကိုကြီးကျွန်တော်လည်းအလုပ်တွဲလုပ်ရတော့စိတ်နှောက်ရှက်ဖြစ်နေဘာမှမဖြစ်ဘူးနေလေကောင်းတော့မှမရှိဘူးကိုကြီးရတယ်အဲ့တော့ကိုကြီးကကျွန်တော်မကျင်တတ်မှအရင်သိတာကိုကြီးကျွန်တော်ကိုကြီးတောင်းတော့မင်းကဘာကိစ္စငါ့ကိုတောင်းမနေရဒီလိုပါကိုကြီးကိုကြီးနဲ့ကျွန်တော်နဲ့ရှေ့ရှောက်လုပ်တယ်အများကြီးလုပ်ပါပါတယ်ကျွန်တော်ကကိုကြီးကိုဘာစိတ်မှမရှိဘူးဆိုပေမဲ့ကိုကြီးစိတ်ကမှကျွန်တော်ခုအဲ့လိုမျိုးစိတ်ခုနေတာကိုကြီးတို့စိတ်နှောက်ရှက်ဖြစ်နေပါကျွန်တော်ကဘာမှအားနာစရာမလိုငါစိတ်ထဲမှာဘာပဲဖြစ်ဖြစ်မင်းနဲ့လည်းဘာမှဆိုင်ဘူးမဟုတ်ဘူးလေကိုကြီးအကိုကြီးကအခုလိုကျွန်တော်နဲ့တွေ့တာရှူလို့ရှင်းနေဖြစ်နေရောဟိုကျွန်တော်လည်းစကားပြောရင်မနေတတ်ဘူးကိုကြီးဟိုကိုကြီးကိုကျွန်တော်မှားခဲ့ရရှင်ကျွန်တော်တကယ်တော့တောင်းမှန်ပါတယ်ဟိုကျွန်တော်ရိုင်းခဲ့ပါတယ်ကိုကြီးဟိုရှင်းခိုးပြီးတောင်းမှန်ဆိုရင်ကျွန်တော်တောင်းမှန်ပါမယ်ကိုကြီးဟာဟဲ့ဘာလို့ကလဲဒါဆိုဦးဒီမဲ့လည်းငါရှင်းပြခဲ့တယ်ဆိုကိုကြီးအဲ့ဆိုရင်ကျွန်တော်စိတ်မဆိုးမလားမင်းကစိတ်လည်းမဆိုးစိတ်ထဲမှာလည်းမရှိဘူးနော်ကိုကြီးရဲ့ကျွန်တော်စိတ်ထဲမှာနည်းနည်းလေးတော့ရှိပေးပါကိုကြီးဘာလို့လဲဆိုတော့ကျွန်တော်ကကိုကြီးရဲ့ညီမကိုတကယ်ချစ်တယ်ဘာတကယ်ပြောပါကိုကြီးကျွန်တော်ရှင်ကိုတကယ်ချစ်တာပါတိတ်ဟမ်မင်းကဝန်ချတောင်းမှန်တယ်ပါလေနဲ့လက်ဆက်တော့မင်းကငါညမကိုချစ်လို့ငါ့ကိုအောက်ကျုံနေတာဟုတ်လားမင်းလူတယ်ပဲကွာ
ကိုကြီးရတယ်ဗျာကျွန်တော်လောက်ထိလဲရတော့မှအကိုကြီးညီမကျွန်တော်အဖြေမပေးသေးဘူး तू အကိုကြီးကိုတိတ်ကြောက်တာနော်အကိုကြီးလက်ခံမှာအကိုကြီးကြည်ဘူးမှာ तू ကျွန်တော်လက်ခံမှာအဲ့အတွက်ကြောင့်အကိုကြီးရကျွန်တော်တို့ညောက်ကိုကြည်ဘူးပေးပါနော်ကိုကြီးဒီပါမင်းနဲ့ခင်လေးရှင်တဲ့ကိစ္စမင်းတို့ကမလို့ရှိငါနဲ့လုံးဝမဆိုင်ဘူးငါကသူ့မချစ်ပါနဲ့လို့လည်းမတားထားဘူးချစ်လိုက်ပါလို့လည်းပြောမပေးနဲ့အဲ့ဒါမင်းပိုင်ကိုကြီးကျွန်တော်ကိုကြီးရဲ့ညီမကိုလေတားမမှန်မရမမှန်ပေါင်းပါပါကိုကြီးကျွန်တော်ရုံပေးပါနော်ကိုကြီးကျွန်တော်တို့ညောက်ကိုလေသဘောတူရဲဆိုရဲစကားလေးတစ်ခုအဲ့စကားတစ်ခုမှကျွန်တော်ပြောပြပါကိုကြီးမပြောနိုင်ဘူးမပြောနိုင်ဘူးမိမတပိကဒီဘက်ကလည်းဘလို့sorry sorry ကျွန်တော်ကနေရာထုံးဆက်လို့ဗျာမရှိတဲ့ကြတာအားလုံးချိန်ပြီးပါတယ်ဟုတ်ဒါကငုံရောက်တယ်လာဆက်လာတဲ့ fact တို့ကျွန်တော်ပြတ်တယ်ဒီမှာတိုးပွားရင်တော့တော်ရောက်နေပြီဗျာအလုပ်ဖြစ်တယ်ပြီးရောဗျာစောင့်မှာပါရှင်ကျွန်တော်စောင့်နေပါတယ်ဟိုလေရှင်းရှင်းအလုပ်ဆောင်နိုင်တယ်ဆိုတာလေတမင်းကြီးအခြေဆိုတာမျိုးမဟုတ်ပါဘူးကိုကြီးဘက်ကလာမေးစိမ့်ပြစီတည်လားရှင်းရှင်းချက်ချင်းကောင်းနေမှာရှင်းရှင်းနားလဲပါလားကျွန်တော်ရှင်းအောင်နားလဲပါတယ်ကျွန်တော်နားမလည်နိုင်တာရှင်းဦးဖုံပြေစင်ပြီးပွားရင်မိပွားရင်ဟုတ်တယ်လေသူကနေမလို့လုပ်လိုက်ဝါမလို့လုပ်လိုက်ပြက်နေရလားပြက်ချင်အောင်စောင်းနေရလားလည်းမသိဘူးတေချာကတော့လုံးဝမစိမ့်တော့တေချာတယ်အဲ့ဒီလုံးစိမ့်ရလေကျုံများကျုံနေပြီလားမသိဘူးမောင်မင်းကလေစကားရမ်းပြောတတ်တာပဲအဲ့လိုမျိုးရှင်းရှင်းကြောက်ပါရဲ့နော်ဟောရှင်ကျွန်တော်မကြောက်ပါနဲ့ကျွန်တော်အဲ့လောက်ဒီစကားပြောတတ်တာတော့မှရှင်းကိုပြီးစိမ့်ပြောင်းမလုပ်နဲ့အော်မောင်မင်းဟိုကိုကြီးကလေအရင်ကတော့မစိုးတော့ပါဘူးဟိုမောင်မင်းနဲ့လည်းအလုပ်တူတွဲလုပ်နေပြီဆိုတော့လေအရင်ကလိုဖြစ်ခါကြီးတော့မဖြစ်တော့ပါဘူးဟိုအရင်ကဖြစ်ခဲ့တာတွေကိုရှော့ပေးရမှာဟို तू ကအောက်ကြရထင်နေရလေရှက်ပြီးတင်းခံနေရကျွန်တော်နားလည်ပါတယ်မနေ့ကဆိုရင်လေကျွန်တော်ရှစ်ခိုးပြီးတောင်းပန်လိုက်သေးတယ်ဟဲမောင်မင်းကလေကိုကြီးကိုဟုတ်တယ်ဟိုမှားခဲ့ရတဲ့အားလုံးတောင်းပန်ပါတယ်ဆိုရတယ်ဒါပေမဲ့ तू ကလုံးဝကတော့မခံဘူးမောင်မင်းကလည်းဟိုအဲ့လောက်ကြီးလှုပ်ရှားမလို့ပါဘူးကျွန်တော်ကတော့လုပ်ပါပဲရှင်းရချစ်ကိုရဖို့ဆိုရင်လေကျွန်တော်မဆောင်တော့ပါအော်ဦးမင်းကြီးလားဘယ်ရောက်နေလဲဦးမင်းကြီးဟိုရန်ကုန်ရောက်ပြီလားဘာကိစ္စများဖြစ်လို့ရှိလို့လဲညာကျွန်တော်မန်းလေးကဆက်နေတာဗျအเจ้าကအထွေထူးမရှိဘူးဆိုလဲဟုတ်တယ်အထွေထူးရှိတယ်ဆိုလဲဟုတ်တယ်ဗျဗျာဒီလိုပါအလုပ်ကိစ္စတွေအားလုံးအဆင်ပြေတယ်လို့သားစီကကြားပါတယ်ဦးဖုံးပြရလဲအားလုံးကိုလူရောစိတ်ပါနှစ်ပြီးတင်ပေးတယ်လို့သားပြောပါတယ်အေးဗျာအဲ့ဒါကျေးဇူးတင်တယ်လို့ပြောတာပါဟောဒါကတော့သင်ပေးရမှာပေါ့ဦးမင်းကြီးရဲ့ဒါကျွန်တော်တို့အလုပ်ပဲဟေးမဟုတ်သေးဘူးဗျကျေးဇူးတင်တယ်ဆိုတဲ့စကားပြောရင်းနဲ့အခြားပြောစရာအကြောင်းလည်းရှိလို့ဗျဒီလိုဗျကျွန်တော်ကတိုင်းဝိုင်းပြီးမပြောတတ်တော့လေခက်တယ်ဗျကျွန်တော်သားခမားညီမကိုကြိုက်နေပြီဆိုတာခမားသိလားဗျာအေးဗျဒီကောင်အဲ့လိုကောင် तू လှုပ်ချင်ပြီ तू ကြိုက်နေပြီဆိုရင်ဘသူတားမရအောင်တဇွတ်ထိုးဗျအော်ဟုတ်လားဒီအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဖုန်းဆက်တာကို तू မသိပါသေးနဲ့တော်ကြအဖေတို့ကဝင်ပါတယ်ဝင်ရှုပ်တယ်ဆိုပြီးပြောနေမှဆိုလို့ဗျကျွန်တော်ကအဖိုးပြေကိုကြိုပြီးအသိပေးတာပါနောက်မှသိတယ်ဆိုရင်ကျွန်တော်မျက်နှာပူအောင်မှဆိုလို့ပါဗျာဟုတ်ကဲ့ဟိုကျွန်တော်လည်းအဲ့ဒီကိစ္စကိုနည်းနည်းပေါ့တော့ချိန်မိပါတယ် तू ကတော့ပြောပါတယ်ဦးဖုံးမင်းညီမစီကအဖြေမရသေးဘူးတဲ့သူ့ဘက်ကလာသိကြနေတာတဲ့အဲ့ဒါနဲ့ဦးဖုံးပြေကိုကျွန်တော်ကြိုသိစေခြင်းလို့ဖုန်းဆက်လိုက်တာပါကျွန်တော်ဘက်ကတော့ငင်းစရာမရှိဘူးเนาะကျွန်တော်သဘောတူပြီးသားဟုတ်ကဲ့ဟုတ်တယ်ကိုဖုံးပြေကိုဖုံးမင်းညီမနဲ့ကျွန်တော်အပြင်မှာတွေ့ဘူးတယ်ဗျာဟုတ်ပါဗျာကျွန်တော်သားတခါတည်းကိုကြသွားတာဗျရိုးအေးချစ်စရာလေးကိုဗျကိုဖုံးပြေလို့လူမျိုးရဲ့ညီမဆိုတော့ကျွန်တော်ဘက်ကဘာပြောစရာလူလဲဗျာ
အဲ့ဒါလေးလှမ်းပြလာပါဗျာတော်ကြာကုတ်ဖုံးပြေကကျွန်တော်မသိဘူးဆိုပြီးစိတ်ပူပြီးတားနေမှာဆိုလို့ဗျာဒီခေတ်လူငယ်တွေကြောင့်သိတယ်မလားသူတို့စိတ်ကြိုက်လောက်ကြတာလေတားမနေနဲ့ဗျို့ ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဦးမင်းကြီးရယ် ကိုဖုံးပြေရလေဗျာကျွန်တော်ဆွေမျိုးတွေခေါ်တယ်လို့ကျွန်တော်မင်းကြီးလိုပဲခေါ်ပါဗျာဦးတွေပါတတ်နေစမ်းပါလေနောက်လေဆွေမျိုးတွေတော်ရမှာဥစ္စာဒါပဲရနော်နောက်ရန်ကုန်ကြမှာစုံမယ်ဟလား ဟုတ်ကဲ့ဟုတ်ကဲ့ ကိုရပြပြလောက်ပါအမလေးနားတာပြောတယ်ဖြစ်တာရော ဟင်နင်းလျှောက်ထားတဲ့အထောက်အချက်ကိုရှင်း ဘာရှောက်ထားလို့လားမမီးယူဟာဖြစ်နေရလေရေနေပန်းနေတုံးလိုက်တာဟုတ်တယ် သူ့ကိုမေးအရှုပ်ထုတ်ငါကွယ်မှာ तू ဘာတွေလုပ်လဲဆိုတော့သူ့ကိုမေး ဘာလို့ပါဘူး ဘာမလို့မှာလဲဒီမှာနင်းအကောင်နဲ့အဖေနဲ့နေတော့တွေ့ပြီဆိုဟင်နင်းရဲ့ရက်ခမလောင်းနေတော့တွေ့ပြီဆိုငါမသိရအဲ့ဒါဘာလို့တာလဲ ဘာတွေပြောနေရလဲ ဘာဒီပြောရမှာလဲဦးမင်းကြီးနဲ့ညီတော့တွေ့ပြီဆိုအဲ့ဒါကိုမင်းနေတာ ဦးမင်းတွေ့တာမတွေ့ဘူး ဟင်အဲ့ဒါသူကဖုန်းဆက်ပြီးဘာလို့ပြောတာလဲဖုန်းလေးကအကူပဲပြောသွားတာညီကိုတွေ့ပြီချစ်စရာလေးတဲ့နော်အဲ့ဒါဆို तू ကလိမ့်တာလားညီကနေနေရလား ဟုတ်ပါဘူးဟိုတကောက်ကမောင်မင်းတို့ခွေဆိုင်တော့သူ့ဖေရောက်နေပြောတယ်ရှင်းရှင်းအဝေးကနေလမ်းမြင်လာတာတင်တယ်မင်းမဆက်ပေးပါဘူး အဲ့ဒါပြောတာဗောအခုတော့ तू ကညီကိုမြင်မှုသွားပြီ तू သားကြိုက်နေတဲ့ကောင်မလေးမလေးသိသွားပြီ သိတော့ဘာဖြစ်လဲသိတော့ဘာဖြစ်လဲမိန်တော်မူစမ်းမအောင်ပြောစမ်းမအောင် သိတော့ငါမျက်နှာပူတာဗောဟာအခုတော့မှငါဖုန်းနဲ့အလေးမနဲ့ပြောသွားတာနော်ကလေးတွေကြားတဲ့ဝင်မပါပါနဲ့တဲ့ဝင်မဆွတ်ဖက်ပါနဲ့တဲ့ငါလူရဲညို့ဖြစ်လို့ ကိုရလဲဟုတ်နေလား ဘာဟုတ်တယ်ပဲလေ ဟုတ်တယ်လေရှင်ကသူတို့နေရာကျမှလူချမ်းမယ်ဖိလိမယ် မင်းတော့မင်း ဦးမင်းကိုတခါလဲသာဖုန်းဆက်ပြောလိုက်ခင်ဗျားကတော့လုံးဝသဘောမတူလုံးဝမပေးစားနိုင်ဘူးအပြတ်ပဲအေးခမော ခင်လေးရှင်နင်းကောမရွေးနဲ့နော်နင်းကောင်ကသဘောမတူလို့တခုံးမှမပြောဘူး ဟာအဲ့ဆိုကိုရသဘောတူရပေါ့ ဘာလို့တူရမှာတော့ခင်လေးရှင်နင်းကောင်ဂျမ်ပိမမင်းနဲ့နော်နင်းကစဉ်းစားပါအောင်လို့ပဲပြောတာ ဟေးကိုရစဉ်းစားပါအောင်ကပြောတာမောင်မင်းကြီးသားသားပြောလို့ရှိရင်တခုမှလည်းအကောင်းမဖြစ်ဘူး ဟာအကောင်ပြောအောင်ကောင်းတာတကောမှမရှိတာ ဟာအဲ့ဒါမပြောရလေဦးမင်းကြီးစီဖုန်းဆက်ပြောတာခင်ဗျားသားတကွာမှအကောင်းမရှိလို့ကျွန်တော်လုံးဝသဘောမတူတာအပြတ်ပဲ ခင်လေးရှင်နင်းအရှုပ်တော့ကိုငါကောင်းမှမနေနဲ့နော်နဲ့ဒီပါဦးနင်းအဲ့ဒီကောင်ချစ်တဲ့လို့ဖြစ်ပြီးလိုက်နေမလားဟင် ဟာဘလို့အဖြစ်ပေးမှလဲရှင်းရှင်းကိုကြီးသဘောတိုင်းပဲနေတာလေကိုကြီးကငင်းဆိုလုံးဝငင်းပါပဲတကယ်တော့ကိုကြီးကကြိုက်ဆိုတော့ကြိုက်ရအေးဘလို့ရှိ အောင်မကြည်စမ်းနင်းကိစ္စကိုငါကိစ္စလုပ်ပလိုက်တယ်ဟဟလား ဟုတ်တယ်လေအကိုရဲ့အကိုစဉ်းစားကြည့်လေရှင်းရှင်းကတက်တက်လုံးဒီအကိုရဲ့စိတ်တိုင်းကြနေလာတာဒီရေးစားထားတဲ့ကိစ္စကြောင့်သူ့သဘောကျသူလုပ်လို့ဖယ်ဖြစ်ပါမလဲအကိုကသဘောတူမှအကိုကကျင်းနှမှာဖြစ်မှာပေါ့အဲ့တော့အကိုကသဘောတူလားမတူလားတခါလေးပြောလိုက် ကျူနင်းကငါ့ကိုချီပြီးသူရိုက်နေတာဗောဟလားဟင် ရှင်ရလေ မင်းကသူ့အရှုပ်တို့ကျငါဘောကောတင်နေတာလားဟင်ဦးမင်းကြီးနဲ့ငါ့ကိုရန်တိုက်ပေးနေလားဟာလားမင်းဒုက္ခပါပဲဒီမှာငါအဲ့ဒီကောင်တစ်စက်ကလေးမှကြီးမရဘူးဆိုနင်းသိရနော် ဟာအဲ့ဆိုရှင်းသွားပြီညီမလေးကလုံးဝမကြိုက်တော့ဘူးရှင်းလုံးဝမကြိုက်လုံးဝမယူနိုင်ဘူးဒါပဲပြောလိုက်တာပြောလိုက်ဟဲ့โอเคနေကြတတ်မဟုတ်နေကြတတ်မဟုတ်အော်နေတော့လည်းစိတ်ကြီးပဲဒုက္ခပဲ ပြရပြန် ဟော အမိန်လို့လေဖာမိတ်အောင်လို့လေ မင်းမလိုက်တာဒီကောင်လေးကိုသဘောတူနေတယ်ငါစဉ်းစားပြီးပါမယ်ဟိုလိုဆိုတော့လေဟိုဘူးနေချမ်းနေဒီလာမှာဟာနော်ကြားလား ကြားလေ ဟောကိုမဟိုကျိုးရှိရှိလေအချိန်ကြာပြီးတော့လှမ်းမထားနဲ့နော်နည်းနည်းလေးစဉ်းစားပြီးလိုက်လားအေးလေနင်တို့အဲ့ဒါလို့အစင်းနဲ့လှုပ်ထားမယ်မှန်းသိလို့ငါကအိမ်ဘွားနှင်းချရတာပေါ့ငါမှမီးလေးတယောက်တည်းရန်ကုန်မြို့ကြီးဘယ်နဲ့လက်လို့ဆိုပဲထားရပါဗလဲ ကောင်းရောဗျာအခုမိမိကရောင်မအလုပ်လေးရအိမ်လေးရတော့တငယ်ချင်းတွေနဲ့ပြောနေဒီကိုပြန်လာတော့မှာမဟုတ်ဘူး အမဲလေးတငယ်ချင်းတွေနဲ့ပျော်နေလို့ပြန်မလာတာမဟုတ်ဘူးဟေ့သူ့မှာချစ်သူကြီးသားရှိလို့ပြန်မလာတာငါသိတယ် ရီးစားရသေးတာမဟုတ်ပါဘူးဗျာအခုမှကြိုးစားတော့မိမိကိုအဲ့နေရာမှာသွားထင်ကြီးနေတယ် ပြီးပါဦးသူတို့ကချစ်သူကြီးသားမဟုတ်သေးဘူးလားပြိုးသမီးတို့ဘာလုပ်နေရလဲလှုပ်မထားနဲ့လေငါမီးလေးမတော်တော်မိန်းမနဲ့တွေ့သွားမယ်သွားပြီးထိမ်းမြန်းဟဲ့ပြောလေငါအခုသွားတောင်းလိုက်ရမယ်ရန်ကုန်လိုက်ပြီးတော့ အမေကလည်းစွတ်ပဲအမေကြီးကြောင့်မေသိရတာလေလူကြီးတွေဝင်ပါတယ်ဆိုပြီးဒီကောင်ကန့်လန့်တိုက်နေတာ ဒါဖြင့်လည်းပြီးရော ဟိုပါလည်းမရှိဘူးတွေ့လားဟမ်ရှာလို့တွေ့လားယူတွေ့လား မတွေ့ဘူး အာအဲ့ဒါဆိုတော့သေးစားပြီ
သိကြပါပြီကွာလမ်းမှာပဲကြားကြံခဲ့တာဖြစ်မှာ စဉ်းစားပါအောင်ကိုရဲ့အဲ့ညအခုဘယ်ရောက်ခဲ့လဲရောက်ခဲ့တဲ့နေရာတွေရောသိချပြန်မေးပြီလား အဲ့ဒီနေ့ကဦးမင်းကြီးတို့ကုမ္ပဏီမှာစာချုပ်ချုပ်တာအဲ့ဒီစာချုပ်တွေအားလုံးလည်းအဲ့ဖိုင်ထဲကိုပဲထည့်လိုက်တာငါရဲ့ဗန်စာအုပ်တွေရောချက်လက်မှတ်တွေရောအရေးကြီးတဲ့စာရွက်တွေအကုန်လုံးပါသွားပြီဒုက္ခပဲကွာဦးမင်းကြီးတို့ယုံလည်းဖုန်းဆက်မိပြီအဲ့မှာမကြံဘူးတဲ့ ကိုရလည်းပို့လိုက်တာအဲ့လောက်ရေးကြီးတဲ့စာရွက်စာတမ်းတွေထည့်ထားတဲ့ဖိုင်ကြမှာပဲကြံခဲ့ရတယ်လို့ အခုအဲ့ညအကိုကားနဲ့သွားတာလားမောင်မင်းကားနဲ့သွားတာလားကားထဲမှာဘာတွေကြံခဲ့ပြီလဲ အကုန်လုံးမေးပြီးသွားပြီသူတို့ရှိမှလည်းလုံးဝမကြံခဲ့ဘူးတဲ့မောင်မကြီးသားကားဝယ်လည်းမေးပြီးပြီဦးသိမြတ်ကားဝယ်လည်းမေးပြီးဘယ်မှမရှိဘူးတဲ့ဒုက္ခပဲကွာဒုက္ခမှတကယ်ဒုက္ခအကြီးကြီးပဲ 喂，哦，妈妈有，喂， မောင်မင်းတန်ပဲရှင်းရှင်းသွားဘာလဲလို့သွားမေးကြီး ဟာခေါင်းပြီးတောက်နေကြတယ်ဘာလာလုံးမမသိဘူးကွာ ရှင်အကိုရဲ့ဖုန်းကပိတ်ထားလားမသိဘူးဖုန်းခေါ်လို့မရဘူးအဲ့ဒီမှာ तू ကြံခဲ့တဲ့ဖိုင်တွေ့ပြီတော့ ဟာကိုရေဒီမှာကိုကြီးပြောင်းနေတဲ့ဖိုင်က ဟဲ့တွေ့ပြီတဲ့ တကယ်မလေး ဒီမှာ ဘယ်ရတွေ့ပါလဲ အေးဟုတ်တာဗောအဲ့ဒါငါပြောသွားတဲ့ဖိုင်မဲအကုန်ပါတယ်မင်းမရတွေ့လား ဟောဒီလိုပါကိုကြီးအကိုကြီးကကုမ္ပဏီကိုဖိုင်ကြံခဲ့လားဆိုပြီးဖုန်းဆက်တယ်လေ အေး အဲ့ဒါကျွန်တော်အကိုကြီးနဲ့သွားခဲ့လာတဲ့နေရာကိုစဉ်းစားကြည့်တော့ဟိုကျွန်တော်တို့စိုက်ထဲသွားရင်လည်းအရန်ပူတော့အေးဆန်ပဲတောက်တယ်လေဟိုမင်္ဂလာတော့စိုက်တေးသေးလေးလေ အော်အေးဟုတ်တာဗောအဲ့ဒီစေုံငါမေးနေတာ အဲ့ဒါနဲ့ကျွန်တော်လည်းအပြေးမောင်းသွားတာကွာ မင်္ဂလာတော်ပြောင်းလိုက်ရတာပေါ့ ဟုတ်တယ်မရဲ့ဟောဆိုင်ရောက်တော့ဖိုင်ရဲတစ်ခုကြံခဲ့ဘယ်သူမှမသိဘူးဆိုပြီးတော့စပယ်တို့လေးကတိန်းလာတယ်လေအဲ့ဒီနေ့ तू အဖြစ်ကျွန်တော်ဟိုအလုပ်ကိုမလာပြန်ဘူးအဲ့ဒါနဲ့ကျွန်တော်အိမ်ကိုလိုက်ရပြန်ဟိုအင်းရသိမ့်မဝေးပါဘူးတညင်ပါတဲ့ တော့ဟာအဲ့ဆိုရင်မင်္ဂလာတော်နဲ့တညင်တိအောင်သွားတာပေါ့မောတာပေါ့မောင်မဲ ဟိုအကိုကြီးစိတ်ပူနေမယ်ဆိုတာသိလို့ကျွန်တော်အပြေးမောင်းခဲ့တာဟိုဒီထဲမှာလည်းရေးကြီးရဲ့စာရဲစာတမ်းတွေပါမယ်ဆိုတာကျွန်တော်သိပါတယ် ကျေးဇူးတင်ပါတယ်မောင်မင်းရဲ့အိမ်ထဲဝင်လို့လေအရှင်အဲ့လေအိမ်ထဲခေါ်လေမမယူအေးဖြော်ပြီနော်ကိုဘုန်းကြီးရှင်ကျေးဇူးရှင်အိမ်ထဲခေါ်လေ မမကြီးလားအမောပြေအိမ်ထဲဝင်ပြီးတော့အေးလေးပိုက်တောက်ပါအောင်ရှင်းဟုတ်ကဲ့ အဲ့ဖိုင်လေးကိုလေရှင်းရှင်းတော့တိန်လုံးလိုက်ရှာတာထောင်းကိုတောက်အောင်နေရပဲကိုရက်လည်းသူ့ဘယ်နေရာထားတော့ထားခဲ့မိမှန်းတော့မမှတ်မိဘူးတော်သေးရပေါ့မောင်မင်းခဲ့ပြီလို့ကျေးဇူးရမ်းတင်တယ်နော်ကိုရက်လည်းကျေးဇူးအရမ်းတင်နေရကိုကျေးဇူးတင်တယ်လားကျေးဇူးတင်တယ်လို့ပြောလိုက်လို့လေကျေးဇူးတင်တယ်နော် ကျေးဇူးတင်ပါတယ်ကွာ ရပါတယ်ကိုကြီးကိစ္စမရှိပါဘူးဟောကိုကြီးဟိုနောက်တစ်ခါအပြင်သွားလို့ရှိရင်ကျွန်တော်ကားနဲ့သွားပါလားကိုကြီးကားလည်းမောင်းရတယ်အလုပ်လည်းအာရုံဆက်ရတယ်ဆိုတော့အာရုံများတာပေါ့ဟိုကျွန်တော်ကိုကြီးကိုလိုက်ပို့ရတာအပန်းမကြည့်ပါဘူး ပြီးပါကွာပြီးပါငါလိုအပ်လို့ရှိရင်မင်းကနဲ့လိုက်ပါမယ် အကိုမောင်မင်းကြီးတာမဆိုးပါဘူးကိုရဲ့အကိုကိစ္စနဲ့တနေ့ကိုကိုပြည့်ရတီးပြရနဲ့မောနေရှာတာ မင်းရပါသူ့ဘက်ကရှင်းနေလိုက်နေရ ရှင်းနေလိုက်တာတော့မဟုတ်ဘူးပေါ့ကိုရဲ့မောင်မင်းကလေရှင်းကိုချစ်ုံနဲ့ဂယူးဆိုင်ုံနဲ့မကောက်ဘူးနော်ရှင်းနဲ့ပတ်သက်တဲ့ကျမတို့အကိုတို့ပါလိုက်ပြီးဂယူးဆိုင်တာဘလောက်ချီးကျူးတယ်လဲ ချီးကျူးပါတယ်ချီးကျူးတဲ့ပြီးတော့ငါဘာလို့ပေးရမှာလဲညီမလေးကိုရောအင်းဆိုထိုးပေးလိုက်ရမှာ အော်အကိုကလည်းအဲ့လိုမဟုတ်သေးဘူးလေရှင်းကအရွယ်ရောက်နေပြီအရွယ်ရောက်တဲ့အချိန်မှာတင့်တော်တဲ့သူနဲ့တွေ့တဲ့အချိန်ဆက်ဟတ်ထားတဲ့နေတော့ကြာမဟုတ်တည်းနဲ့တွေ့သွားရင်ယူလိုပဲရည်ကျူးရမှာနော် ညီမလေးရဲ့အိမ်တော်ကြီးကိုစောပါသေးတယ်ယူတယ် အကိုကလည်းဆက်ဟတ်တယ်ဆိုတာသူတို့လူငယ်ချင်းတရားဝင်တွဲဖို့လူကြီးတွေကခွင့်ပြုပေးတဲ့သဘောပဲလေချက်ချင်းကြီးနဲ့ယူမှာမဟုတ်သေးတာလူငယ်ပြီးသမီးစားပြီးလွတ်လွတ်လပ်နေကြအောင်ပါ ပါလေမောင်မင်းကြီးတောင်ညီမလေးနဲ့ပဲတင့်တော်တယ်လို့မင်းကဆိုလိုတာ ဟုတ်တယ်အကိုဟိုမောင်မင်းကိုထော်လော်ကန့်လန့်လုံးနေတာရှော့လိုက်တော့နော်ဟိုသူတို့ကအကိုကြောက်နေတာအကိုမျက်နှာကြည့်ပြီးသူတို့ကနေရတာ အဲ့ဒါလည်းမကြည့်ခိုင်းနဲ့ပေါ့ကွာငါတော့ခတ်တယ်နေမယ်နော်ခူးချီတယ်မှာငါဒီကောင်အောက်ကျိုးဖော်လန်ဖားပြီးတော့ဖဲမပြနိုင်ဘူးကိုကမင်းကလေးချင်းခတ်တယ်နေပေါ့ ခက်တော့နေပါပြီဒီမှာ
မောင်မင်းကမနေ့ကအကုတ်ဖိုင်ကိုရှာပေးလို့ကျေးဇူးတင်တဲ့အနေနဲ့ထမင်းစားဖိတ်လိုက်မယ်နော် ဟင် ဟင်းနေနဲ့ကိုက main ကလေးရှည်ဆိုပြန် तू ကအခုကျေးဇူးရှင်လေထမင်းစားဖို့တော့ရှင်ကပ်ပြက်ရက်ပြက်မလုပ်နဲ့နော် အေးလို့ပါမင်းတို့စိတ်ချမ်းသာလို့ငါတို့တော့ဘာမှလာမခိုင်းနဲ့ မခိုင်းလို့မရဘူးလေရှင်အဲ့ထမင်းစားမှာရှင်ထိုင်ပြီးအခန့်ပေးရမှာပေါ့ရှင်နဲ့အလုပ်တူတူလုပ်တာလေဘယ်နဲ့လဲဒုက္ခပါပဲနော် အိုးယူရဲ့ထမင်းစားဖိတ်တဲ့သူလူကြီးလူကောင်းတွေကိုဖိတ်တာဟုတ်ပြီအဲ့ဒီကောင်ဘလို့လူကြီးလူကောင်းစံတယ်မစံတယ်ဆိုတော့ငါအကဲခတ်မှာနော်အေးပြီးတော့မှငါအစိုးမင်းနဲ့ဆိုပြီးတော့အပြစ်မပြောနဲ့ငါချီကိုမင်းတို့ခေါ်လာတာ ခပ်ပါနော်ခပ်ပြီးတော့ရှင်အမှန်တိုင်းပြောရမှာနော်စီလိုအပေါက်ရှာပြီးတော့လိုက်နေရတကအပြစ်မပြောနဲ့လက်ခံလိုက်ပါတော့ကိုဖုံးဖြစ်ရဲ့ရှင်ညမဟိုဘက်ကိုခပ်ပါဖြစ်နေပြီခပ်ပါဖြစ်နေပြီ ဟယ်လိုရှင်းလားထူးဆန်ဖုန်းလေးပါဆက်လို့ဘာကိစ္စရှိလို့ပြောလေ အော်မမယူရလေဟိုမင်းကကိစ္စကိုကျေးဇူးတင်လို့နဲ့မောင်မင်းကိုထမင်းပိတ်ကျွေးမယ်တဲ့အမလည်းပဲညနေ6နာရီကိုလေရှင်တို့အိမ်မှာတင်လာလာစားနော်လာမယ်မလားဟင် လာမှာဘောရှင်းရလေဒီခွင့်ရင်းမျိုးကိုစောင့်နေရကြပြီဟောဒါနဲ့နေမှာမယူရပဲကိုထမင်းစားဖိတ်ကျွေးတင်တာကိုရဲ့ရောက်ဖလောင်းရအောင်ကိုထမင်းစားဖိတ်မကျွေးကြဘူး အော် तू ကခွင့်ပြလို့မမယူကဖိတ်ရတာပေါ့ဒါပဲနော်အဲ့ဒါကိုကြီးဘက်ကရှာပပမီးစိမ့်ပြတာအဲ့ဒီအခွင့်အရေးထူယူလုံးဝနောက်မကြစေနဲ့ကြားလား စိတ်ချပါရှင်တကယ်လို့ကိုအစိုးရရောက်နေတာရှင်ကမထုတ်ပါဘူးနော် ဟောပြီးတော့လူကြီးလူအောင်ဆန်ဆန်လေးဝတ်လာခဲ့နော်ကျမမကြီးအစုပ်တို့ဘောင်းမိတို့နဲ့မလာနဲ့ကိုကြီးရဲ့ကြိုက်တာမဟုတ်ဘူးတတရေခန့်ခန့်ချောချောလေးလာခဲ့ကြလား သိပါရှင်ကိုအဲ့တော့နှက်ပါတယ်အစိုးလေးရဲ့တိုက်ပုံလေးရဲ့ခေါင်းပေါင်းလေးဝတ်လာရင်အဆင်ပြေရမှာ ဟာအဲ့လိုရွေးမလာနဲ့နော်တော်ချာကိုကြီးကသူ့ကိုရွေးတယ်ဆိုပြီးတော့ပိုးစိတ်ဆိုးနေလိမ့်မယ် နောက်တော့ရှင်စိတ်မပူနဲ့နော်ဒီတစ်ခါအားလုံးအဆင်ပြေသွားစေရမယ်ကိုရိုနီယာလုံးဝမဝေးစေရအောင်နော် ရှင်ပြောမှလားမမင်းကြီးတိုင်းတော့ချန်ချင်းကရက်မစင်တာဟိုအဖေဒါလေနတ်ပြန်တော့6နာရီလုံးဝနောက်မကြစေနဲ့ အမရှင်စိတ်ချနော်ကိုမြောက်ရအောင်လားဟုတ် ဘာမှစိတ်မကောင်းဖြစ်ပါနဲ့ရှင်ရှင်ရဲ့။မောင်မင်းကကိစ္စတစ်ခုရှိလို့နောက်ကျနေတာဖြစ်မှာပေါ့။ မယူရဲ့အရေးကြီးကိစ္စတစ်ခုရှိတယ်ရှင်းစီဖုန်းဆက်မှာပေါ့အခုက6နာရီချိန်တာ7နာရီတော့ခွဲနေရှင်းစိတ်ရတဲ့ကိုယ်လိုပြောရမယ်မသိ ဘလို့မှမပြောနဲ့နင်းနာနင်းကောင်ကြောင့်မသိတာငါအားလုံးသိတယ်အခုဟာနောက်ကျတာမဟုတ်ဘူးလာကိုမလာတာနင်းသိလာတာ အကိုကလည်းတစ်ဖက်သားအောင်စိုးစိုးတွေလုတ်ပြန်ပြီ စွတ်ဆွဲနေတာမဟုတ်ဘူးတက်အပ်ပြောနေတာဒီကောင်ဘာကြောင့်မလားသိလားငါ့ကိုပညာပြတာငါ့ကိုချိုးတာဟမ်အရင်တော့သူ့ငါချိုးနေဆက်ဆံခဲ့တာတွေကိုငါ့ကိုဂလက်သားပြန်ချေနေတာခင်လေးရှင်နင်းအဲ့ဒါကိုသိလားဟင် မဟုတ်ပါဘူးကိုကြီးရဲ့ကိုကြီးတဲ့လူမောင်မင်းကမဟုတ်ပါဘူးဟုတ်တော့စိတ်ထားမနေရပါ ခင်လေးရှင်နေပါပြီးတော့အဲ့ဒီကောင်ရဲ့အလင်းကိုခံနေကြတော့နေမဲအလင်းခံတော့ငါအလင်းခံမှုဒီကောင်တော့စော်ကားနေကြသိလား ဟာမဟုတ်တန်းနေရတယ်ဘသူကအကိုစော်ကားနေလို့လေ ဟာအခုစော်ကားနေတာလေသမင်းသားဖိတ်တာမလာနိုင်ဘူးကြိုပြောနောက်တက်မယ်ဆိုလို့ရှိရင်ဖုန်းဆက်ပြီးကင်ဆယ်လုပ်ပေါ့အခုကငါတို့အဆက်အသွယ်မလုပ်ဘူးဆိုတာငါတို့မိသားစုကိုတောက်ပြီးဆက်တဲ့တူတူပဲဒါငါတို့စော်ကားနေတဲ့တူတူပဲဥပဒေနိုင်ထိုးလေဟင်ဘာရှင်းနိုင်56လဲနိုင်ရိုတေချာကြီး9နိုင်ထိုးတော့မယ်နင်းကောင်ကဘယ်ချိန်ကြီးထိုင်ဆောင်မှာလဲပြော ကိုကြီးရဲ့တူလာမှာပါလမ်းမှာကိုဖြစ်နေတာ နေစမ်းမအောင်သူအခုချိန်မှလာတော့ငါတို့ကသူ့အိမ်မောကိုပင်းမျက်နှာကိုမော်ဖူးပြီးတော့ထမင်းနေဟင်းနေခူးကကျွေးနေအောင်မလားဒါတက်တက်ပညာပြနေကြနော်လာပါစေဦးကောင်းကောင်းကိုမောင်းထုတ်ပြအောင်မယ်ခင်လေးရှင်ဘာဖြစ်လို့မို့နေတာလဲတောက်ဆမ်းမြေကြီးနင်းမြေကြီးကြံကဟိုကောင်ပို့ပြီးမုန်းမှာနော်နင်းကိုအတုံးချ
နင်းကိုတစားကန်လို့ပြီးငါ့ကိုတက်ပညာပြနေတာလာပါစေဦးကွာဒီကောင်တက်လုံးမချင်ဘူး အကိုရဲ့အရာရာဒေါသနဲ့မဆုံးဖြတ်ပါနဲ့ထမင်းစားပိတ်လို့မလာနိုင်တာလေးကိုအဲ့လောက်ကြီးမိကိုချောက်အမှုကြီးဖြစ်သွားတယ်လို့ အဲ့ဒီမို့ငါတို့ကမဟုတ်ဘူးဒီကောင်လုံးနေတာ မောင်ကိုကြီး ငင်းနေခဲ့ ကိုအချိုးချောင်းလေးလေးပါဦး ဘာမှမင်းကြမလို့ ကိုရောအရင်သမင်းစားပြတာ မင်းငါအိမ်ကိုထမင်းစားလာတဲ့ဇိုင်းရတယ်ရိုင်းလိုက်ဟင်မင်းကဆက်ပါ ဆောင်းရှင်းကြတာ မင်းသားမရှင်းပြနဲ့မင်းအတန်ကိုမကြားချင်ဖတ်သွားတော့ထွက်သွားဒီဘာမှဝင်မပြောနဲ့ဘာမှဝင်မပြောနဲ့တော့ဒီမှာမောင်မင်းကြီးတာမင်းကတော့ရုံစော်ကားကွာမင်းဟာတော်စုပ်ပဲတောက်ချစ်တဲ့ကောင်မင်းကငါ့ကိုမချင်နဲ့လို့ငါညမကိုခုတုံးလို့ပြီးငါ့ကိုလက်စားချေနေတာမလားဟင်မင်းကထွက်သွား ကိုကြီးအကွဲကျွန်တော်အထင်မှားနေကျွန်တော်ဘယ်တော့မှခုတုံးမလို့ဘယ်တော့မှလည်းကလေးစားမချင်ကျွန်တော်အရင်မစွတ်ဆဲပါနဲ့ ဆွတ်တော့ဘာဖြစ်လဲကွာဘာဖြစ်လဲကွာဆိုတော့ဟင်ဒီဘာလို့ခင်လဲ ဒီတော့မပါဘူးကိုရတော့မပါ ကိုကြီးကျွန်တော်ရှင်းပြတာကိုစိုးအောင်နားထောင်ပေးပါ ဟေ့ နားထောင်ပြီးသွားပြီဆိုရင်အကိုကြီးကြိုက်တယ်လို့ဆုံးဖြတ် နားထောင်ကြမလို့ဘူးမင်းတန်လည်းငါမချားချင်ဘူးမင်းထွက်သွားတော့ထွက်သွား ကိုကြီးအားပြတ်တစ်ဖက်ကြီးဆုံးဖြတ်နေရတယ်ကျွန်တော်အကိုကြီးကဘာအာဃာတမှမထားဘူးကျွန်တော်ရှင်းအောင်ကဲချက်တာပါ ဟမ်မင်းကွာမင်းကွာမင်းကွာထွက်သွားတော့ဘာလဲမင်းဟာ ကိုကြီးရှင်းရတယ်တော့ရှင်းရတယ်နောက်မှလည်းမရှင်းနိုင်နဲ့နောက်မှလည်းမရှင်းနိုင်နဲ့မင်းကူထွက်သွားဟင်ဒီမှာမင်းနဲ့လည်းငါမကြည့်ဘူးသက်သက်လည်းခိုင်းရှင်းတာလေမင်းသွားတော့တန်းခေါ်လိုက်မှာဘာလို့လို့မင်းဒီလိုကဘာလို့လဲဘာလဲမနေ့ကတော့မင်းတို့တငယ်ချင်းတို့တော်တဲ့ကိစ္စကိုရှင်းနေတာလိုက်တာဟာလားဘာမှမပြောနဲ့ဘာမှမကြားချင် မလေးကြားချင်တော့မကြားတော့ပါဘူးရှင်ရှင်သိမ့်မုံနဲ့မောင်မင်းသားဒီမနဲ့ပဲမန္တလေးပြန်သွားပြီကျင်းနေပြီလား ကောင်း မောင်မင်းသားမှာအပြစ်မရှိဘူးတကယ်တမ်းအပြစ်ရှိတာရှင်သူတို့ပြောပြလို့ကျမအကုန်အကြောင်းစုံသိပြီအခုရှင်ညမလည်းဘာနဲ့ပလက်ဖြစ်နေပြီတွေ့လား ဟာနင်တို့တယောက်ကသူတို့ပြောတာကိုယုံသလားသူတို့လိန်နေမဲ့ညာနေမဲ့နင်တို့သိလို့လား ကိုကြီးရတယ်လူတစ်ဖက်သားကိုအထင်ကြီးနေပါဗျာအထင်တော့မသိပါနဲ့မောင်မင်းကြီးကအကိုကြီးတင်လို့လူသားမျိုးမဟုတ်ဘူးအဲကျွန်တော်ဘွားနဲ့ရင်ပြီးအာမခံရတယ် ဟုတ်တယ်ကိုကြီးမနေ့ကအကိုကြီးမော်တော်တွေတာအရန်ကိုကြောင်သွားတယ်သူဘာလို့နောက်ကျရတယ်ဆိုတော့အကိုကြီးသိလားစောက်လို့ရေလုပ်ငန်းထဲမှာအုပ်ပုံပြကြတော့အလုပ်သမားတို့ခေါင်းထိသွားတယ်အုပ်ဆောက်ကဖွင့်သွားတယ်အဲ့တော့သူကိုယ်တိုင်ကအကုန်လုံးအစဆုံးလိုက်လုပ်ပေးနေရတယ် မောင်မင်းကြီးကသူ့ရှေ့မှာဖြစ်တာဆိုပြသွားတာပေါ့အုပ်ပုံသူကိုယ်တိုင်ဝင်ရှင်းသူကိုယ်တိုင်ဆွဲထုတ်ပြီးတော့သူကိုယ်တိုင်ဖွင့်ပြီးဆေးုံတန်းပြီးကားမောင်းပြေးတာကိုရောတော့အုံနောက်တဲ့အရောထိသွားတယ်တဲ့အဲ့တော့ operation ကလည်းတန်းဝင်ရတာ ဟုတ်တယ်ကိုကြီးလုပ်ငန်းဝင်ထဲမှာဖြစ်တယ်ဆိုတော့မောင်မင်းကြီးကဘယ်လောက်ပြန်ခတ်နေလဲဆိုတော့ကိုကြီးစဉ်းစားကြည့်ပါလားခွဲစိတ်ကန်းဝင်တော့လည်းတူပဲဆေးဝယ်တော့လည်းတူပဲနောက်သွေးလူလူတော့လည်းတူပဲနောက်ဒီလုံးတွေရှုပ်နေတယ်ဆိုတော့ကိုကြီးစဉ်းစားကြည့်ပါဗျာ ဟုတ်တယ်သွေးလူနေတဲ့ချိန်ဖုန်းကပိတ်ထားတယ်အဲ့ဒီချိန်မှာရှင်ရှင်ကခေါ်လို့မရဘူးဖြစ်နေတာအဲ့ဒါနဲ့တိုင်မင်းနေအကုန်လွဲကုန်ရော သူကတော့ပြောရှာပါတယ်ဗျာငါကတော့သွားပြီတဲ့ရှင်ရှင်တို့အိမ်သွားဖို့နောက်ကျနေပြီတဲ့အားလုံးတော့စိတ်ဆိုးနေကြမှာပဲတဲ့သူသွေးလူပြင်းချင်းဒီကိုတန်းပြေးလာတာပဲဒီတော့ရင်ဝါကိုစောင့်ကန်လိုက်သလိုခွေးမောင်းသလိုမောင်းထုတ်ခံရတယ်တဲ့သူပြန်ရိုင်းမယ်ဆိုရိုင်းလို့ရပါတယ်ဗျာဒါပေမဲ့ခေါင်းငုံပြီးခံလာတော့ကျွန်တော်တို့ကအံ့ဩနေတာသူရှင်ရှင်ကိုတော်တော်ချစ်ချတာ ရှင်းသိပါတယ်ရှင်းကိုသူဘယ်လောက်ချစ်လဲဆိုရှင်းသိတယ် မသိတာဟိုမှာ ရတယ်သူတညလုံးမအိပ်ဘူးငါအချစ်ကန်ဆိုးတယ်ကွာဆိုပြီးတော့တညလုံးညင်းနေတာ မနေ့ကသူထွက်သွားတာကျွန်တော်တို့တော့မသိလိုက်စာရေးထားခဲ့တော့မှတွေ့တယ်မန်းလေးကိုပြန်သွားပြီ ဟိုပါနဲ့ရှင်ရှင်ရဲ့သူပြန်လာမှာသူပြန်လာမယ်ဆိုမမယူသိတယ် ပြန်လာမှာမဟုတ်ဘူးမယူသူဘရောမပြန်လာမှာမဟုတ်ဘူး
ဒီရင်ကြီးကိုသူအရန်ကြောက်သွားမှာအရန်လည်းမုန်းသွားမှာ ကိုကြီးကျွန်တော်တို့ခွင့်ပြုပါဦး ကျွန်တော်ကြားလိုက်ပါမယ် အဲ့ဒါလေကိုကြီးမလို့လားအဲ့ပဲနဲ့မနာရဲ့ကြည်ဒေါသရဲ့ဖြစ်နေလို့ဖြစ်ရတာသိလား ဟုတ်ပါဘာမဟုတ်တဲ့ကိစ္စလေးနဲ့ဒုတိယကိုဆွဆွချက်တွေတည်းအပြစ်တွေပြော အခုမှကြည့်မမရမန္တလေးပြန်သွားရှင်းရှင်းကိုလည်းအရန်စိတ်နာသွားမှာ အဲ့လေအခုဘသူကြံခဲ့လဲရှင်းညမရှင်းရှင်းပဲကြံခဲ့တာမဟုတ်လားဒီသေးသေးလေးဘာမဟုတ်တဲ့ကိစ္စနဲ့လူကောင်းတစ်ယောက်ဆုံးရှုံးရပြီရှင်းရှင်းနဲ့တင့်တော်တဲ့လူတစ်ယောက်ဆုံးရှုံးရပြီနော်အဖက်ဖက်ကပြေဆုံးရှင်းရှင်းကိုဒီလောက်တဲတဲလုံးအောင်ချစ်နေလူရှင်းဒီလိုယောက်ျားမျိုးဘယ်ပါသွားရှာမလဲပြော ဟဲ့နေစားသမ်းပါဦးနင်းတို့တယောက်ကအခုရေးရဆိုပြီးငါဝိုင်းနှိတ်ကုန်နေကြတာဟဟလားတော်ပြီနားကြီးတယ် အမလေးမတော်နဲ့နားမကြီးနဲ့ကျမလည်းအဲ့ဒီအခွင့်အရေးကိုစောင့်နေတာပြောချင်တာကြားလာပြီရှင်းတို့လူတစ်ယောက်ကိုအကောင်းမမြင်တဲ့စိတ်ကိုယွန်းနေတာကြားပြီနော်ရှင်းတစ်ဖက်ဆောင်တဲ့စိတ်ကိုရှင်းပြင်သိနေပြီ ဟာငါလူဆိုတာတစ်ခါလေတော့အမှားပါမှာပဲ ဘာတစ်ခါတလေလေအဲ့တစ်ခါတလေကဘယ်နှခါရှိနေပြီလဲအခုဘသူခံစားနေရလဲရှင်းရှင်းပဲခံစားနေရရှင်းရှင်းပဲငိုနေရတယ် ရှင်းနင်းဒီကိစ္စလို့လောက်တိငိုနေတဲ့အကြောင်းရှိဘူးဟိုကောင်ပါလဲကွာတစ်ချက်လေးဟိန်းဟောင်းမိပါတယ်အမိကုတ်ပြီးတစ်ခါလေးပြေးတော့တာပဲနင်းကိုချစ်တယ်ဆိုတော့ဘာလဲနင်းကိုတကယ်ချစ်တယ်ဆိုလို့ရှိရင်နောက်တစ်ခါတွေ့ဖို့စူးစမ်းမှာပေါ့ ဘသူကစူးစမ်းမှာလဲမင်းညာကိုကြီးပဲကျွဲမောင်းတယ်လို့နွားမောင်းတယ်လို့သူ့ကိုမောင်းထုတ်လိုက်ပြီးတော့ဘသူကထက်စူးစမ်းတော့မှာလဲလာရတော့မှာမဟုတ်ဘူး အေးအဲ့ဒါကောယောက်ျားမဟုတ်တာပဲတကယ်ဆိုလို့ရှိရင် तू ငါ့ကိုပြန်ဖိုက်ပေါ့ငါရှိရင်နင်းကိုအတင်းလူယူပေါ့ဟမ်အခုကအဖိုးကြီးတယောက်ဖျဲချောက်လိုက်တယ်ဆိုတော့ထွက်ပြေးတယ်ဆိုတော့ဒီကောင်အဖြစ်ကိုမရှိတာအလကားဗလာကြီးကြီးပြီးအချိန်မရှိတဲ့ကောင် ဟာရှင်းကလည်းပြောရင်းနဲ့ပို့ဆိုးပြန်ပြီဟိုကပြန်သွားတယ်လေအပြစ်ရှင်းကိုလူကြီးမလို့ရိုသေလေးစားဆောင်နဲ့ဘာမှပြန်ပြောပဲပြန်သွားတယ်ရှင်းကအပြစ်တင်နေပြန်တာလား ဟာတင်ရမယ်လေတင်ရမယ်ဒါကြောက်ပြီးထွက်ပြေးတာဇွဲလျှော့ပြီးထွက်ပြေးတဲ့ဆိုတဲ့ဟိုကယောက်ျားမဟုတ်လို့ကွာနော် ဟုတ်တော့ တော်အောင်မယူရဲ့ပြောမနေနဲ့အမြဲသူ့ပဲမှန်သူ့ပဲကရှင်းမမောင်မေကိုမေးလိုက်တော့ လာပါခက်လာပါကြောက်ပါခက်ကြောက်ပါ ဘုံကြီးကျွန်တော်ပြီဗျာခင်ဗျားကိုချက်ချင်းတွေ့ကျင်တယ်ဆိုလို့ခေါ်လာခဲ့ရတာ ဩကျွန်တော်ကြုံပြောပေါ့ကျွန်တော်လာကြုံမှာပေါ့ ရပါတယ်ဗျာ ထိုင်ပါတော့ထိုင်ပါဖုံးပြည့်ဆိုတဲ့ကောင်မင်းလား ဟုတ်ကဲ့ ဩမင်းကိုငါမင်းနဲ့မင်းညင်မနဲ့သဘောမတူပါဘူးလို့ခြေကန်ပြီးညင်းရမင်းကဘလောက်ချမ်းသာလို့လဲကွ မြေဖြည်းဖြည်းပြောပါခီးရောက်ခဲ့ ဖြည်းဖြည်းမပြောနိုင်ပါဘူးဒါကလောလအမြန်ပြောရမယ့်ကိစ္စဟဲ့ပြောရမယ့်ကိစ္စဖုံးပြည့်ဆိုတဲ့ကောင်မင်းညင်မကိုတန်း900ထနဲ့အုပ်ထားပြီးငါမင်းနဲ့သဘောမတူဘူးလို့ပြောရအောင်ကမင်းကဘာပဝင်မြင့်နေတာလဲ ကျွန်တော်ဘုံမြင့်တာမဟုတ်ပါဘူးဟိုကျွန်တော်တို့အချင်းချင်းနဲ့တော့ပြောနေရမယ်လို့မဟုတ်ပါဘူးเนาะကို ပြောပါဘာမှစစ်ကူမတောင်းနဲ့ငါမင်းနဲ့မင်းကသဘောမတူရအောင်ငါမင်းမှာဘာချိုးရင်းကြတယ်ရှိတယ်ပညာမတတ်လို့လားအရေးချင်းမရှိလို့လားဘာတွေလုံးနေတယ်လဲပြောစမ်းပါ ဟိုကျွန်တော်ကသဘောမတူဘူးလို့တခုံးမှမပြောမိပါဘူး ကိုကြီးလူကြီးကိုမညာနဲ့လေ ငါဘာညာလို့လဲငါသဘောမတူလို့တခုံးမှမပြောဘူးလေငါခြံနဲ့မလာရဘူးလို့ပဲပြောတာအဲ့ဒါ ငါအမျိုးဆိုငါဘာမှkhôngလိုက်တော့မယ် မခေါက်ဘူး ခြံထဲကိုမလာနဲ့ဆိုတာသဘောမတူဘူးလို့ပြောတာနဲ့တူတူပဲနေစမ်းမအောင်ငါမေးပြတယ်သေရင်မင်းပစ္စည်းကမင်းနောက်ကိုပါမှာလား မပါပါ အမလီမပါမှန်းသိရတဲ့နဲ့များဟဲ့ငါမင်းနဲ့ဘာသဘောမတူကြအကြောင်းရှိ ဟိုအဲ့ဒါကအထင်နေမှားပြီးတော့နားလည်မှုတွေလွဲတာပါဟိုကျွန်တော်လည်းလေကျွန်တော်ညီမလေးကျွန်တော်ကအရင်နှမျောတာပြီးတော့တိတ်လဲချစ်တာအဲ့ဒါကြောင့်ကျွန်တော်နဲ့ခွဲတော့မှဆိုလို့ပါ အလိုတော်ကိုမီကိုသားကိုနမဘသူမချစ်ပဲရှိပါမလဲချစ်တယ်ဆိုပြီးနင်အတ္တကြီးလို့မဖြစ်ဘူးနော်လူဆိုတာတီးချိန်တန်းသိရတယ်ပွင့်ချိန်တန်းပွင့်ရတယ်အဲ့ဒါနဲ့နားလေလားနားလေလား နားလဲပါလေနားလဲပါ နားလေတယ်ဆိုငါမင်းနဲ့ပေးသားမယ်ပေါ့ ဟိုလေဟိုသူတို့နဲ့ကိုပေးသားမယ်ဆိုအောင်ဟိုကျွန်တော်ညီမနဲ့ဟိုမောင်မင်းကြီးသားနဲ့ကတမီးစားမှမဖြစ်သေးတာဟဲ့ကလေးချင်းပြောပြလိုက်လေနင်းနဲ့မောင်မင်းကြီးသားနဲ့တမီးစားမဖြစ်သေးဘူးဆိုတာကို သမီးစားဖြစ်ပေးသားမှာပေါ့ အဲ့လိုအစင်ပြမယ်ဆိုရင်တော့လေ
ပေးစားပါမယ် ကိုကြီးတကယ်ပြောရနော် ကိုမောင်မင်းကြီးတောင်တကယ်ကြည်ပြီးမှကြည်ပြီးလို့ပြောနော်ဟန်ဆောင်ပြီးပြောနေတယ်ကိုပဲပြောပြီးစိန်ဦးမကလို့ငွေဦးရွှေဦးဘဲဦးဟမ် တော်လေဘာပြောနေတာလဲပေးစားမလို့ပြောပြီးပြီပေးစားမယ်ပေးစားပါမယ်သဘောတူပါလေ ကဲမောင်မင်းကြီးသားရေမင်းရောက်ဖကသူ့နှမနဲ့ပေးစားမဲတဲ့ထွက်ခဲ့တော့အမြန် မောင်မင်းကမန္တလေးသွားဆို မဟုတ်ပါဘူးရှင်ရဲ့အဲ့ဒါလုံးဆက်ထွန်လိုက်တာပါအကိုကြီးကိုစိတ်ဆင်းရအောင်နည်းနည်းလေးလုပ်လိုက်တဲ့သဘောပါ ကြည်စံခင်လေးရှင်တွေ့လားနင်းကောင်ကိုချင်းတင်တော့ပတ်ချင်တော့အဲ့ဒါကမကြိုက်တာဒီကောင် မပတ်လို့ရမလားမင်းကဤလေးအားလေးပြောနေတာလေအခုလိုချင်းကြောက်လိုက်တော့မှမင်းမဆက်ကသဘောတူပါတော့မေပေးစားပါတော့မလို့ထွက်လာတာလေ မှုပေးစားအောင်ခင်လေးရှင်ပေးစားအောင်တို့ကသမီးစားမဟုတ်ဘူးဆိုတော့ပြောပြလိုက်အောင်ပြောလိုက်အောင် ဟာလေကိုကြီးရှင်တို့ကသမီးစားဖြစ်နေတာကြာပြီ ဟမ် ကဲ sorry ပါကိုကြီးကျွန်တော်တို့နှစ်ယောက်ကအကိုကြီးသဘောတူကြည့်ပြီးလက်ခံမှာဖွင့်ပြောမယ်လို့ပြောထားလို့ပါအခုအားလုံးလည်းအဆင်ပြေသွားပြီဆိုတော့ကျွန်တော်ဖွင့်ပြောလိုက်တော့မယ်နော်ကျွန်တော်နှစ်ယောက်သမီးစားဖြစ်တာကြာပါပြီ နင်းကောင် ကိုစိတ်လျှော့ကိုကြီးစိတ်တူတယ်တော့လိုက်ပါတော့နော်ဒီရှင်ကမောင်နဲ့ပြန်ချိန်လိုက်တာကြာပြီမောင်မင်းကြီးသားကျမကြီးသား ကဲမင်းကလေးကြိုင်မိနဲ့နှစ်ယောက်ကိုအမြန်ဆုံးလက်ချပေးဖို့ပြည်တယ်တော့မင်းကငါညာပေးပြောလို့ ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟိုမဟုတ်တဲ့ဒီဘုံပဲ